တွေ့ရတဲ့တော့ကြာပြီနော်โอเคဒါလေးတဲ့ဒါလေးဆိုဘာမှမပြောဘူးလေးဘာလို့ပါလဲညာလေးနော်ဘာမှမပြောဘူးမှတ်ထားပြောမှာကဲဟုတ်ပြီ share မယ် share မယ်ထုံးစံတိုင်း share ပေးပါ view 90ဆိုတာနဲ့စပြီးပစ္စည်းရေးမိတ်ဆက်ပါမယ်ဒီနေ့အရန်တက်မယ်ပြီးလို့ရှိရင်ဒီမှာ tablet တစ်ခုပါမယ်နော် tablet တစ်ခုပါမယ်ခုနလက်မဆိုင် tablet ပါ tablet တစ်ခုပါမယ်နော်ဒီ tablet တွေอ่ะဆိုလို့ရှိရင်เนาะ you know တစ်ခုဝယ်မယ်ဆိုလို့ရှိရင်နောက်ထပ် mini phone လေးတစ်လုံးလည်းဆောင်ရအောင်မယ်เนาะဈေးရလည်းတက်တာမယ်ជីជីငယ်တဲ့မင်္ဂလာပါရှင့်မင်္ဂလာပါကဲဟုတ်ပြီ like and share လေး channel လုပ်ပေးပါပြီးလို့ရှိရင် view 90ဆိုတာနဲ့ UPC လေးစာပြီးမိတ်ဆက်ပေးပါမယ်ဟေးမင်္ဂလာပါเนาะမပြောလို့လေတဲ့အခုမှ live တက်လာတာလေ live မှမကောင်းတဲ့ဟာကိုခဏလေးပါပြောမှာပေါ့စိတ်ရှိပါเนาะကဲဟုတ်ပြီဒီနေ့ကတော့ဈေးလေးတက်တာမယ်เนาะထောက်ဝက်ဈေးလေးပါမယ်ပြီးလို့ရှိရင်လက်ဆောင်ပစ္စည်းတွေလည်းထပ်ပေးအောင်မယ်เนาะအဲအားကြောင့်မလို့ဒီနေ့အရန်တန်မယ်ဒီနေ့ဝယ်မဲ့တွေတော်တော်ကြီးမှတော်တော်ကြီးတန်ပါမယ်เนาะအဲကြိုပြောထားတယ်ဥပ္ပံပို့တော့ပြောတာဆုံးဒီပါကဲဟုတ်ပြီဘာယူလို့ဆိုင်အောင်လဲဆိုလို့ရှိရင်မလေးသိချင်လဲမင်္ဂလာပါအေးဝင်းတဲ့အကောင့်ပါရှင်အမလားမသိဘူးเนาะမင်္ဂလာပါရှင်ညီမင်းတပီကန်းနေเนาะမင်းတို့ပြပြပြကြည့်နေရင်ကဲစားလို့ရပြီလားโอเคစမယ်เนาะစားလို့ရပြီဆိုတော့စပါမယ်ဘာလို့ဆိုင်ကောင်းနေကြည့်နေကဲမင်္ဂလာပါเนาะမင်္ဂလာပါကဲရင်ဝေးဆုံးဆက်လေးနဲ့စားလိုက်ရင်ကောင်းမလားဒါမှရင်လုံးစားမယ်เนาะပါပတ်နဲ့ရင်လုံးစားပါမယ်ပါပတ်အရန်တက်မယ်ဒီနေ့ကနွေရာသီလည်းရောက်ပြီးကျောင်းတွေလည်းပိတ်တော့မယ်ခီးတယ်သွားတော့မယ်ခီးသွားတဲ့အခါမှာမရှိမဖြစ်လိုအပ်တဲ့အချိန်မှာတခုပါတာပါပတ်เนาะပါပတ်တခုကမရှိမဖြစ်အရေးပါတယ်ပြီးလို့ရှိရင်ရင်လုံးစီမှာပါပတ်ဝယ်မယ်ဆိုလို့ရှိရင်6လအာမခံပေးပါတယ်ရှင့်6လအာမခံလည်းပေးတယ်ဈေးနှောင်းကလည်းအများကြီးသက်သာမယ်เนาะဒီနေ့ပါပတ်ဝယ်မယ်လူကြီးအများကြီးသက်သာမယ်ဒါပေမဲ့ထုံးစံတိုင်းပဲပစ္စည်းတစ်မျိုးကိုတခုပဲရောင်းပေးမှဖြစ်ပါတယ်ဒီပါဝင်စိတ်တစ်ခုကိုတစ်မျိုးပဲရောင်းပေးမယ်တစ်ယောက်ပဲရမယ်เนาะအဲ့တော့အရင်ဥဆုံးဖုန်းနဲ့မချန်ပြီးမန်းနဲ့လူမရပါမယ်ဘာလို့အရင်အတွက်ကိုနည်းနည်းလေးပဲရောင်းတာလဲဆိုတော့ဈေးတွေအများကြီးလျှော့ပေးထားလို့ပါเนาะကဲဒီမှာဒါလေးနဲ့စပြီးရောင်းပါမယ်ဒါလေးကဆိုလို့ရှိရင်ဘယ်လောက် mAh လဲဆိုတော့ဒီပါဝင်လေးက1400 mAh ပါရှင့် mAh က1400 mAh ပါเนาะပြီးလို့ရှိရင်ဒီက flash mini လဲပါမယ်ဖုန်းနှလုံးလုံးတစ်ပြိုင်တည်းအသွင်းလို့ရပါမယ်เนาะအဲ output 1နဲ့ output 2ဆိုရင်မှနှစ်မျိုးပါမယ်เนาะဒီမှာ flash me အနေနဲ့လဲ you know flash me လဲထုံးလို့ရမယ်เนาะဒီမှာเนาะအရောင်လေးကတော့ဒီအပြာလေးပဲရှိမယ်တစ်ယောက်ပဲရမယ်เนาะ you know ရောင်းစရာဒီကောင်လေးက18500ချက်ပါ18500ချက်ကိုဒီနေ့ live လေးမှာအပြင်မယ်ဆိုလို့ရှိရင် 9000 ချက်ထဲနဲ့ရမှာဖြစ်ပါတယ်ရှင့်တစ်လုံးမရောင်းမင်းမှာပါယူမယ်ဆိုလို့ရှိရင် power bank အပြာဆိုပြီးမှတ်ပေးပါဖုန်းနံပါတ်လေးပါတွဲချန်ပေးပါတစ်လုံးမရောင်းမင်းမှာဖြစ်ပါတယ်ဒီ live အတွင်းမှာပဲ9000เนาะ live ပြီးသွားရင် 18500 ချက်ဖြစ်ပါမယ်9000နဲ့ရပါမယ်เนาะ 1400 mAh ပါဘာလို့ you know ဈေးလျှော့ပေးရလဲဆိုလို့ရှိရင်ပစ္စည်းမကောင်းလို့မဟုတ်ဘူးเนาะပစ္စည်းကအာမခံ6လပါတယ်ဘာလို့လို့ဈေးလျှော့ညို့ပစ္စည်းအဖောင်းလေးမှာနည်းနည်း damage လေးဖြစ်နေလို့ပါအဖောင်းလေးနည်းနည်းเนาะဟိုပက်ကင်းလေးနည်းနည်းလေးဟောင်းနေလို့ဒါ you know ဒီလောက်ဈေးအများကြီးလျှော့ပေးလိုက်တာเนาะတယောက်ပဲရပါမယ် 1400 mAh ပါပစ္စည်းအရင်သွေးအာမခံပါတယ် power bank เนี่ยအကုန်လုံး6မှ6လမှာရောမီ6လเนาะအာမခံပေးထားပါတယ်เนาะ6လအတွင်းမှာကျွန်တော်ပစ္စည်းလေးပြန်ပြီးလုပ်ပေးမယ်ဘောက်ချလေးတော့သေချာသိမ်းတာเนาะ6လအမခံပေးထားပါတယ်ဈေးနှုန်းက18500ကိုဒီနေ့ live မှာပေးမယ်ဆိုလို့ရှင့်9000နဲ့ရမှာဖြစ်ပါတယ်ရှင့် mAh က1400 mAh ပါယူမယ်ဆိုတယောက်ပဲရမယ်အပြာဆိုပြီးမှတ်ပေးပါပါဘက်အပြာဆိုပြီးဖုန်းနံပါတ်ချန်ခဲ့ပေးပါတယောက်ပဲရမယ်เนาะအရန်ပူနေနှစ်ဖြေဦးပြောကဲ1400 mAh เนาะယူမယ်ဆိုလို့ရှိရင်ပါပတ်အပြာဆိုပြီးမှတ်မိပါပါပတ်အပြာဆိုပြီးမှတ်မိပါတယောက်ပဲရပါမယ်เนาะညီတို့ပါကင်းလေးနည်းနည်းဟောင်းနေလို့သာဈေးအများကြီးလျှော့ပေးလိုက်တာเนาะအဓိကပါကင်းကအရေးမကြီးဘူးလေပစ္စည်းကောင်းမှုအရေးကြီးရယ်ဒီပါပတ်နေ6လအမခံပေးရယ်เนาะပါပတ်နှစ်ခုလုံးယူနေ6လအမခံပေးမယ်ရောင်းဈေး18500ကိုဒီနေ့เนาะဒီနေ့ live လေးမှာ9000နဲ့ရမှာเนาะ9000နဲ့ဘာလို့9000နဲ့လဲဆိုရင်ဒီမှာအဓိကကြောရောင်းနေเนาะဈေးမထည့်ဘူးเนาะဒီမှာပါကင်ဟောင်းနေလို့ပါပါကင်ဟောင်းနေလို့ဈေးထောက်မှာကတင်ရောင်းနေထင်လို့ရှိရင်ယွန်းတို့ဆိုင်ကြီးကိုလာခဲ့လိုက်တယ်ယွန်းတို့ဆိုင်ဟာတသေးလေးလည်းမဟုတ်ဆိုင်ကြီးဖွင့်တာနော်53လမ်းအလဲလမ်းမစွန်းတော်မြို့နယ်ရန်ကုန်မြို့မှာဆိုင်ဖွင့်တာပါလေရှင်အခုလည်းဖွင့်တာသေးရယ်နော်မနက်9နာရီကနေည10နာရီထိဆိုင်ဖွင့်ပါတယ်ယွန်းတို့ဆိုင်ကြီးကိုလာခဲ့ပါ
的给谁的样子没样子来的别是还塞马斯到别的老早骗的没路的就别是说哪一页说压了没压了然后看那里边上怀你啊的谁跳外的样子听说行来嘛你说 online 嘛的下记录呀宝贝谁下记录呀那这要不要没呢你要买买表扬的呢把给你好的路吧哎呀讲过当困难好啊但我今天来嘛啊老年的样子嘛去把的 MH 卡的当力啊 MH 把现今天没有呢你们阿妈给操了比他嘛的嘛呢不理好的路呢都也不理好的路谁也没有小别来的别是要老高的阿妈看别他的呢宝贝家属于风在买的钱给别吧给好比你要钱给你好比从你身边没从你的车路改变吧那宝贝家属于买嘛比你能在要车别买呢搞得是宝贝家属于买比如说不那宝贝这边没哎 QD 宝贝那 QD 说这是一年来吧啊不别别买搞那阿龙一年比他搞那别别买搞不了买的大买呢搞得是一年买的大买他别别买
K C V လေးရှိပါတယ်တလုံးမယောင်မင်းမှာเนาะအမှုခဏလေးကြည့်ပေးမယ် K C V ကနှစ်ယောက်ယောင်မင်းမယ်နှလုံးယောင်မင်းမှာပါယူမယ်ဆိုလို့ရှိရင် headphone เนาะ K 4ဆိုphone ဆိုမှတ်ပြီးနှစ်ချက်ဆိုပြီးတာမှန်လိုက်တော့ဒီနေ့နှစ်ချက်ကဒါတစ်ခုပဲပါမှာ900ကိုတသားအတိနဲ့ရမယ်เนาะ900တသားမယ်နှစ်ယောက်ပဲယောင်မင်းမှာပါဟုတ်တယ်နှစ်ယောက်ပဲရမယ်เนาะအញ្ញာမတ်မင်းပါရှင်ဒီမှာတော့1900နဲ့เนาะ1900နဲ့ဖြစ်တဲ့အတွက်အရင်တွေ့အရမ်းလိုက်တယ်เนาะယောက်ျားလေးရောမိန်းကလေးရောလိုက်တယ်ညွန်တက်ပြမယ်ညွန်မျက်မှန်ချွတ်လိုက်ညွန်မျက်နှာကြအဆင်မပြေဘူးနော်မာဂျီမိန်းကလေးရောယောက်ျားလေးရောဆိုရင်လုံးဝမိုက်တယ်ပြီးလို့ရှိရင်အဝတ်စားလည်းမရွယ်ဘူးတချို့ headphone တွေဆိုအကြီးရေလေအကြီးရေဆိုတော့အဝတ်စားလိုက်နေလည်းမလိုက်ဘူးဟုတ်တယ်เนาะဒီ headphone တွေဆိုမှဒီလုံးဝယောက်ျားလေးရောမိန်းကလေးရောတော့အဆင်ပြေရွန်းတော့အဝတ်စားမရွယ်လဲလိုက်ဖတ်တယ်အခကြီးသွားလို့ရှိရင်လည်းအကြီးမဟုတ်တဲ့ဆိုရင်ကြောင်တောင်ကြားသားကြီးလည်းဖြစ်မနေတော့ဘူးเนาะကဲဈေးနှုန်းလေးကတော့1900ကျပ်တန်မှာ1900ကျပ်တန်ကိုဒီနေ့ live ဒီမှာအားပေးမယ်ဆိုလို့ရှိရင်တသားအတိနဲ့ရမှာဖြစ်ပါတယ်နှစ်ချက်ဆိုပြီးဖုန်းနဲ့မှချက်ပေးပါနှစ်ယောက်ပဲရပါမယ်ရှင်နှစ်ယောက်ပဲရပါမယ်တယောက်ကမလာတော့ငေးထွက်သွားကြီးကျုံးမဲ့ဖုန်းနံပါတ်အမြန်ချမ်းပေးနှစ်ယောက်ပဲရောင်းပေးမှာပစ္စည်းကအများကြီးရှိတယ်မှန်ပေမဲ့နှစ်ယောက်ပဲရောင်းပေးမယ်ဈေးကနှစ်ယောက်ပဲရှော့ပေးမှာနော်ထပ်လိုချင်တဲ့လူကဝယ်လို့ရတယ်ဒါပေမဲ့1900နဲ့ပဲဝယ်လို့ရမယ်ပထမဝယ်တဲ့လူတွေပဲ1000အထိနဲ့ရမယ်နော်ပထမဝယ်လူနှစ်ယောက်ပဲ1000အထိနဲ့ရမယ်နောက်ထပ်မှချင်ရတယ်ဒါပေမဲ့1900နဲ့ပဲဝယ်လို့ရမယ်1000နဲ့မရတော့ဘူးနော်ကဲနှစ်ချက်ဆိုပြီးဖုန်းနံပါတ်ချမ်းမှာနှစ်ယောက်က1000အထိနဲ့ရပါမယ်နှစ်ယောက်ပဲဈေးရှော့ပေးမှာနော်အဲ့နှစ်ယောက်ပြင်ထပ်လိုချင်တဲ့လူတွေအကောင်က1900နဲ့ပဲဝယ်လို့ရတော့မယ်ဖုန်းနံပါတ်အမြန်ချမ်းပေးပါပြီးဖုန်းလေးကင်ပေးပါဖုန်းမကင်လို့ရှိရင်နောက်မှာဟိုဖုန်းနံပါတ်ချမ်းခဲ့ရင်တို့ဆက်ပြီး confirm လုပ်လုပ်တယ်เนาะဖုန်းလေးကင်ပေးပါရှင်နှစ်ချက်ဆိုပြီးဖုန်းနံပါတ်ချမ်းပါဒီမှာเนาะနှစ်ချက်ဆိုပြီးအရာဝမှာကြည့်ကြည့်အညိုနဲ့စိမ့်နေတယ်เนาะစိမ့်ပုတ်လို့နဲ့အရာဝနဲ့ဆက်ထားဆိုလုံးဝလေးနဲ့အရာဝဆာဆက်ထားတာဆာလုံးဝအញ្ញမ်းလိုက်တယ်အရာဆက်ထားတာဆာရှင်เนาะကဲချမ်းမယ်เนาะဖုန်းနံပါတ်ချမ်းပါနှစ်ချက်ဆိုပြီးချမ်းပါနှစ်ယောက်ရောင်းပေးပါမယ်ရှင်ဖုန်းနံပါတ်တကူဖုန်းဆက်ပေးမယ်နော်အပိမယ်ရဟုတ်ကဲ့ပါကျေးဇူးများရှိတင်ပါတယ်တချို့ကွန်မန့်တွေရုံးမမြင်နိုင် sorry ပါနော်ဖုန်းနံပါတ်လေးမမြင်လိုက်လို့ရှိရင် sorry ပါကွန်မန့်လေးကြော်သွားလို့ရှိရင်လည်း sorry ပါနော်ရင်းတော့အစင်လိုက်ဖုန်းနံပါတ်ချန်ခဲ့တဲ့ဟာကိုကွန်မန့်ရဲ့အစင်လိုက်တာရင်းတော့ဖုန်းဆက်ပေးပါမယ်နော်ကဲနှစ်ချက်ကတော့နှစ်ယောက်ရပါမယ်နှစ်ချက်ဆိုပြီးမန်းခဲ့ပါအမှန်တော့ headphone ပေါ့နော်ဒါပေမဲ့နှစ်ချက်ဆိုပြီးမန်းခဲ့လိုက်တော့မယောက်ျားလေးမိန်းကလေးလုံးဝအဆင်ပြေတယ်ဒီမှာတော့အဝေစားမရွေးလုံးဝလိုက်ခတ်တယ်နော်ဒီနှစ်ချက်လေးကနော်ပြီးလို့ရှိရင်ရှင်မရဲ့ဝိတ်ကြဝိတ်ကြနေဂျူရက်များပြောနေလားမသိလားနောက်ဝလာတဲ့ဟာဝိတ်ကြနေဆိုပါမက်ထပ်ပြမင်းမယ်ခဏလေးပါမက်တစ်ခုကြံနေတယ်တယောက်မတစ်ခုပဲရောင်းရသေးတယ်ဒီ headphone ရဆိုလို့ရှိရင်ရင်းတော့ bluetooth ချိတ်ဆက်ပြီးတချင်းနားထောင်လို့ရတယ်ပြင်းဒီမှာ AUX ပေါက်လဲပါလာဖြစ်တဲ့အတွက်AUX ဂျိုးနဲ့လည်း join လို့ရမယ်ပြီးလို့ရှိရင်ဒီမှာ memory card လည်းဆိုက်လို့ရရယ်เนาะ memory card ဆိုက်ပြီးတော့လည်းသချင်းတွေနားထောင်လို့ရတယ် AUX နဲ့လည်း join လို့ရတယ်ဒီလိုမျိုးခောက်သိမ်းလို့ရမယ်ပြီးလို့ရှိရင် phone ထုတ်ပြီးတော့အသုံးပြုနေစရာမလိုဘူး network ကနေ control လုပ်လို့ရဒီမှာဖုန်းလာလို့ရှင်ကင်ပြောဖို့ရယ် play pause ခလုတ်ကဲအသက်သိုးလျှော့တဲ့ name forward ခလုတ်ကဲမ MP3 နဲ့ FM change မိုးနဲ့ power on off ခလုတ်เนาะအရင်တွေ့အရင်မိုက်တယ်ဒီစီကွာလာဒီမိုက်တာတယ်မကဘူးအပန်ထွက်အခြေသွေးအရန်မိုက်တယ်အာမခံတယ် K series နော်နှစ်ချက်ဆိုပြီးမှတ်ပေးပါအဲဆောဆောပါပါအစမြတ်ဆိုအောင်လားငားလောင်ပြန်ပြပေးမယ်နော်ဆိုအောင်မဖြစ်သေးပြန်ပြပေးမယ်ဆိုအောင်ဖြစ်ပြန်ပြတော့နော်ကဲဒါလေးကနှစ်ချက်ဆိုပြီးမှတ်ပေးနှစ်ယောက်ပဲရမယ်တသားအတိနဲ့ရမယ်နောက်ထပ်ဝယ်မယ့်လူတွေကတော့1900နဲ့ဝယ်ရမယ်နော်တောင်းနဲ့မရတော့ဘူးကဲနှစ်ယောက်ပဲရှိချော်ပေးမှာနော်တသားအတိနဲ့ရမယ်ပါမမဲ့ golf တက်ထပ်ပြပေးမယ်နော်ခုနကလေးကတော့မရှိတော့ဆင်းတယ်ပြန်ပြောပေးမယ်နော်ခဏလေးပါအကုန်လုံးပြန်ပြောပေးပါမယ်ကပစ္စည်းကအရင်တွင်းမကောင်းလို့ဈေးလျှော့တာမဟုတ်ဘူးလားခုနကတော့9000နဲ့ဘာလို့အများကြီးလျှော့လိုက်လဲဆိုတော့ parking နဲ့ hall တွေလို့လျှော့ပေးလိုက်တာနော်ပစ္စည်းအရင်တွင်းကြောင့်မဟုတ် parking ကြောင့်ကဲဒါလေးကတော့ normal parking လဲမဟာဘူးလက်ဆောင်ပေးလို့လည်းတင့်တော်တယ်နော် headphone လေးနော်ပြူမယ်ဆိုတော့နှစ်ချက်ဆိုပြီးတာမှန်လိုက်တော့ကဲဟုတ်ပြီနောက်တစ်ခုပြမယ်နော်မင်္ဂလာပါဘယ်လိုရှိလဲမင်္ဂလာပါပါပဲနောက်တစ်ခုထပ်ပြပေးမယ်အရန်တမ်းမယ် golf တဲ့ကနော် golf ဘောတစိတ်တဲ့ကပါအားလုံးသိပြီလားတစိတ်လေးနော် golf တစိတ်လေးနော်ဒီမှာ1000 MH version ရောင်းသေးရ18500 RM ဒီကောင်လေး18500 RM နော်
ไปชิโร่ฉันเอาแชร์ไปบ้างเนาะแกเข้าบีซเนี่ยวะงาเราเนี่ยสู้เอาละอ้าวไม่สู้
做完了，还分我。给大家说吧，开来电脑的眼了，来一个小白来电，你心里说吧，爸爸妈妈说吧呢。给阿姑还分你，还分你，还分你，分三遍了，还分你，分改变嘛，改变就太必要嘛吧。那当那样嘛，那当不了，那当那样嘛，那先要不要嘛，就不要他了。给听眼了，来一个谁小白来电，来开来电脑，说完我们开来宝贝。给明个老板，俺在雇佣明个老板，那给好比，也不算比较美，那都表示是多美，那八百票啊，那都要开呀美，那八百票属于美没吧？哎，好的，好的，在方面买点，那阿姑算比美，那都要先去阿公算比美。给好比阿姑阿老妈，比如说考试多美。要家里面的天天按照人家欧洲的家里面给对呀的要比欧洲的内部的要家里的东西提不上去了好的呢那这个真的包了那这个今天的嘛就还封你的牛背了路看到那这里封的比他白了好给多大有的是别没呢封的买的是别买没给对呀的呀的要比有的你呀的不拉比要家里的东西提上话嘛哎呀天天要家里的嘛好不每个人现在有那么提倡嘛，先进的，该你嘛奥特，这奥特贝拉说的嘛好不孬的嘛，那真的不坏嘛，那真个来怕的，对呀，可怜怕的，你第三可怜怕的，用心眼没呢，咱不如做奥特可怜吧，先用那开，比如说蓝翔的时候用速度型的，你那真的这些那场米蓝抓的的，YBS 路线的这些那场米 C 呀，俺说的是旧的吧呀，你怎么单单条给他方便给他方便没？那真旧的都单了。休息不看的，阿拉没有的片的，好的呢。那说到现在，一边端盐，奥特的烧麦，比如现在三克的呢，锅盐，风的，把卤煮拆开来没？把卤煮拆开来没？说到现在，风哪给盐？地方有特别冷嘛？地方风标的些，没冷肉呢？地嘛那只，得上班呢？地奥特的作业本嘛？那只锅得来没？看呢？那这个嘛，当然有的拍没得拍了，没得拍白呢。那这再来没？再来比说呢，起码把那克隆里的一两克隆里得了。哎，一两克隆里，那来没说罗新，有那第二年那这再比到上就都放掉了呀，为干嘛的嘛？买包白的，对，有那第二年，好少不，再来表年呢，有那放掉了呀，放一套表，表年是啊，没老了不放了，给罗新，那这再比第二年放干没有？要来用没？他们那么好糊的，现在他们在六月十六日来过来的呢，内部的奥特克里奥桑那没？桑那比较那杰克里奥在，加拿大人那杰克那漂泊呢？那杰克里奥在比较的现在那他们比较嘞，来过来也没比的现在多少礼拜六千六千人嘞，放我的古德加特比但多少六千没落户，第二年但多少工劳路也，哎呀我那样没事了没，必须要工人里边，大了有的老没要没嘛，都要不要没，都要不要没。嘛喏，啊，大样的是没，用上表他嘞，啊，没样的是没，样那样是没。OK， 你小妹不落浪嘞，啊，大样为他来的，你把我们小路样，啥人喏，你嘛，第一不落都三克嘞呀，你落一线，对毛不一线喏，过小就那些第三克嘞哦，飘来有没？飘来没？所以一三克嘞，你那真嘞，作业把我比哦，你奥特嘞小路样嘞，比奥特嘞臭油臭大，过来的呀啥，龙马刚毛嘞，对，你落小比的看嘛，第一奥特给安慰。放三只大马，四五只马路，打野啥公交米站，喏，搿只新哪好嘛啦？放标嘛啦，龙湾市面，奥特的龙来亚的路片嘛，搿只车来你那边，奥特家来威亚了没？谁没不呢？搿车耶稣嘛，所以第三股票开的，奥特你俩懂不啦？搿车比我都是呢，第三股路边在，比如说奥特你呢，蓝光都是搿新哪好路亚，放来标路亚嘞，搿车口搿车边谁也在没？杨森林亚罗的岗位啊？嗯，谁来的？谁看了呀？把我背，背后搞线路嘞 ？Gang Group 的也搞那线嘞喏 ，Gang Group 的也搞什么线嘞？谁看了没喏？就表他哎。阿尊老师呀，路阿尊老阿尔尊没呀没嘞？你说啥？不溜溜三皮在做阿尊呀没？阿尊嘛在线那上路呀没？风标路呀没？他阿尊没呀没？第三个路阿尊没呀没喏？小路线嘞，第三个路有来这个票比小路呀，三票外带的那家店作业八遍，你家店在他问你啥么路了喏？搿只钱过来过奥特威，我们没收路线，没问你了，他在弄外头来没嘞？这钱你嘛都没收，第三个票开来，
แต่ฉันมีรู้จีอุ้งท้องเปลี่ยนสามตัวที่ฉันเปลี่ยนจะทานอะไรแล้วตัวไอ้ท้องเปลี่ยนรูเลยยาที่ฉันนั่นห่างรูยาเนี่ยมาท้องไหนตาลิกันมีเปลี่ยนไหมแต่ฉันจะตัวช็อตยาลงยงไหมคอนโทรลลงยงไหมฟ้องที่ทบีคอนโทรลลงในสามรูแต่เราไม่ยาไม่แม่ยาในเอาชิมไหมตายไหมในเอาชิมไหมซีเปลี่ยนไหมเนาะซีนี่อ่ะแต่ต้องอ่ะเราจะโกจีนี่ไลฟ์เลยมาอาเป้ไหมสุดโลชิ่งแต่ต้องอ่ะจีนี่ยาไหมแกแต่ต้องเนี่ยยาไหมจีโร่อุ้งท้องเดี๋ยวเปลี่ยนมาคุณลัดดีมาเก้าไหนสุดลิงอาเช่าทางก็เลยดีก็เลยเชื่อทางกูรังตัดต่อแกดีเอาเท่าบุญยนต์ไปรู้ดูเสร็จเลยป่ะไหมแต่ชิ้นนี้น่าทางรวยยามไหมฟ้องเลยเปลี่ยวรวยยามไหมตัดต่อมาเราดีได้ไล่มาตัดต่อได้ในยามไหมเนาะแล้วไก่ขวัญแล้วเนี่ยตั้งไปเชียร์เนี่ยลิสิยังในใบสุมาลิสิยังดูเร็วเชียร์บอกเป็นเนี่ยลูกไก่ขวัญเนี่ยต้องเซ็ตก็เชียร์ฮัลโหลกูอยากเซ็ตแกมาบอกแล้วลูกไก่ชาลิสิยังในหาไปเชียร์เนาะเคิงรูดีมาเชียร์เนี่ยแล้วเดี๋ยวสิยังนั่นเนี่ยมาตัดสายในรูดีตั้งไปเชียร์เนี่ยเชียร์เนี่ยง่ากูอีไปเซ็ตแกมาสิยังในเดี๋ยวเดี๋ยวมาโลเซ็กแกนะหมอบุเช่ลุยเซ็กแกมาไม่เช่เนี่ยเนาะโอ้เสียงเนี่ยกรุ๊ดเนี่ยอายชื่อใหญ่ๆไปเช่ไปเนาะแกอายเนี่ยเนี่ยอายชื่อมั้ยอเมยอายชื่อมั้ยอตาอายชื่อมั้ยเนาะตะตองอ่ะเราจะโกตะตองอติเนี่ยยามามั้ยแกเอาดิสัตว์ตาผุท้าไล่มั้ยဆိုလို့ရှိရင်ဘာလို့ဒီလိုလဲဆောင်းလို့ရမယ်နောက်ပြန်နောက်ဆောင်းလို့ရတယ်ဆက်ကလေးဖြုတ်ပြီးရောတိမာတိရယ်အခုတိပြီမလားเนาะဒီဆက်ကလေးဖြုတ်ရင်တော့ဒီနေချက်ကပါသွားပြီလေအဲ့ဆိုနောက်ပြန်နေပါရစအကုန်ဆောင်းကိုဆောင်းညင်လို့မျိုးซ้อมรู้อย่างเนี่ยเนาะตะชิ้นนี่ไปนะทําเลยဆိုလို့ရှိရင်တော့အသက်ဆောင်းပေါ့ซ้อมမယ်ဖုံးလာလို့ရှိရင်ဖုံးထုတ်ပြီးပြောစရာမလိုဒါလေးကိုချက်နှိပ်လိုက်မယ်နှစ်ချက်ကလေးတက်လိုက်မယ်ဖုံးရအိတ်ထဲထည့်ထားရုံပဲဖုံးလိုက်မှာနှစ်ချက်တက်ထားလိုက်ပြီဒီကနေတစ်ချက်နှိပ်လိုက်မယ်လမ်းသွားနေနဲ့ဖုံးပြောင်းသွားလို့ရတယ်ဖုံးထုတ်ပြီးပြောနေစရာမလိုတော့နေတယ်လေနေရောက်ဒီနေထိုးရတဲ့နေလဲကာဝယ်ပြီးသားဖြစ်တဲ့အုတ်ထုတ်လေးရနော်ဒီထိုးရညာကာဝယ်ပြီးသားဖြစ်တယ်ပြီးဖုံးမပြောဆိုလို့ရှိရင်ဒီမှာတစ်ချက်နှားထောင်လို့ရရနော်ကဲဈေးနှောင်းလေးရတောင်းတောင်းချက်ကိုတတောင်းအတိနဲ့ရမယ်တလုံးမရောင်းမင်းပါပါတယောက်ပဲရမယ်အယောက်နှစ်ယောက်ရှိမယ်အမဲရှိမယ်တားယောက်ရှိမယ်နှစ်ယောက်ရှိမယ်ယူမယ်ဆိုအုတ်ထုတ်ဆိုဤမှန်ပြီရှော့ရဲ့လွယ်တူရှော့လို့ရရနော်ဘလူးတူးဆက်ကလေးဖြုတ်ပြီးလွယ်တူရှော့လို့ရတယ်
输好了。给大力输了去抓饼了，他封力输了把他拍来饼了，他封输了把他拍来芭比。蚂蚁外面的技术压紧了，他封输了把我们压输了，给他挑美了打，打谁挑芭比没？打你谁弄的？然后这些超讨厌芭比，你来芭比没说领导没得压芭比信吗？领导接吧。咱家是过来到东宝边块没，别 USB 包那包边块没了。给领导没得，家里嘛龙王东路的，必须得过压芭比吧还是？超讨厌的超脑，我今天来嘛，你让奶奶压嘛去办的喏，你让姐姐奶压嘛吧。咱有没说罗西干吃家属一面没办呢？因为我那表给罗伯干嘛 secret 的，把个他抛开办去了呗。咱有没当罗样没？干不了 boss 都没说，放阿尊罗面了，放阿尊没说干不了 boss 都罗面好着呢。咱说罗西干不了 boss 的包都没，放阿尊不罗的包都没，那干的嘛，那些就是苦的包吃东西了，对。然后他放那种阿尊罗的 US 的包吃吧，就别死也搞弄了，就变那些东西。香港那边，超长只的，我李龙只的也冇去吧嘞。有没收到些干啥子水面的吧？八百有没嘞？谁好买的八百啦？咱俩当食堂啊，结果都当那样嘛喏。当食堂啊，又都当那样嘛，没要下机，搞还没都当还没说下机嘞。其实呢，妈妈没要，都当嘞，妈妈没要。下机嘞，喏，给干啥子啊？老子要不要吧？没有没收风那么钱吗？就买个房子嘛，钱没吧？干啥干啥都没钱没吧？干买嘛嘛，心没平，弄完就完的喏。几块来的，都冇变快币的。而且俺讲呢，谁能理了没那样嘛？有那来钱嘛？外面说超长的，外路也没理了呢，不如嘛没样。OK， 干啥干啥都没有没喏，包办有没多？包办有没？谁房子嘛？你钱没吧？都打我的呀，妈咪。呀，妈咪，那是俺平时员工说好听的，你那打的？俺们买没吧？俺们买没吧？爸爸有没罗峰的买菜没？爸爸那龙没养没？叫他那龙养他，我比他龙没养没。爸爸，他刀还没发现，他刀还没发，他刀还没，就是一个 golf 的呀吧 ，G O L F golf 的呀吧。比如说你嘛，他米了吧没呢 ？LED 米龙王零的嘛几 ？LED 米东西吧没呢？他说诶。俺们走，打算来来拿那个。俺弟弟没东西，讲路也没，房子弄弄都变的是阿尊路也没。阿妈给抢了背包嘞 ，golf 的阿爸 ，G O L F golf 的阿爸，有买所以房子没钱吗？包办，有所以房子没钱吗？哎，那这不嘞，就那要不如就要巴拉西拉嘞。哎，那你也老老实实，是你讲完了是。就那要不呢，不是你讲完了。给宝贝，你们给宝贝，干啥的？你们给干啥的？风筝没得钱吗？干啥的？现在没超长力量的那样嘛喏。风筝那是热的吗？啊，现在呢，阿鲁米尼亚在那么不搞，那么阿鲁米尼亚那呢？啊，香港呢，有那有那来飞呢，他那边东呢。你刚来看那里表表没？阿鲁米尼亚打出来，有那扎路线的，但是这段买的不要，搞那么好的，那个专卖的，谁不是要买路？阿鲁米尼亚那呢，路他啊，香港呢。这超市里买了没呀？就是 aluminium 的，喏，假的没，喏，哪里假的没？比如说你买灯泡砖 ，A 的吧的，是阿公爸比当年都灯芯的 ，A 的那砖都灯油没，假的没，喏。跟你妈在那干了，俺俩不上班吧的，喏，你妈在那干了，俺俩不上班吧的。电视要嘛，我先生的把节约版片嘛，咱我就买来嘛的，节约版嘛好不收了钱，电视要我先把先。给干啥子啊？然后有那领导奶奶呀嘛，今天回来就领导奶奶呀嘛，对嘛喏？啊，今天做些香港奶喏 ，secret 了，都冇变快变变 ，US 币那包当他发来的，这是我们那边等，等秒那秒等秒零秒让等我样的喏，这是零秒等我样的，包买说干 secret 来的，他包来说这是等秒买等我样的，你讲这是零秒他等我样，我不来的干的嘛？啊，香港的干的嘛，没新片上啥的呢？领导说的谁呢？是不是？我等眼睛呢，没水有了吗？两三百路，身边的谁去抓？车上结果领导那样嘛，那苦劳回来呢？那等眼睛结果把两三百来嘛，不好点么啦？顾阿梅呀，啊，你刚领有没表达？你看那领导谁表达没没？顾阿梅呀，不留住奥特呢？好干，不留住奥特，这样不一样嘛？顾云那风扇在看嘛？杨梅看表别，杨梅杨旭也没呀，打杨梅杨旭路呢？如果奥特来演战，每次当怪我都当的那样嘛，别嘛为了去，由于奥特搞起场当兵呢，你告诉我，比如说三连败，他
他亲他老婆了，疯掉了，老外身边，来这个票不消了呀，一堆来香港的，他当个了，他当了呀，嘛咱不留住奥康喏，这新疆那一块表妹妹，你讲那表表妹妹喏，你一路明年三年，你都小心呀，可能他我呀接把戏，可能他我呀接过今年来妹妹阿妹妹，所以阿老今年也把妹，阿老那把，那要不要妹妹，那苦不要妹妹喏，买的，放我。ทีโลแวะตินเนาะทีโลแวะตินเราว่าเซ็นเย็นมาเนาะฟ้องโอทีโลทางไล่แวะตินอะเลียไล่แวะตินฟ้องเว่ยเลยนายเนี่ยยูโนยกชินจิเมဆိုလို့ရှင်ဒီလိုတင်မင်းကြည့်มาဗောเนาะยกชินจิเมဆိုလို့တင်ကြည့်မယ်အခုလိုမျိုးไลฟ์เมนาမျိုးကွန်မန့်ဖတ်တာမျိုးဆိုလို့ရှင်ဒီလိုလေးတင်ထားလိုက်မယ်เนาะပြီးလို့ရှင်အဲဘယ်လိုတော့မပြန်ပြပေးမယ်ကဲဒီမှာပြီးလို့ရှိရင်ဒီမှာကြည့်အရင်အတွေးကိုကြည့်ကြည့်အလူမီနီယံသားဖြစ်တဲ့အတွက်ယူတော့ကျိုးမာတယ်တန်ကြီးတက်မာတယ်စိတ်ပူစရာမလိုတချို့ဟိုဖုန်းစတန်နေဆိုလို့ရှိရင်တန်နဲ့လှုပ်ထားဖြစ်တဲ့အတွက်ကြာလို့ရှိရင်ဒီကောင်နေတန်ကြီးတက်သွားနိုင်တယ်ပြီးလို့ရှိရင်ကွန်နဲ့လှုပ်ထားဆိုမတော်တဆယူတော့တက်ဖြစ်မိတာတွေပါပစ္စည်းရပြိမိတာတွေဖြစ်လို့ရှိရင်ကျိုးဝါမာရယ်စိတ်ပူရတယ်ဒီကောင်ဆိုအလူမီနီယံသားနဲ့လှုပ်ထားတာနော်ယူမယ်ဆိုလို့ရှိရင်စတန်ဆိုပြီးဖုန်းစတန်ဆိုပြီးမှပြီးဖုန်းစတန်နဲ့ဒါတစ်ခုပဲရောင်းမယ်မှာ9000နဲ့ရမှာဖြစ်ပါတယ်ရောင်းစေ9500အလူမီနီယံသားမို့လို့နော်9500 9000နဲ့ရမှာသိမ့်မယ်ဆိုသူတို့လေးခောက်လိုက်ပြီးဒီမှာသူအိတ်ကလေးပါပေးထားရယ်နော်အိတ်ကလေးတော့ထည့်မယ်ထည့်ပြီးမှအလွယ်တကူလိုလေးချိထားလိုက်ခရီးကောလို့ရှိရင်ကွာတဲဝါရှင်တော့တဲဝါလို့ရတယ်လောကအဆင်ပြေဖုန်းတင်တာလေးနော်မင်းကနောက်တစ်ခုပြပေးမယ်အမဲရောင်နဲ့ဟုတ်ကဲ့ကိုအောင်မင်းကဘလူးတို့အောင်အမဲရောင်နော်ဟုတ်ကဲ့ပါဒီလိုဖုန်းဆက်ပေးမယ်နော်ဖုန်းလေးချက်တော့ကင်ပေးပါပြလို့ရှိရင်ဒီမှာသူကဒီဟာလေးထားပေးထားတာဘာလို့လဲဆိုတော့ you know ဖုန်းအသွင်းလို့ရှိရင်အဆင်ပြေအောင်လို့ကျိုးစတန်နေဆိုရင်ဒီလိုအပေါက်တွေမထားပေးရတော့ you know ဖုန်းအသွင်းတဲ့ခါမှာကျိုးရခောက်နေဒါကြတော့လို့မဟုတ်ဘူးပြလို့ဒီမှာဖုန်းကိုဒီလိုတင်လိုက်မယ်ဆိုလို့ရှိရင်ဖုန်းအသွင်းနဲ့ charging ပေါက်နေဒီသူခြံပေးထားတဲ့အပေါက်နဲ့ကွက်တီပဲဖုန်းအသွင်းလို့ရှိရင်ကျိုးလေးကိုသူတို့လေးတက်လိုက်အောင်မယ်နော်ကျိုးလေးတက်လိုက်မယ်ဆိုလို့ရှိရင်တော့ကျိုးရလေခောက်မနေတော့အဲ့လိုမျိုးတွေကသူချာလေးလောက်ပေးထားရနော်ဈေးနှောင်းလေးကတော့9000ကျပ်ပါရှင်ယူမယ်ဆိုလို့ရှိရင်ဖုန်းစတန်ဆိုဖုန်းနဲ့မချန်ခဲ့ပါကဲကားချကြဆိုးအောင်ပါရောင်းထွက်သွားပြီနော်မာရီဝါနဲ့ကိုကိုစော်စာကမှရှင်ကိုကျေးဇူးများကြီးတင်ပါတယ်နော်ကဲဒါလေးခဲလိုက်ပါပြီဆိုးအောင်ပါကဲပစ္စည်းရဆိုးအောင်ကုန်ပြီနော်အစားအသောက်ဒီဘက်မှာပစ္စည်းအပြည့်ပဲဖြင်းဖြင်းရောင်းနေပြီအမြန်ညူမယ်နော်ဖုန်းနဲ့မှအမြန်ချန်မယ်ကဲဖုန်းစတန်လိုချင်တဲ့လူကဖုန်းစတန်ဆိုပြီးချန်ပါ9500 9000တိနေရပါမယ်အလူမီနီယံသားပါတန်နေကော်ရီလုံးဝမဟုတ်ပါတန်ကြီးတက်မာကြီးကျိုးမာကြီးစိတ်ပူစရာမလုံးတော့ဒီမှာတန်ကြီးတက်မာကြီးကျိုးဝါမာကြီးလုံးဝစိတ်ပူနေစရာမလုံးအလူမီနီယံသားပါရှင့်ယူမယ်ဆိုတော့ရှင့်ဖုန်းစတန်ဆိုရင်မှတ်နေပါဟုတ်ဘယ်မို့တော့အိတ်ကစားကုန်ပါတယ်နော်ကဲဘလူးတော့ဟောပြန်ပြခိုင်းမယ်အကိုရှိသေးလားမသိဘူးပြန်ပြပေးမလို့ပါရောက်ပါရဲ့အဲ့ဒါဒီခဏမရှိတော့ရင်နောက်တစ်ခုပြောင်းမယ်နော်ကဲကားချကြလဲရောင်းထပ်ပြီးပါမဲ့အပြာလဲအဖြူရောင်းထပ်ပါလဲဆင်းဝိုင်းရဲနဲ့ပို့လေပို့ပကန်နဲ့အတိအကျပြောလို့ပါနော်မင်္ဂလာပါဘယ်လိုရှိသေးလဲချက်တော့ဟိုင်းနေပါဘယ်လိုရှိသေးလဲရှိတယ်ဟောက်ကပြပေးမယ်เนาะကားဘလူးတူအောက်ထောက်ကကားဘလူးတူအောက်ထောက်နေဖြစ်ကုန်ပြီဘလူးတူအောက်ထောက်လေးပြပေးမယ်เนาะကဲဒီမှာကြည့်ဒီမှာလက်ချက်တွေပါလေအစားတွဲရက်ပါပြီဒါသူကဘာနဲ့တွဲရက်လဲဆိုတော့ဒီဘလူးတူဆက်ကလေးနဲ့တွဲရက်ပါเนาะ 9k 5 1 1ဆိုတာတချို့ဟာလဲ5 1 1ပေးမယ်စဉ်းမြိုင်းရှော့ရက်ဟာလဲ5 1 1မပါဘူးเนาะပြင်မယ်ဆက်ဖီစတစ်ကို5 1 1ပြင်မှာပစ္စည်းတွေ6ဘက်ရှော့တာပါတယ်ဒါလေးပြပြင်မယ်အခုပြပြင်မယ်နော်ဟိုင်းမဟိုင်းမဟိုင်းမမင်္ဂလာပါတော့ကဲဘလူးတို့ဆောက်လေးပြန်ပြပေးပါမယ်ဈေးနှောင်းလေးက1500အချက်ကို1000အထိနဲ့ရမှာဖြစ်ပါတယ်နော်1500အချက်ကို1000အထိနဲ့ရပါမယ်ပြီးလို့ရှိရင်ဘလူးတို့ဆက်ကလေးပါတွဲရက်ပါပြီးသားနော်ဘလူးတို့ဆက်ကလေးတွဲရက်ပါပြီးသားပါအခုတော့ပြဟာပြင်ပြပေးရနော်အညာမရတဲ့ရောင်ရှိမယ်ဒါလေးကအမဲလေးပြည်ဒီမှာအသားရောင်လေး2ရောင်ရှိပါမယ်နော်ဒါတို့ရေရဒီလက်ရောက်ပြီဆိုတော့4ရောင်ရှိ4ရောင်ပူလာပြီထီးဆောင်မှပြည်တဲ့တွေအတွက်ဆိုလို့ရှိရင်လုံးဝ
အဆင်ပြေတယ်နော်ကြအောက်ထောက်လေးစောင်းမယ်ပြီးလို့ရှိရင်ကိုကလမ်းသွားနေတယ်တချင်းနှာထောင်ကျင်တယ်ဆိုလို့ရှိရင်ဒီဆက်ကလေးကိုဖွင့်လိုက်ဖွင့်နှာပြီးလို့ရှိရင် uniform နဲ့ blue blue ချိတ်ဆက်ပြီးတော့လက်ချက်ကလေးတက်ပြီးတချင်းနှာထောင်ပြီးတော့လမ်းသွားလို့လည်းရတယ်နော်တချင်းကတော့လည်းတိုးတိုးဖွင့်ပါနော်တစ်ဖက်ကိုဖြုတ်လည်းဖြုတ်ထားပေါ့အတန်တိုးလျှောက်ရေလုံးချင်လို့ရှိရင်လည်းဖုန်းကိုတခုတကကြီးထုတ်ပြီးတော့အတန်တိုးလျှောက်မှဖုန်းရောထောက်ပြီးတော့အတန်တိုးလျှောက်လုပ်နေစရာမလိုတော့ဘူးဒီကနေပဲအတန်တိုးလျှောက်လုပ်လို့ရတယ်နော်ဒီအုတ်ထုတ်ကနေပဲ control လုပ်လို့ရတယ်အကယ်လို့ကိုယ်တချင်းနှားထောင်နေရင်လည်းကျိုးမဲ့အားသွင်းတာလေတော့ one ဟာ charge while လဲ charge နေရှိပါလေ message မှာမေးပြတော့ဒီနေ့ live လေးထဲမှာမပါလို့ဟောပါလေအကယ်လို့ကိုယ်တချင်းနှားထောင်နေရင်လည်းဖုန်းလာခဲ့မယ်ဆိုလို့ရှိရင်လည်းဒီမှာဒီဖုန်းရောထောက်ပြီးတော့တို့ပြောနေစရာမလိုတော့ဘူးနော်ဒီအလယ်မှာရှိရခက်လို့ခလို့တစ်ချက်နှိပ်ပြီးတော့ရုံးလက်ချက်ကနေနှားထောင်ပြီးတော့ဖုန်းဒီတိုင်းပြောသွားလို့ရတယ်ဖုန်းထောက်ပြီးဒီလိုပြောနေစရာမလိုဘူးเนาะဒီအရလည်းတစ်ချက်ဖုန်းတာခဲ့ရင်ဒါလည်းတစ်ချက်နှိပ်လိုက်နှိပ်ပြီးရင်ဖုန်းပြောသွားလို့ရပြီဖုန်းလမ်းသွားနေနဲ့ဖုန်းပြောသွားမယ်ဖုန်းထောက်ပြီးကင်နေစရာမလိုဘူးမနဲ့ချက်ကအုတ်ထုတ်ွယ်ဆောင်းထားပြီးသွားရုံပဲเนาะအဲ့ကြဒီလိုတီတစ်ဖက်နဲ့ဖုန်းဤတစ်ဖက်ပြောနေရတယ်လေဖြစ်စရာမလိုတော့ဘူးပြီးလို့ရှိရင်ရေလျှော့ခြင်းနဲ့မိုးရွာတယ်ဘယ်လိုလုပ်မလဲโอเคရေလျှော့မယ်ဒီလိုအသားရောင်ဝယ်ထားမိတယ်ပေသွားရဲ့ခြေသွားရဲ့ရေလျှော့ခြင်းနဲ့ရရဲ့เนาะပြန်ပါလို့ရှိရင်ရှော့ကျင်နေဆိုလို့ရှိရင်ဒီဆက်နဲ့ဘယ်လိုလုပ်မလဲဒီဘလူးတို့ဆက်ကလေးကိုအလွယ်တကူဖြောက်ထားလို့ရတယ်ဖြောက်ထားလိုက်မယ်ဆိုလို့ရှိရင်ဒီနဲ့ချက်ကလေးပါတွဲရပါသွားပြီပါသွားပြီဆိုလို့ရှိရင်ရေဆိုမာရဲ့စိတ်ပူနေကြမလိုတော့ဘူးဒီအုတ်ထုတ်လေးတွေတကူရှော့လို့ရမယ်ပြသူ့ရဲ့6ရိုး6သား quality အစားလုံးဝကောင်းမွန်တဲ့အတွက်မျိုးလို့ရှော့လိုက်တဲ့ခါမှာဒီအုံွက်တွေတော့ပစ္စည်းလေးကောင်းမှကောင်းငါဒီအုံွက်တွေအကောင်လုံးရွံ့တော့ဟွာပေါ့ဒီစီပုံစံမှာပြက်သွားမှာအုံကွက်ပြက်သွားမှာစိတ်ပူနေကြမလို့တော့ဦးတချံရောက်တော့မယ်အုတ်ထုတ်တွေဆောင်းကြတယ်ဟုတ်တယ်မလားအဲ့တော့ဒီချမ်းချိန်မှာရေးဆိုမယ်ဆိုလို့ရှိရင်ဒီဆက်ကိုဖြုတ်ထားလိုက်လေအုတ်ထုတ်တစ်လုံးနေနေပဲကျွန်တော်ဆောင်းသွားလို့ရတယ်တချံပြီးတော့မှကိုကဒီအုတ်ထုတ်ကိုဆက်ပြန်ထည့်ပြီးတော့ဘလူးတူးအုတ်ထုတ်နေနဲ့ပြန်ပြီးသုံးလို့ရတယ်ကဲတခုပဲဝယ်ထားပြီးတော့နေရတကမှာသုံးလို့ရတယ်တချင်းချင်းနှောင်းလို့ရတယ်ဖုန်းလည်းပြောလို့ရတယ်အတန်တိုးလျှော့ရေဖုန်းကင်တိုင်းရစားအုတ်ထုတ်ကနေပဲ control လုပ်ရုံပဲအလွယ်တကူဖြုတ်လျှော့လို့လည်းရတယ်ပစ္စည်းအရည်သွေး quality လည်းအရှမ်းမိုက်တယ်အပြင်မှာအုတ်ထုတ်တစ်လုံးပစ္စည်းမကောင်းတာဆို9000 6000ပေးရတယ်အရည်သွေးကောင်းတာဆို8000 8000ပေးရတယ်ဒီ blue out ဆိုရင်တို့ live မှာဒီ max မှာရောင်းတာ15000ကျပ်ဒီ live မှာအပြင်10000အတီနဲ့ရမယ်9000တော့သက်တာပဲကဲ10000နဲ့ရမယ်เนาะ you may ဆိုလို့ရှိရင် blue out ဆိုပြီး map လေးပါအရောင်လေးပါတွဲ map လေးပါအသားရောင်လေးလည်းရှိမယ်เนาะအသားရောင်လေးလည်းရှိမယ်ပြီးရင်ဒီမှာ tablet ပြပေးမယ်เนาะအရန်ကြံလုံးလို့ခြံထားတာဒီ tablet ပဲလို့ရှိရင်ဒီ mini phone လေးတစ်လုံးထည့်ရအောင်ပါအရန်ကြံတယ်Wi-Fi ဆွဲရကောင်းရင်လေအရှမ်းလိုက်တယ်နော်ရင်းတို့ YouTube ပဲကြည့်မလားဂိမ်းဆော့မလားနော်ဟို Facebook သုံးမလား Viber သုံးမလားလုံးဝအဆင်ပြေဈေးနှုန်းကတောင်းကနဲနဲ့ရမှာဒီ tablet လေးဟို kit tablet ကလေး tablet ဒါပြောရဲကိုရီအတွက်လည်းလုံးဝအဆင်ပြေတယ်ရင်းတို့အကြောင်းကလုံးတဲ့လူရယ်ဆိုလို့ရှိရင်ပိုကဲကနေစားရရှာကျင်တာမျိုးဆိုရင်တော့ဒီကောင်နဲ့အဆင်ပြေရယ် site က5လက်မှတောင်ရှိရယ်ဈေးနှုန်းကတောင်းကနဲနဲ့ရမှာ tablet ကိုပြပေးမယ်နော်tablet လေးပြပေးမယ်အရန်တန်တယ်ဟိုကလေးရှိတဲ့လူတွေဆိုလို့ရှင်ပေါ့ကလေးရှိတဲ့လူကကိုယ့်အိမ်မှာမောင်နေညီမတွေသူ့ရေသူ့မတွေပေါ့နော်ဒါမှကိုယ်ကမိဘဖြစ်နေလေကိုယ့်ရဲ့ကာသမီးအတွက်လိုချင်တယ်ဆိုလို့ရှင်လေဈေးနှောင်းအရန်တန်တယ်ဒါလေးကကာပါလေးမှာအယောကာပါတပြပေးထားတာကာပါလေးနှစ်ချက်ကျိုးတွေအားစားလက်ဆောင်ပါပြီးသားနော်အရန်အပန်နာနေလို့တော်တော်ကြီးလဲអော်ပြောနေရဲ့ဘူးဘာမလားကာဗာမှာဆိုလို့ရှိရင်တို့ထောက်တိုင်လေးပါပါရတဲ့ယုံခုနထောက်ပြထားသလိုပဲတို့လေးတော့ထောက်ထားလို့တော့ရသေးတယ်ကာဗာလဲပေးပြီးသားဆိုတော့ကာဗာလဲထပ်ပြီးဝယ်နေကြမလို့တော့အရောင်လေးရှိမယ်နော်လိန်မော်ရှိမယ်အပြာရှိမယ်အစိမ်းရှိမယ်ပန်းရောင်ရှိမယ်အရောင်လေးရောင်ရှိမယ်နော်ကတက်ပလက်လေးဖွင့်ပြပေးမယ်နော်ဒါစိတ်ကလဲ Rowell tablet လေးပါနော် ROWE ရ Rowell tablet လေးပါရှင့်နော် PSP ကဘောက်စ်ကဆိုလို့ရှိရင်တော့3မျိုးပါမယ်တစ်ဖက်နှစ်ဖက်နောက်မှတစ်ခု speaker box 3ဘက်ပါမယ်နော်ဒီမှာလောကအကြီးနော်ခုနလက်မ size ရှိတယ်ဒီဟာလေးတစ်ခုဝယ်ရုံနဲ့ရင်တို့ဈေးနှောင်းလည်းအများသက်သာမယ်ပြင်နောက်ထပ် mini phone လေးတစ်လုံးနဲ့ဆောင်ရမယ်ဒီ mini phone ဆိုရင်တို့ဆိုင်မှာခုဟောင်းကဒါကိုက3000ကျော်3000တိနော်ဒီ3000နဲ့ဒီ Coca-Cola phone လေးလည်းဆောင်ရမယ်နော်ဒီရဝယ်ထားရမှာเนาะ3000တန်လက်ဆောင်ရမှာဒီမှာဒါလက်ဆောင်ပေးမှာမရဘူးရေဒီကောင်အပြင်ရေတို့ live မှာဈေးလျှော့နေတာ2800ပဲဈေးလျှော့တယ်အရင်သွေးကောင်မှာ iPhone လေးလက်ဆောင်ပေးမယ်เนาะဒီမှာเนาะ
会表明没呢 ？WiFi 吗？这下表明 ，WiFi 这表明。就就来记录呀没？你那 Facebook 来登录呀没 ？WiFi 的呀啥工作的呢？就 online 下楼给你说了行。再积极呢，积极呢，所以先让我先记了喏。比如说你嘛，打了 memory 卡塞库喏 ，memory 卡塞库把没。比如你嘛，不打了，你弄那家包的，打阿对木包的喏。那拍 camera 把没 ？selfie camera 把没 ？camera 那拍把没喏？拍 camera selfie camera 把没 ？four camera 呗，啥一下嘛 ？wifi 线就贵嘛 ？wifi 线线呗的。格里一个比他们就多一个，就就的几个，就那个弄个的几呐，身边。我那个 Facebook 多呢 ，Facebook 那个有些的几呐。video 也 download 什么啦 ，Kini 也 download 什么啦，不过 Play Store 也都没喏，另外什么的，嘛喏，都来 download 呀，都来 download， 太累了 ，download 呀喏。嘛哒 ，camera， 你干了表没喏？嘛，困难了嘛塞喏 ，camera 把没 ，setting 把没哒 ，media 都要都先拿上路呀没喏，都先拿上没嘛，嘛 ，media 话，游戏你 download 随便，游戏你记录呀没 ，Play Store 都没喏。ဒီမှာဒါကတော့ browser ပါမယ်ပြီးဒီမှာကြည့် you know angry back game နေရာဆိုတော့ clock တွေကကူလေးအကုန်ပါတယ်ဒီမှာကြည့်ဈေးနှုန်းအရင်သက်တာမယ်3000နဲ့ဆုံးတစ်လုံးလဲရမယ် YouTube ကြည့်မလား Play Store download ဆွဲမလား Facebook တွေသုံးမလား Viber တွေသုံးမလားလုံးဝအဆင်ပြေတယ်เนาะ tablet လေးခဏလမ်းမဆိုင်ရှိပါတယ်အရာလေးတွေထက်ရှိမယ်เนาะဈေးနှုန်းလေးပြောပြပေးပါမယ်ဈေးနှုန်းလေးပြောပြပေးမယ်ဒီကောင်လေးရဲ့ဈေးနှုန်းလေးကတော့6000ကျပ်ပါရှင်ကဲ6000ကျပ်ထဲနဲ့ဒီလို tablet အကောင်တစ်လုံးရမယ်ဂိမ်းကြီးနဲ့ထည့်ပေးပါလားပြီးလို့ရှိရင်လက်ချက်လည်းပါမယ်ဟောဒီကကပါလည်းလက်ဆောင်ပေးမှာဖြစ်ပါတယ်ရှင်ဈေးနှုန်းလေးကတော့6000ကျပ်ပဲရှိပါတယ်ပြီးလို့ရှိရင်ကင်မရာလည်းပါရနော် back camera front camera ရှင်ရောနောက်ကောကင်မရာပါမယ်ဈေးနှုန်းကလည်း6000ကျပ်ဒီ tablet လေး6000နဲ့တစ်လုံးဝယ်ရုံနဲ့ဟောဒီကရင်းတို့ max မှာရောင်းနေ3000နဲ့ mini phone လေးနော် mini phone နဲ့တလုံးလေးလက်ဆောင်ထပ်ပေးအောင်မှာဖြစ်ပါတယ်။ဒါ kids tablet ကလေးတွေကင်ဖို့အတွက် tablet 6ခုနလက်မဆိုင် tablet လို့သာပြောတာ။ you know လူကြီးရဲ့တည်းလုံးဝအဆင်ပြေ wifi အိမ်မှာတတ်ထားမယ်ဆိုဒါ wifi ချက်ပြီးတော့ရုပ်ရှင်နေကြည့်မယ်လေ Facebook ကရုပ်ရှင်နေပဲကြည့်မှာ Facebook ပြီးလို့ရှိရင်ဒီ Coca-Cola ဖုန်းလေးအရ3000ကျပ်နဲ့ရောင်းတာ live မှာဈေးချရင်တော့2800နဲ့ short ပေးရအောင်နော်ဒီမှာကြည့် SIM card နှစ်ကပ်ထိုးလေးဒီဖုန်းလေးတလုံးလက်ဆောင်ပေးမှာဖြစ်ပါလေ3000ကျပ်တန်ဒီ Coca-Cola ဖုန်းတလုံးလက်ဆောင်ပေးမှာဒီမှာတော့ကင်မရာပါရယ်နော် SIM card နှစ်ကပ်ထို GSM SIM card နှစ်ကပ်ထိုးပြီးသုံးလို့ရတယ်ဒီလိုဒီဖုန်းဝင်နေပြီနော်ဒီဖုန်းလေးကို2000နဲ့ပဲပြန်ရောင်းလိုက်အောင်အပြင်မှာကိုယ်တိုင်ပြန်ဝင်နေပြီဒါကျွန်တော်ဆိုင်မှာရောင်းနေစေ3000ကျပ်နော် Shop Pay 2500ဒါလက်ဆောင်ပေးမှာဟုတ်ကဲ့ tablet လေးယူမယ်ဆိုလို့ရှိရင်လည်းကျွန်တော် tablet ဆိုဖုန်းနံပါတ်လေးချန်ငယ်ပေးပါဒီ live ပေးမှာအားပေးမှာဒီ3000နဲ့ဖုန်းလေးလက်ဆောင်ရမှာနော်နှလုံးမရောင်းမိမှာပါရှင်နှလုံးမရောင်းမိမှာပါ live မှာ live မှာဝင်ရင်ဒီဟာလေးပါလက်ဆောင်ရမယ် live ပြီးမှဆိုဒီဖုန်းလေးလက်ဆောင်မရတော့ဘူးเนาะအပြာရလေးလိုချင်တယ်ဟုတ်ကဲ့ရုံးဖုန်းနံပါတ်လေးတစ်ချက်ချန်ပေးပါเนาะ tab plus ဆိုပြီးတော့ဖုန်းနံပါတ်လေးတစ်ချက်ချန်ပေးပါ spy camera ကမပါဘူးဒီနေ့ spy charger ပါမယ် spy charger သုံးပါမယ်ပြမယ်ပြင်ဖြိုးဖြိုးအမေဟို tab plus လေးမှာချင်ရုံးဖုန်းနံပါတ်လေးတစ်ချက်ချန်ပေးเนาะဖုန်းနံပါတ်လေးချန်ခဲ့မှလေဒီ live ကဒီလက်ဆောင်လေးရမှာမို့လို့ပါเนาะ page မှာသွားမှရင်လက်ဆောင်လေးမရမှာဆိုလို့เนาะကဲဒီမှာ cover လေးရထောက်တိုင်လေးပါပါလာဖြစ်တဲ့အတွက်ဒီမှာထောက်တိုင်လေးဒီလိုထောက်လို့ရတယ်ဒီမှာထောက်ပြီးတော့ကလေးတွေရုပ်ရှင်ပဲကြည့်မလား YouTube ပဲကြည့်မလားအဆင်ပြေတယ်ကိုပဲ Facebook သုံးမလားကိုကပဲကိုကကို Facebook ကလေးနဲ့ကိုရီးယားကိုပဲကြည့်မလားအဆင်ပြေတယ်เนาะ Viber ပဲသုံးသုံးနော် online shop သမားဆို page ပဲကင်ကင်လုံးဝအဆင်ပြေဈေးနှုန်းက6000ကျပ်ပဲရှိမယ်6000ကျပ်နဲ့ဝယ်ယူရုံနဲ့ဟောဒီကဒီတော့ page မှာရောင်းနေ3000ကျပ်တန်း Coca-Cola နှစ်ကပ်ဆိုင်เนาะစင်ကပ်နှစ်ကပ်ဆိုင်လက်ဆောင်ရမှာဖြစ်ပါတယ်ကဲဒီ3000ကိုအပြင်မှာ2000နဲ့ပဲပြန်ရအောင်ပို့သွား2000ပြန်ရနေပြီကဲ stand mic ထားသုံးလို့ရရဗျာ Coca-Cola ဖုန်းနဲ့ကင်မရာပါမယ်စင်ကပ်ကနှစ်ကပ်ထိုးညွန် live မှာဒီဖုန်းလေးရောင်းရင်တော့2800ထိပဲညွန်ဈေး shop ပေးဘူးอ่ะเนาะအဲ့ဒါလက်ဆောင်ထည့်ပေးမှာစပိုင်ချာချာလေးကညွန်တို့2000ရောင်းတော့2000နဲ့ရမယ်ပြီးအာသွင်းကြိုးလေးဒီမှာဒီချစ်စရာကောင်းတဲ့ဒီအာသွင်းကြိုးမီဆိုလေးရနော်အာသွင်းကြိုးလေးလက်ဆောင်မှာထည့်ပေးအောင်မှာ2000လဲရှော့မယ်အာသွင်းကြိုးလေးလက်ဆောင်ရမယ်စပိုင်ချာချာလေးပြောပြမယ်နော်အဲရေလေးတော့ပါဟောဟောနဲ့ရေလာတော့တော့ရေတော့အပြက်ဟွာအရှိန်ပြက်သွားမှာဆိုလို့တပ်ပလက်လေးဆုံးဆက်ပေးမယ်နော်အမအပြာလေးနော်အပြာလေးပြောထားတာနော်ရေနော်ဆုံးလေးဆက်ပေးမယ်နော်အပြာရှိမယ်လိမ္မော်ရှိရယ်အစိမ်းရှိရယ်ပန်းရောင်ရှိရယ်အရောင်လေးရောင်ရှိရယ်နော်နှလုံးမဲရောင်းပေးမယ်နှလုံးမဲလက်ဆောင်ရမယ်ကြံနဲ့ဝယ်တဲ့လူတွေလက်ဆောင်ဒီ3000နဲ့
放在上面要喏，东东在放在上面要嘛不？ตาลี่อ่ะตาลี่เว่ยแล้วส่งไปอ่ะไม่ยาวหนออยู่เนาะเย็นเนาะดีกองอยู่ไลฟ์มาเสียชะรู้สิ2,500ได้เสียชะไปเนี่ยทีนี้เราเสียไม่ชะหรอกเนาะเสียไม่ชะไปเนี่ยแล้วส่งแทไปมั้ยเนาะเอ๊ะชื่อได้แหละอกองปะมั้ยเนาะเนี่ยว่าบลูทูธออฟเข้ายังอ่ะนะต้องนํามา2รอบฉันน่ะเราไม่เอาฟ้องเลยเนี่ยไกลมั้ยเนาะดีไลฟ์ปีมาฟ้องไก่ดีซีเนี่ยไม่ยาวเนาะชูပြောท่าอ่ะเนาะไลฟ์ปีมาฟ้องไก่รู้สิดีซิดีแลซองนี่ลงอ่ะไม่อยากไลฟ์เฉยๆกินไม่ยามเนาะฟ้องนํามาแชร์ให้อ่ะเบ้สุยป๊อปๆนี่ไม่เล่นไลฟ์เนี่ยแลซองนี่ไม่ย่าတော့ซิช็อปไปอ่ะไม่ย่าတော့ไปนี่มั้ยเนาะแกเดี๋ยวอ่ะแท็บเล็ตนี่บามินิแท็บเล็ตนี่เนาะ Wi-Fi ละฉိတ်ဆက်ပြီးသုံးမယ်ဆိုလို့ရှိရင်ရွန်းတို့အစိမ်းရောင်ရပြင်မယ်โอเคအစိမ်းလေးပြပြင်မယ်เนาะအစိမ်းရောင်ကြိုက်တာအစိမ်းရောင်လို့ကျွန်တော်ရှိအစိမ်းရောင်ဆိုဖုန်းနံပါတ်လေးချန်ခဲ့ပြီ။ရောင်ရ၄ရောင်ရှိမယ်။အစိမ်းရှိမယ်၊အပြာရှိမယ်၊ပန်းရောင်ရှိမယ်၊လိမ္မော်ရှိမယ်၊၄ရောင်ရှိမယ်။ရုပ်ခုပြပေးနေရတာလိမ္မော်လေး။ဂျူမဲဆိုဖုန်းနံပါတ်ချန်ပြီ6,000နဲ့ရမှာဖြစ်တဲ့ပြီ။ဟောဒီက3,000ချက်တန်းဖုန်းစင်ကတ်နှစ်ကတ်ဆိုမီနီဖုန်းလေးတစ်လုံးပဲဆောက်ရမယ်။ကိုကာကိုလာမီနီဖုန်းလေးတော့အရန်ကောင်းတယ်ဒီကောင်ရင်တို့ရောင်တာ3,000နဲ့ရောင်တာ။လိုက်မှာဈေးချာ2,800ဒီပဲဈေးချော့ပေးတဲ့ဖုန်းလေးအရန်ကောင်းတယ်နော်။ဒီနေ့ကတော့မရောင်တော့ပဲညဆောင်ထည့်ပေးမှာ။ဒီမှာ6,000နဲ့ဝယ်မှာ3,000နဲ့ဖုန်းတစ်လုံးလည်းဆောင်ထည့်ရမယ်။စင်ကတ်ကနှစ်ကတ်ဆိုကျူမဲဆိုရင်တက်ပလက်ဆိုပြီးတော့ဖုန်းနံပါတ်လေးချန်ခဲ့ပေးပါ။2ရောက်ပဲရမယ်။ဒီလက်ဆောင်2ရောက်ပဲရမယ်။အဲ့2ရောက်ပြီးအဲ့ကျန်တဲ့လူလက်ဆောင်မရတော့နော်။6,000နဲ့တက်ပလက်ပဲရမယ်။3,000နဲ့ဖုန်းမရတော့။ကဲဟောပြီးမင်္ဂလာပါနော်။အခုစပိုက်ဘီကမျက်မှန်လေးပြပေးမယ်နော်။ဆိုင်ကယ်မောင်းတဲ့လူဒီထဲမှာပါလာမသိဘူးနော်။ဆိုင်ကယ်မောင်းတဲ့လူတွေဒီကောင်ဆိုလောကအစီအမြင်ပြပေးမယ်။မင်္ဂလာပါနော်။မင်္ဂလာပါ။ဟိုင်းမင်းပါ။တစ်ချက်တော့ share ပေးပါအောင်နော်။
啊，阿斌就来了，来上菜对吗？嘛。那你古来古喂喂他来，来上菜对吗？古来古喏，怎么他来？来上菜对吗？那里不要喂，来上菜嘛，来标兵们喏。ဒီအတိပဲအယောင်ဝဆုံးစီးရင်လည်းမပါလဲဘက်ဆယ်လာလည်းမပါလဲဒါပေမဲ့စီးရလည်းအများကြီးမလျှော့ဘူးเนาะ2000နဲ့ရောင်းတာဆိုလူတိုင်းသိတယ်ကဲဒီနေ့ live မှာအပေးမယ်ဆိုလို့ရှိရင်เนาะဒီ supply တွေကမျက်မှန်လေးရောင်းစိ2000ကိုထောက်ဝက်လျှော့မယ်90ရာခိုင်နှုန်းစိတ်လျှော့ပေးမှာထောက်ဝက်စိတ်လျှော့မယ်1000အတိနဲ့ရမှာပဲဘာလို့ supply တွေကမျက်မှန်လို့ခေါ်တာလဲကဲရုပ်ပြပြပေးမယ်နော်အခုနေရဒီရောက်ပြီနေရပူလာပြီခရီးရသွားပဲနေကမျက်မှန်တလက်ကမရှိမဖြစ်ပဲဒီကောင်ဆိုလို့ရှိရင်နေကမျက်မှန်တလက်လဲဟုတ်တယ်လို့သူ့ရဲ့ဒီမှာဒီမျက်မှန်လေဒီအလဲကောင်တက်တက်ကိုကြည့်ဒီမြင်တော့မမြင်ရအောင်နော်မျိုးသေးချာပြန်မှမြင်ရမှာဒီမှာဒီအလဲကောင်တက်တက်လေးမှာကင်မရာပါတယ်ကင်မရာပါတဲ့အတွက်နော်တို့ဒီမှာဒီမြန်မာရင်းတို့ဟိုဟာ memory card SD card တကက်ဆိုင်ပေးရမယ်နော် SD card တကက်ဆိုင်ပေးရမယ်ပြီးဒီမှာ power on off ခလုတ်ပါတယ်ဒီ power on off ကိုလေဖွင့်လိုက်မယ်ဆိုလို့ရှိရင်ဗီဒီယိုမှုထည့်ကိုရောက်သွားလိမ့်မယ်နော်ဗီဒီယိုမူထဲကိုရောက်သွားလိုက်မယ်အဲ့ဗီဒီယိုမူထဲကိုရောက်ပြီဆိုတော့ဒီကင်မရာခလုတ်လို့တစ်ချက်လေးနှိပ်လိုက်နှိပ်လိုက်မယ်ဆိုဒီကင်မရာကနေတောက်လျှောက်ဗီဒီယိုရိုက်ပြီပဲဒီမှာထည့်ထားတဲ့ memory card ကနေ save လုပ်ပေးလိုက်မယ်ဗီဒီယိုရိုက်ပြီဗီဒီယိုရိုက်တဲ့အခါမှာ तू ကဒီမှာ mic ပေါက်လေးလဲပါတာဖြစ်တဲ့အတွက်ရုပ်ကောအတန်ရောဗီဒီယိုရိုက်ကူပေးထားမှာကဲရုပ်တော့ခေးသွားနေတယ်ဒီရှုခင်းလေးလှတယ်ဖုန်းလေးထုတ်ပြီးမရိုက်ရှုံဆိုတော့ဒီမျက်မှတ်လေးနဲ့ညီကမျက်မှတ်နေနေရောက်နေတဲ့လက်ကောက်ကပြီးသားဖြစ်တယ်ဒီမှာမျက်မှတ်လေးတက်ထားပြီးတော့ you know တပုံလေးရှိုက်လို့ရမယ်။ကဲလို့ကို crash လေးရရှိရနေဖြတ်သွားမယ်ဆိုရင်တော့မတိမတလေးပေါ့နော်။ဓာတ်ပုံလေးရိုက်ချင်တယ်ဆိုလို့ရှိရင်ဒီခလုတ်ခလေးကိုနည်းနည်းကြာကြာလေးထပ်ဖြတ်ထားလိုက်။ဖြတ်ထားရမယ်ဆိုလို့ရှိရင်ဖိုတိုမှုထည့်ရအောင်လည်းဗီဒီယိုကနေဖိုတိုဖြစ်သွားလိမ့်မယ်။ဖြတ်သွားမယ်ဆိုလို့ရှိရင် quad လိုလေးတက်ထားရပေါ့နော်။ quad လည်းနိုင်ထိုင်နေတယ်။ညီကညီမလေးတက်ထားနေနေနော်။အဲ crash လေးရဖြတ်သွားတယ်ဓာတ်ပုံရိုက်ချင်တယ်ဒီခလုတ်ကတော့တစ်ချက်ပဲနှိပ်လိုက်။ဒီကနေဓာတ်ပုံဖြတ်ဆိုရိုက်လိုက်မယ်။အဲ့လိုမျိုး supply ပေါ့နော်။ဒီ supply ဖမ်းနေတယ်ဆိုလို့ရှိရင်လည်းလူတရားလေးတက်ထားမယ်ဗီဒီယိုရိုက်မယ်ရိုက်ချင်တယ်ဖုန်းကြီးထုတ်ပြီးရိုက်တယ်ဆိုလို့ရှိရင်ကိုကခိုးရတာပါဆိုမှဖုန်းကြီးရဲ့ဒက်သွားရင်ရိုက်ထားမှာပေါ့အကြဒီနေ့ကရိုက်မယ်လေးတက်ထားပြီးတော့ဒီကနေဓာတ်ပုံလေးဗီဒီယိုရိုးခိုးရိုက်လို့ရတယ်ဒီမှာခိုးရိုက်လို့ရတယ်ဆိုတာမဟုတ်ကဟုတ်ကလည်းမလုံးနဲ့နော်ရုံးပြောပြချင်တာကဘယ်လိုပြောမလဲဟိုရှုခင်းနေရိုက်ချင်တာမျိုးတွေနော်အဲ့လိုမျိုးတော့ပြောချင်တာအသွေးတွေသွားချောင်းပြီးတော့ဒီမျက်မှန်ကြီးတက်ပြီးတော့မရိုက်တဲ့ဟိုရုံးပြောလို့ရိုက်တာဆိုပြီးလုံးနေရုံးမှာအမှုလာပန်းနေအောင်မဟုတ်တာတော့မလုံးနဲ့ပေါ့နော်ဒါဒီကင်မရာလေးကဘယ်သူမှလည်းမမြင်ရဘူးစပိုင်နေကမျက်မှန်နေကမျက်မှန်တက်လက်လို့ပဲထင်ပါနော်နေကမျက်မှန်တက်လက်လို့ပဲဂျုံပြောတာရိုးရိုးလေးနော်ဆက်ဆက်ပြောပြရေးတွေးပြီးတော့သွားပြီးအသွေးချောင်းကြီးသွားရိုက်ပြနေတယ်ဂျိုးပြောထားရင်နော်တော့ကျစူမြားပါအမှုလာပတ်နေအောင်ပဲပြောချင်တာကကောင်မလေးတွေကိုကောင်လေးကနောက်ွယ်မှာမဟုတ်တာဟုတ်ကလုံနေသွားနေတယ်ကွာသွားရိုက်ချင်တယ်ဆိုရင်လို့ရှိရင်ဖုန်းနဲ့မလိုက်မရိုက်ချင်ညီမျက်မှန်တက်သွားလို့ပြောချင်တာအဲ့ဒါကိုပြောချင်တာနော်ဟုတ်ကဲ့ဟုတ်ကဲ့မလုံနဲ့เนาะကြိုပြောထားတယ်ဒါနော်ကင်မရာဘောက်ကလေးကဒီအားနေပါတယ်ရတော့ဓာတ်ပုံရိုက်မယ်ဆိုလို့ရှိရင်ဒီအားလေးကိုကြာကြာနဲ့ဖိုတိုမှုထဲကိုရောက်လိုက်မယ်အကြောင်းရှင်ဓာတ်ပုံရိုက်ရှင်ဒါလေးတစ်ချက်နှိပ်ပြီးတော့ဒီကင်မရာလေးကနေဓာတ်ပုံရိုက်လို့ရမယ်ဒီကြာကြာထိုင်နေလို့ရှိရင်ဗီဒီယိုမှုထဲကိုရောက်လိုက်မယ်တစ်ချက်ထိုင်နေလိုက်မယ်ဆိုလို့ရှိရင်ဒီအားနေတောက်ချောင်းဗီဒီယိုရိုက်ကိုပင်နေဗီဒီယိုရိုက်တဲ့ခါမှာအတန်ရောဖမ်းမိထားလိမ့်မယ် memory card တော့ site ပေးရမယ်เนาะအဲရောပြောချင်တာ site game mount တဲ့လူတွေဆိုလို့ရှိရင် black box set လို့မရအောင် site game မှာဟုတ်တယ်မလားအကြောင်းတော့ဒီလေဒီလေစိုင်းကစီးရလွယ်ဆိုလို့ရှိရင် black box ကစိုင်းကမှာတက်လို့မရဟုတ်တယ်မလားအကျတော့စိုင်းကမောင်းနေနေကိုကကိုယ့်ရဲ့လုံခြုံရေးရတာတက်သွားခြင်းနဲ့ဆိုလို့ရှိရင်စိုင်းကမောင်းနေတယ်လို့နေကမျက်မှန်တက်ကြရင်လည်းဟုတ်တယ်မလားတက်ထားလိုက်မယ်ဗီဒီယိုမှုထဲဝင်မယ်ဗီဒီယိုတောက်လျှောက်ရိုက်သွားမယ်စိုင်းကစီးနေနေတော့ဗီဒီယိုတောက်လျှောက်ရိုက်သွားလိုက်မယ်ရိုက်သွားမယ်ဆိုလို့ရှိရင်ညလို့အကယ်လို့ကိုယ့်စိုင်းကရှိရနေကြိုးကြောင်လုံးလို့ပေါ့နော်ကိုနဲ့ညှိရဲဆိုလို့ရှိရင်စကားများနေစရာမလိုတော့ဘူးလေဒီမျက်မှန်ထဲမှာထည့်ထားတဲ့ memory card လို့ဖြောင်းဟောလက်တော့ကွန်ပျူတာနဲ့ပြန်ချိုင်းပြီးတော့ဒီမှာဗီဒီယိုလို့ပြန်ကြည့်ပြီးဘယ်သူမှလည်းဘယ်သူမှလည်းဖြည့်ရှင်းလို့ရပြီလေကားကပဲကိုလာနေနေနောက်ထပ်ဆိုင်ကစီးရပဲကိုလာနေနေအဆင်ပြေကိုရှင်းမှရန်ဖြစ်နေတာမှဓာတ်ပုံကြီးဖုန်းကြီးထုတ်ပြီးဓာတ်ပုံရိုက်ကိုပါရိုက်ခံမှာမဟုတ်တယ်မလားဆိုလို့ရှိရင်ဒီရလေးနဲ့ရိုက်ထားလိုက်ပြီးတော့ရဲကိုပြန်တိုင်းချင်တာမျိုးဆိုလို့ရှိရင်အဆင်ပြေဘယ်သူမှလည်းမသိဘူးလေဒီမှာကင်မရာပါကိုပဲသိတာဝယ်ထားတဲ့ကိုရဲ့ရောင်းတဲ့ကိုရဲ့ပဲသိတာဟုတ်တယ်မလားနော်အဲ့ဒါဝယ်ထားတဲ့ကိုရဲဝယ်ထားတဲ့လူကိုယ်တိုင်ရဲ့ရောင်းတဲ့လူတွေရဲ့ပဲသိမှာဟုတ်တယ်မလားဒီဟာလေးကစပိုင်နေကမျက်မှန်လေးပါ1900ချက်ကိုဒီနေ့ live မှာ1000အထိနဲ့ရမယ်ပါရင်းကလို့ဝယ်တာဟုတ်တယ်အဲ့လိုမျိုးတော့သုံးလို့ရတယ်ဒီမျက်မှန်တော့မိန်းကလေးမျက်နှာနဲ့တိတ်မလိုက်ဘူးယောက်ျားလေးမျက်နှာနဲ့ဆိုလို့ရှိရင်တော့လုံးဝလိုက်ဖက်မှုရှိတယ်ယောက်ျားလေးတွေထုတ်ထားလို့တော့ပြောလို့ရတယ်ယောက်ျားလေးမျက်နှာနဲ့ပို့ပြီးတော့လိုက်တယ်မိန်းကလေးမျက်နှာနဲ့တိတ်ပြီးတော့မလိုက်ဘူးနော်ညီတို့
ဖက်ကဲစီးနေလို့ရှိရင်လည်းအဲ့လိုမျိုး record တွေဖတ်လို့ရမယ်တပုံမဲ့ကသွားနေတယ်ဆိုင်ကမိပွက်မိနေနေဟာကောင်မလေးလှလိုက်တာစိတ်ဖတ်ဆိုရင်သူ့ဆောင်ကြီးကရိုက်တာလို့ရတယ်ပြောပြချင်တာတကယ်တော့မလုံနဲ့ပိုက်ရိုက်ခံရမယ်နော်အဲ့လိုမျိုးဖတ်လို့ရတယ်ရုပ်ရှင်တပုံရိုက်လို့ရတယ်ဗီဒီယိုရိုက်လို့ရတယ်ပြောပြတာနော်တကယ်တော့မလုံနဲ့တော့ကိုကကိုရှုခင်းနေပါတယ်ပဲရဆိုင်ကစီးနေတဲ့ကိုရှိရ view ကိုပဲရနော်ကိုရှိရ view ကိုရိုက်သွားပြီးလို့ရှင်ပြန်ကြည့်လို့ရအောင်အဲ့လိုမျိုးပြောပြချင်တာတကယ်လျှောက်ပြီးမလုံကြနဲ့နော်ဈေးနှုန်းက15000ချက်ကို10000အထိနဲ့ရမှာဖြစ်ပါတယ်နှစ်လက်ပဲရောင်းပေးမှာပါယူမယ်ဆိုလို့ရှိရင်မျက်မှန်ဆိုပြီးဖုန်းနံပါတ်လေးချန်ငယ်ပေးပါဟုတ်ကဲ့မွန်ရှာရေဖုန်းဆက်ပေးမယ်နော်အခုဖုန်းဆက်ပေးပါမယ်ဖုန်းလေးကင်ပေးပါနော်တက်ပလက်နှစ်ခုလုံးလားတက်ပလက်နှလုံးလုံးနော်ဟုတ်ကဲ့ဒီတက်ပလက်လေးနှလုံးရောင်းမိမယ်ပြောတာနှလုံးလုံးဆိုးအောင်ဖြစ်သွားပါပြီနော်6000နဲ့တက်ပလက်လေးနှလုံးလုံးရောင်းထားပါပါပြီကျေးဇူးများမာရဲ့နော်အပိချားနဲ့အမအော်ကိုကကျေးဇူးတင်ပါတယ်နှစ်ယောက်နော်ကိုတယောက်အမတယောက်တကယ်ကျေးဇူးတင်ပါတယ်ရှစ်တက်ပလက်လေးရောင်းထုတ်သွားပါပြီနော်ကဲမျက်မှန်လေးရတော့15000ကို10000နဲ့ရမှာယူမယ်ဆိုမျက်မှန်ဆိုပြီးဖုန်းနံပါတ်ချန်ခဲ့ပြီးနှစ်လက်ပဲရောင်းပေးမှာနှစ်ယောက်ပဲရမယ်နော်10000လေးရှော့ပေးထားတာနော်2000ကို10000နဲ့ရောင်းပေးမှာပြော15000မဟုတ်ဘူးဈေးမပြောတာ2000ဒီ live ပြီးမှဝယ်မယ်ဆိုရင်ဒီမျက်မှန် 2000 ပြန်ဖြစ်သွားမယ်အခုချိန်မှာဝယ်မယ်ဆို1000အထိနဲ့ရမယ်နော်1000တော့ဈေးလျှော့ပေးတာယူမယ်ဆိုဖုန်းနံပါတ်ချန်မယ်ပြီမျက်မှန်ဆိုဖုန်းနံပါတ်ချန်နော်ဘရော့ဘတ်အေးနာမည်ခေါ်ပေးလိုက်ပြီနော်ဘယ်သူများလဲဆိုရောဘတ်ရောဘတ်ဆိုတော့ဘယ်သူများလဲငါ့ကိုဖုန်းနံပါတ်ရှေ့ကြီးမလားလဲညင်းတော့တော့နောက်နော်ဖတ်သွားဖတ်သွားကြည့်နေနေဟဲ့ဖတ်သွားငါရင်းရလို့ပဲငါ live ပို့လာပြီးတော့နော်ကဲဒါကောင်းကောင်းမွန်မွန်လေးပါပဲသုံးတော့သွဲချောင်းပြီး live ဖို့ပြောပေးလည်းမဟုတ်ဘူးတော့အကြမ်းမှာပြက်လာတော့မှရုံးအောင်မှုလာမှန်းနဲ့ပြောထားတာစပိုင်တွေကမျက်မှန်နော်2000ကို1000နဲ့လည်းရမယ်မောရှာရဖုန်းနဲ့မှချန်တာပြည့်ပြန်ဆက်ပေးမယ်နော်မျက်မှန်ဆိုပြီးဖုန်းနံပါတ်ချန်ခဲ့ပြီနော်မျက်မှန်ဆိုပြီးဖုန်းနံပါတ်ချန်ခဲ့ပြီပါအောင်ဆက်ရေဖုန်းနံပါတ်ကမှားနေရနော်ရုံးဆက်ပြရနှစ်ခေါက်ရှိပြီရှင်ဖုန်းနံပါတ်လေးမှားနေပဲပြောနေပြန်မှန်ပြီနော်4439 9865 6655တဲ့အကိုစသားညီငယ်က66မှန်တယ်နော်အခုက6655တဲ့ဖုန်းနံပါတ်လေးအမှန်မှန်ပဲနော်ရုံးတော့ဖုန်းဆက်ပေးရဖုန်းနံပါတ်မှားတယ်ဆိုပြီးပြောနေလို့နော်ဖုန်းနံပါတ်မှားရင်တော့ဆက်မဆက်ပေးတော့ပါအောင်နော်ဟိုတခြားဖုန်းတွေလည်းအများကြီးမှန်ပေးရတာမလို့ပါဆက်ပြရမလို့နော်ကဲမျက်မှန်က1000တော့ဈေးလျှော့မှာနော်2000ကို1000နဲ့ရမှာယူမယ်ဆိုမျက်မှန်ပေးကဲကိုကောင်းပါကိုမမြင်ရလို့ကဲလို့တက်တက်မျက်မှန်မဟုတ်တော့ဒီစပိုက်တွေကမျက်မှန်တက်ထားပြီနော်ဒီမှာခေါင်းဖုံးမှာကဲဟုတ်များဟုတ်ပါဘူးကိုရောက်ရပါဘူးရပ်ပါရှိလားဟောဖိုင်ရောင်းရဲဟုတ်တယ်ယူနိုဖုန်းနဲ့တော့ရှောက်လိုက်ဆက်ပေးနေလို့နော်ယူနိုဘက်ကဆက်ပေးမယ်ရတယ်မဆက်နဲ့ဖုန်းမိကုန်မယ်ယူနိုဆက်ပေးမယ်မဆက်နဲ့ရတယ်ယူနိုဆက်ပေးမယ်နော်အကုန်ဆက်ပေးမယ်ဟိုဝန်သားဖုန်းဆက်ခံရတယ်ဟုတ်ကဲ့ဟုတ်ကဲ့မျက်မှန်နဲ့ဖုန်းဆက်ပေးမယ်နော်ဖုန်းနံပါတ်ချန်ခဲ့ပေးနှစ်နာရီစီးနေလို့ဘယ်တော့မှမနေရှူနေရကဲတက်ပလက်ဖယ်လိုက်ပြီနော်တက်ပလက်ဖယ်လိုက်ပြီနော်တက်ပလက်ကနှလုံးရောင်းမိမယ်ပြောထားတယ်6000နဲ့ဝယ်3000လက်ဆောင်ပေးတာနှစ်ယောက်ပဲပေးမယ်ပြောထားတာနော်3000နဲ့ဖုန်းလက်ဆောင်ပေးမယ်ပြောနှစ်ယောက်ပဲပဲနှလုံးလုံးရောင်းထောက်ပါပြီ6000နဲ့တက်ပလက်နှလုံးလုံးရောင်းထောက်ပါပါပြီမှိုင်းွားတဲ့အကိုရဲ့နောက်အမတယောက်ရဲ့ကျေးဇူးအများကြီးတင်ပါတယ်နော်ယူနိုဘက်ကပို့ပေးပါမယ်အမအပြားအကိုကအစိမ့်နော်ယူနိုဘက်ကပို့ပေးပါမယ်ရှင့်တခြားလေးပို့ဆောင်ပေးပါမယ်မှိုင်းွားပေးရတဲ့ကျေးဇူးအများကြီးတင်ပါတယ်ရှင့်ကဖယ်လိုက်ပြီနော်တက်ပလက်ဖယ်ပါပြီတက်ပလက်ဝယ်လို့ရှိရင်
င်3000နဲ့ဖုန်းနဲ့လည်းဆောင်ရမယ်ဂိမ်းလေးလည်းထည့်ပေးမယ်ပြီးတော့ရှင်ကာဝါလည်းဆောင်ရမယ်နော်ဟုတ်ကဲ့ခေါ်ပေးမယ်နော်ခေါ်ပေးမယ်နော်အောင်ကိုထက်ခေါ်ပေးမယ်နော်ခုနဖုန်းနဲ့မယ်လေးခြံခဲ့ပေးရတွေ့တယ်ဖုန်းနဲ့ခေါ်ပေးမယ်နော်မျက်မှန်လေးခေါ်ပေးပါမယ်ပါဘက်ဆက်ပေးမယ်နော်ပါဘက်ဆက်ပေးမယ်ဖုန်းနဲ့မတော်ရဟိုအမှန်လေးမှန်မယ်နော်ခုနဖုန်းဆက်တာကောင်းကောင်းရှိပြီမှားတယ်လို့နော်ဒီတစ်ခေါက်ဆက်လို့မရဘူးမဆက်ပေးတော့နောက်ပစ္စည်းလည်းကြံသေးလို့နော်ဟယ်လိုဒါလေးပြမယ်အခုဒါလေးပြပေးမယ်နော်ဒါပြပေးမယ်ဆိုတော့ထိုင်နော်ကက်တပ်လက်ထဲပါပြီတက်ပလက်ဆိုးအောင်ပါ6000နဲ့တက်ပလက်ဆိုးအောင်ပါနှလုံးရောင်းမိမယ်ပြောနှလုံးလုံးရောင်းရတယ်ဆိုးအောင်ဖြစ်ပါပြီထဲပါပြီနော်လက်တက်တွေပါလဲဆိုအကုန်ပါပြီဒါအရန်တန်နဲ့ရသွားရဲ့လူရင်3000နဲ့ဖုန်းနဲ့လက်ဆောင်ရသေးရဲ့နော်ဖုန်းနဲ့လက်ဆောင်ရတယ်တက်ပလက်လည်း6000နဲ့ရတယ်3000နဲ့ဖုန်းနဲ့လက်ဆောင်ရတယ်စိမ့်ကတ်ကနှစ်ကတ်ထိုးတိုင်းရတော့ဉာဏ်မိုက်တယ်ကဲဒါလည်းလက်ဆောင်ပေးရဖုန်းလေးတိုင်းပြီနော်ပါဘက်ဆိုအပါဘက်တော့ဖြစ်တယ်တက်ပလက်ဆိုအောင်ပါပါဘက်ဆုံးဆက်ပေးမယ်နော်
ပြီးတော့ရှင်အလင်းအားတောင်းမျိုးပြောင်းလို့ရမယ်ဒီမှာဒါဆိုလို့ရှင်အဖြူပေါ့နော်ဒီလိုရတော့အဖြူဘက်တန်းတန်းလေးကြိုက်တယ်ဆိုအဖြူလေးနဲ့ရိုက်မယ်ပြီးတော့ရှင်ဆန်းဆက်ပုံစံပေါ့ဘယ်လိုပြောမလဲဟိုနေခနေပုံစံမှာရိုက်ရှင်နဲ့လိမ္မော်တန်းတန်းလေးဆိုရင်မှာလိမ္မော်ရောင်လေးပြောင်းပြီးတော့ရိုက်လို့ရမယ်ပြီးတော့ရှင်ကိုရီးယားဆန်ဆန်ပေါ့ soft fat သွားပြီးရိုက်တာကြိုက်တယ်ပန်းလိမ္မော်ရောင်လေးဆိုလို့ရှင်ဒီလိုရောင်လေးနဲ့ရတော့ရိုက်လို့ရမယ်ပြီးမှန်လဲပါတာဖြစ်တယ်ဒါမရိုက်ခင်မှာမိန်းကလေးဆိုမိတ်ကပ်ပဲပြန်လိမ့်မလားနှာခမ်းကြီးပဲပြန်ဆုံးမလားလုံးဝအစင်ပြေယောက်ျားလေးဆိုလို့ရှိရင်စပင်းလေးပဲပြန်ပြီးတောက်လို့ရတယ်။ကဲယောက်ျားလေးဆိုလည်း night out ထွက်တယ်။တင်ငယ်ချင်းတွေ group selfie ရိုက်ရှင်တယ်ဟုတ်နော်။ဟုတ်ကဲ့ဆက်ပြီးမယ်နော်။ group selfie ရိုက်ရှင်တယ်။လမ်းမောင်းမဲနဲ့မီးလင်းလိုက်ရှာနေတယ်အစင်မပြေဘူး။ဒီကောင်ဆိုလို့ရှိရင်ဒီဟာတစ်ခုတည်းနဲ့ယူလို့ဒီမှာနော်သူတက်လိုက်မယ်ကင်မရာပေါက်ကနေရချမ်းပေးပြီးသားတို့လား။ဒီလိုမျိုးတစ်ခုတည်းနဲ့ယူလို့တင်ငယ်ချင်းတွေ group selfie ရိုက်မယ်။အစင်ပြေလေးမှာအဖြူနဲ့ရိုက်ရှင်လား။လိမ္မော်တန်းလာရိုက်ရှင်လားပန်းလိမ္မော်လာရိုက်ရှင်လားလုံးဝတော့ဒီ red light ကိုကြည့်မျက်နှာတစ်မျက်နှာစာလောက်ရှိရတဲ့အလဲအားလည်းလုံးဝ share ကောင်းတယ်ပြောတော့ online shopping လုပ်တဲ့တမားကြီးဆိုလို့ရှိရင်ပစ္စည်းရဲ့အရာုံကြည့်အပြင်မှာရောက်လာတာတရား line ပေါ်မှာပြတာတရားဘာဖြစ်လို့လဲ lighting မကောင်းလို့အဲ့လိုတမားကြီးတွေ့ဆိုလို့ရှိရင်ယူလို့ lighting ကောင်းကောင်းလေးဖြစ်ရှင်နေဆိုလို့ရှိရင်ဒီမှာ selfie နဲ့မတုံးနဲ့ဘတ်နဲ့ရိုက်မယ်ဆိုရင်လိုလေးတုံးလိုက်လေဒီမှာလိုလေးဘတ်မပြန်ထည့်လိုက်နဲ့မမီးကိုအဖြူလေးဖွင့်လိုက်နဲ့ဒီမှာပစ္စည်းလို့တို့လေးချိန်မယ်အရာပိုလှသွားဆိုတာပစ္စည်းလေးကိုချိန်မယ်ဓာတ်ပုံလေးရိုက်မယ်အဲ့လို online shop တမားတွေလည်းလုံးဝသုံးရတာအဆင်ပြေတယ်ဒါလေးဝယ်ထားလို့ရင်မှန်တော့ဆောင်သွားကြမလို့ဒါတခုလေးလွယ်ကျဲထည့်ဝယ်အောင်လည်းမှန်လဲသုံးလို့ရမယ် green light လည်းသုံးလို့ရမယ်ခရီးသွားတော့မယ်ခရီးသွားတဲ့အခါမှာကိုကညဘက်မှာသွားတယ်အဲ့မှာဒီရှုကင်းဒီနေရာလေးကိုကတဘောကြတယ်မှောင်တယ်ကိုမျက်နှာကြီးမှောင်တယ်ဘယ်လိုလုပ်မလဲဒီဟာလေးကကိုအိတ်ထဲမှာဆောင်သွားမယ်ဆိုလို့ရှင်ဘယ်ချိန်ပဲဖြစ်ဖြစ်ဘယ်နေရာပဲရောက်ရောက်ဓာတ်ပုံရိုက်တဲ့အခါမှာလုံးဝအဆင်ပြေမယ် selfie green light လေးနော်ဒီနေ့ light ပြင်မှာအားပေးမယ်ဆိုလို့ရှင် 15,000 ကျပ်ကို 8,500 နဲ့ရမယ်ထောက်ဝက်ဈေးလျှော့မယ်ပြည့်ရင်ဒီမှာအားသွင်းကြိုးတကြိုးလက်ဆောင်ထည့်ထည့်ပြီးမှဖြစ်ပါရဲ့ရှင်။နှစ်ယောက်ပဲရမေးမှာပါ။ထောက်ဝယ်လဲဈေးလျှော့ပြီးလက်ဆောင်လည်းထည့်ပေးထားဖြစ်တဲ့အတွက်နှစ်ယောက်ပဲရမယ်။အားသွင်းကြိုးလည်းရမယ်နော်။ဖုန်းအားသွင်းကြိုးတကြိုးလက်ဆောင်ရမှာ။ဖုန်းအားသွင်းကြိုးကလည်းမီဆူးရက်ပေးရနော်ဒီမှာမီဆူးရက်ပေးရနော်။ brand မရှိတဲ့ဟာလည်းပေးရမော်မီဆူးရက်ဖုန်းအားသွင်းကြိုးလက်ဆောင်ထည့်ပေးမှာ။ဒါလည်းလက်ဆောင်ထည့်ပေးမယ်8,500နဲ့ရမယ်။နှစ်ယောက်ပဲရမယ်။ lighting ရမ်းကောင်းတယ်နော်ဒီမှာကြည့်ဟုတ် lighting ပစ္စည်းလေးလို့မဟုတ်အပြင်မှာပစ္စည်းလေးဝယ်လို့ရှိရင်4000ကျော် 5000 ပဲရုံးဝယ်တာ4600လား 5000 လားမျိုး online ဟောပါလေ delivery ကပါလို့ရှိရင် 8000 လောက်ဖြစ်နေပြီဒီကောင်လေးကိုအခုဝယ်မယ်ဆိုရင် 8500 နဲ့ရမှာညွန်မျက်နှာတစ်မျက်စာဆာလောက်ရှိရဲ့အတွက် lighting ကလည်းအရန်ကောင်းတယ်နော်အများကြီးအားပေးပါဖေးမလဲရုံးကလက်ဆောင်လေးနဲ့ထည့်ပြီးဈေးလေး shop ပေးထားရလေနော်အများကြီးအားပေးလိုက်တဲ့အတွက်ဟို delivery ကလည်းတစ်ခါရဲနဲ့တစ်ခါဟိုအကုန်လုံးအားပေးလိုက်မယ်ဆိုရင် delivery ကလည်းတစ်ခေါက်စာပဲကုန်မယ်လေဒီလည်းအများကြီးသက်သာမယ်အခုဆိုလို့ရှင်အားသွင်းကြိုးပါလက်ဆောင်ရမယ်ထောက်ဝယ်လဲဈေးလျှော့ပြုံးမဒါမှထောက်ဝယ်လိုက်တော့အရန်ကောင်းတယ်ခရီးထွက်ပါမလားခရီးထွက်မယ်ဆိုလို့ရှင်ဒီကောင်တွေကအရန်အဆင်ပြေတယ်နော်ဘယ်နေရာရောက်ဓာတ်ပုံရည်လို့အဆင်ပြေတယ်ဓာတ်ပုံမရဘူးဆိုရင်တော့မှလမ်းသွားနေတယ်ဓမီနေတယ်တော့သုံးလို့ရမယ်ဆိုတော့သူ့ lighting အားလုံးဝကောင်းတယ်နော် lighting အားတကယ်ကောင်းတဲ့အတွက်ဒီလိုဓမီနေတယ်တော့သုံးလို့ရရှင်ရသေးရဲ့ဒီမှာကြည့် lighting အားတကယ် share ကောင်းတယ်ဟိုမရိုက်ခင်မှာတက်ပုံမဲ့မိတ်ကပ်ပဲပြန်လေလေနှက်ခမ်းလေးပဲပြန်ဆိုဆိုမျက်တော်လေးပဲခေါ်မှာမင်းကလေးအဆင်ပြေတယ်။ယောက်ျားလေးဆိုလို့ရှိရင်လည်းစပင်းလေးပါတပြီးောပြန်ကြည့်လို့ရသေးရဲ့နော်။ဒါလေးကမရောင်းသေးဘူး။ရောင်းရင်ပြောမယ်မရောင်းသေးဘူး။ဒါအခုလောလောဆယ်လက်ဆောင်ပေးဖို့တဲ့ဖုန်းလိုက်ကိုထားထားတာဒီမှာ။ရောင်းရင် post တင်ပေးမယ်နော်။မီဆူအဆင်ချိုးလေးတွေအယောင်လေးတွေရှိအဆင်ဒါတော့ရေတော့လက်ဆောင်ပေးရဖြစ်တဲ့အယောင်တော့ရွေးပိုက်ဝယ်မပေးဘူးနော်။ရေတော့အဆင်ပြေတဲ့အယောင်လေးထည့်ပေးမယ်။ဒါ lighting တော့ပြောင်းလို့ရမယ်အဖြူရှိမယ်လိမ္မော်ရှိမယ်ပန်းလိမ္မော်ရှိမယ်အဖြူဆိုလို့ရှိရင်ဟိုအဖြူတန်းတန်းလေးပဲသွားရလို့ဖြူဘက်ပေါ့နော်ဟိုဖြူစွန့်တယ်မျိုးအဲ့လိုဖြူဘက်တန်းတန်းလေးကြိုက်တဲ့လူလည်းဆင်ပြေလိမ္မော်တန်းတန်းလေးဆိုဒီလိုလေးလိုက်ပေါ့နော်ဒါကတော့ပန်းလိမ္မော်လေးကိုရီးယားဆန်တဲ့ပဲလေးပေါ့နော်အဆင်ပြေတယ်နော် lighting တော့မျိုးပြောင်းလို့ရမယ်နော်ကဲ8500နဲ့ရမှာပါယောက်ျားလေးရောမိန်းကလေးတော့ဆင်ပြေရခရီးသွားတဲ့အခါမျိုးမှာလည်းမရှိမဖြစ်လိုအပ်တယ်လွယ်ထဲတာဆောင်သွားလို့ရှိရင်မှန်တော့ဆောင်စရာမလိုတော့ဒါလေးတစ်ခုရဲ့အဆင်ကိုပြေးနေရောနော်online shop မှာကိုပစ္စည်းတွေရိုက်ရှင်လို့ရှင်တယ်ဒီကောင် lighting မီးနေနေလေရေအသုံးပြုလို့ရတယ်เนาะကဲ15,000နဲ့ဟိုဒီနေ့ live မှာ8,500နဲ့ထောက်ဝယ်ဈေးနဲ့ရမှာဖြစ်ကြပြီဟောဒီကမီဆူအားသွင်းကြိုးဖုန်းအားသွင်းကြိုးလေးတချို့လက်ဆောင်ရမှာဖြစ်ပါတယ်အရန်ချစ်ဖို့ကောင်းတာလက်ဆောင်ထည့်ပေးမှာเนาะထောက်ဝယ်ဈေးနဲ့လည်းရမယ်လက်ဆောင်လည်းရမယ်เนาမာဆိုလို့เนาะ sorry เนาะ
o u t สับรู้จันทร์ทำไมมาตีลูกอาตุนจูเลี้ยสองปีไปเนาะคนที่ป้าบ้านไว้แม่สุดชินที่อาตุนจูเลี้ยสองยามมาชุดทองวายาชอบสีเลี้ยยามเมื่อที่อาตุนจูเลี้ยสองยามเนาะทีมากอล์ฟป้าบ้านกูเฟ้ยมาสีชาจีกอล์ฟต้าวเอ็มเอชป้าบ้านสุดชาจีจีเนาะยองสีจ้าอะไรเมย์ยองน้อยใส่มาเนี่ยยองเนี่ยสีอาจีต้าวเอ็มเอชกูต้าวชุดทองวายาเนี่ยยองน่ะเนาะอาม่าแข่งชอบลาปีเดียแต่ไม่จีนได้มาอาเป็นแม่สุดชุดทองวายาต้าตามต้าวอดีเลี้ยยามเมย์ปีโลชินที่อาตุนโจจะจุลสังเทปมายมเมนี่ลูกอาตุนโจเปียบุ๋นเนาะเอาสาวไปเจสุไปโอเคเจสุย้ายเจมายมนั่นเป็นมาพร้อมโลชินที่ว่าใส่สูรุอาจังเนาะปีโลชินทำมีในในในลูกต้องปีโลยามเนี่ยทำมีอาต้องมีโชว์เลยดาสุเลอาเปียนโซดาสุเลเล่ดาสุอเมนเนาะฟงนั่นเราไม่ได้เปียนในที่อาตุนโจยามเนาะดาเลยูเมสโลชินป้าแป้งผิวสวยแม่เมนเนาะอาตุนโจเลปีเมชิทังอาเลชอบปีเมนเนาะ大伯恰恰把你拉来，大伯。他出门说了。嗯，我就来把他送来。把你送了，然后陪来宾了。爸爸送了吧？你买了？你买了。อยู่ท่าพี่มีแล้วแกมาแกดาสู้เอาเพลย์ไลฟ์อีกเนาะไม่ได้เอาพี่เบียร์ไปจีบเนี่ยยังไม่มาจากไหนเนี่ย
的啊高冷淡的今天要要高冷淡的不知道谁来笑别人的来上面来看别人的而且还淡的喏今天要要这个淡的我他发好用啊标准啊而且就有标准啊拿他忘记比如说啊别忙我要的刀奶一堆的楼啊拐你看刀过了我的片子而且对一些卖的拿他忘记咱们就是来嘛这刀奶小别的这刀奶一堆天天把手弄嘛好用刀过了奶奶哎你有多一些对香港的拿他忘记吧就标准啊因为那今天我还还工作就是工作谁等的高标准啊现在等的比如说言为偷塞雷标标准嘛嘞明白吧言为偷塞雷标标准了吧是啦是还没吧三个要不是有人学背包呢是趁到学背包必须来工作你把片里面阿贝菜给你的技术恩家一点嘛喏来看来看来看都加歪的白就叫我加歪说没让你一天呢那么没没的啦阿贝菜多的 sorry 技术恩家一点嘛学背包喏努力人类你都学背包喏趁到学背包给因为上山的表面你们因为上山表面没那爸爸看到你们因为上山的表面没明白吗现在都会是的刚因为上山路代表了因为上山的股票表面心呀，别紧咯，嗨嘛，喏，就像那嗨你吧，不就会是的嘞。用方便设备版没呢？嗨嘛，看那里呢？有仙人咯，太你那么好，有仙人咯，然后看那里用没设备没，因为偷设备。那也是呢，但没能修呢嘞。人哪里嘞？人哪那么有仙人来办？那里猫啊，都看那里仙人来打来办，设备没呢？路里嘞，奶奶路路里上面嘞，把钱不用了，完钱不用，必须要养养面了，养猫的路啊，啊就看那里人没有点么啦，在里面嘞变修呢，啥多没，啥多没，啥养没，路奶奶比钱不用了，外面钱不用，现路里现在嘞，吃了还没吗？因为超市来见面咯，家因为超市来见面，比如现在嘛，失败咯，失败阿尊老板们咯，阿杨讲嘞，阿尊老板好的，失败嘞好的，他哩变变没，他讲变变没，谁要阿娘伊么笑我，你说必须阿爷就杨讲了没，来上我了好哩，是嘛？阿尊就哩来上台变没喏，比阿尊就哩上台，他哩是变变来没，比如嘛，因为超市用变变没说喏。别哈人家不要了，因为偷税的人家不要了。是噶，这阿妈表呢？我还说了，哎呀，
冇人叫你，你唔叫嚟噶。我冇叫咗你，嗰下冇人嚟。我咩冇人叫你呢？就讲只阿妈叫你，你叫你阿公咩咩你，你叫拍你。只阿妈叫你嘞，我咩的？五万。苏拉科没发来没？嗨嘛，拍路没有 OK 的，拍到喏。但你認為偷食你誰明原來家人嘛都沒有你家人認為偷食但是什麼都認為這都沒有你家人明白嗎都認為你家人嘛都沒有你下你但是什麼都認為你家人嘛沒有東西所以他就飄飄哎我帶來嘛所以哎嘛來東西呀沒過夜我原來窮你勇敢你吧嘛所以東西呀沒認為偷食你怕不要搞你沒可能所以自從騙你沒原來那包人能行為你包人好的喔ဒါလေးဆိုရင်တော့ကိုယ့်ရဲ့အသားရည်အတွက်လည်းအဆင်ပြေတယ်အသက်ရှူလမ်းကြောင်းပေါ့နော်လမ်းသွားနေကားမောင်းနေနေဆိုလို့ရှိရင်လမ်းမှာမှန်ဖွင့်ပြီးမောင်းတာရရှိမယ်တော့မဟုတ်အဲကွန်ဖွင့်မှာတော့မှအဲကွန်ကပုံမုံနေဆိုတာရှိရဒီရင်ဝဲထုတ်ဆက်လေးကိုအသုံးပြုရတဲ့ကျွန်တော်လေထဲမှာပါတဲ့ဘက်တီးရီးယားတွေပေါ့နော်အဲ့လိုမျိုးရှော့ချပြီးကိုယ့်ရဲ့အသက်ရှူလမ်းကြောင်းပုံပွင့်နေတာပေါ့နော်ဖုံနေကြအသက်ရှူလမ်းကြောင်းမှာတစ်ခုဖြစ်တယ်မျိုးဆိုလို့ရှိရင်ဒီရင်ဝဲထုတ်ဆက်လေးကိုအသုံးပြုပြီးတော့အဆင်ပြေတယ်ရင်ဝဲထုတ်ဆက်ဒီတဲကိုသိချင်လို့ရှိရင်ကိုယ်ကမှလည်းရှာကြည့်လို့ရတယ်နော်ရင်ဝဲထုတ်ဆက်လေးတကယ်ကိုအဆင်ပြေတယ်နော်ဒီဝိထုံးဆိုင်လဲဆိုလုံးဝအစင်ပြေပြသူ့ဝင်ဝင်လေးဖြစ်ပါရဲ့နော်ယနေ့ကားထဲမှာလည်းအသုံးပြုလို့ရမယ်အိမ်လေးဆိုင်လေးယုံနေမှာလည်းအသုံးပြုလို့ရတော့နှစ်မျိုးသုံးလို့ရအောင်ထုတ်ပေးထားတယ်နော်ပြကားထဲမှာရေခွေးထုတ်ဆက်နေတယ်မသုံးဆိုရင်တော့မှယနေ့ air separate ဖြန်းတယ် air fresher လို့မျိုးကားထဲမှာအမွှေးနဲ့ဖြန်းတယ်အဲ့ဒီမှာအမွှေးနဲ့အရန်ပြင်းအောင် separate ဖြန်းမယ်ဆိုရင်တော့ဆိုအရန်ခေါင်းကြိုက်သွားတယ်အဲ့ကားကိုတက်စီကိုငှားစီမိတော်တော်ခေါင်းကြိုက်တာမှန်တော့ဖွင့်စီရတယ်အဲ့အမွှေးနဲ့အရန်ပြင်းနိုင်ဆိုမကြိုက်ဘူးပြီးရင်အမွှေးစီလေးလည်းရောင်းတယ်တို့ဒီတို့တင်ထိုင်းလိုက်မယ်ဆိုလို့ရှိရင်အမွှေးစီကမြ мян ကုံတယ်ဟုတ်တယ်မလားဒါဆိုလို့ရှိရင်ဒီထဲကိုရေလေးထည့်မယ်ကားမှာတောင်းတဲ့အမွှေးစီလေးတို့စစ်တီမတ်တွေမှာရောင်းပါရဲ့ဒီမှာတော်များရဲ့ဒီမှာအဲ့အမွှေးစီလေးကိုနည်းနည်းလေးထည့်မယ်တို့ဘယ်လိုတောင်းပြရလဲဆိုဒီမှာနော်ဒီထက်ကိုအခုဆိုရေလေးထည့်ထားရဲ့ရေထည့်မယ်အမွှေးစီနည်းနည်းလေးတစ်ထည့်ထည့်မယ်ထည့်ပြီဆိုလို့ရှင်ဒါလေးကိုပိတ်ပြီးပြီဆိုရတယ်ဒီတော့ဒီမှာကားထဲမှာအသုံးပြုမယ်ဆိုလို့ရှင်သူရဲ့ USB ကြိုးလေးကိုကားရဲ့ဒီခြာခြာသုံးမှာတက်လိုက်နော်အော်တက်လိုက်မယ်ဆိုလို့ရှိရင်ဒီမှာအားသွင်းဖို့ဖုန်းအားသွင်းဖို့တပောက်တောင်ချမ်းပေးထားတယ် USB နှစ်ပောက်ပါဒါလေးတက်ပြီးသုံးမယ်ကားရဲ့ secret lighter ဘက်မှာထိုးလိုက်မယ်ထိုးပြီးဆိုရင်ဒီကောင်လေးကိုကားရဲ့ဟို fan မော air con fan လေးမှာလိုညှက်လိုက်မယ်ညှက်ပြီးရတယ်ဒီဟာလေးဖွင့်ပြီးတော့အသုံးပြုလို့ရပြီအမွှေးစီလေးဒါထည့်ထားလိုက်မယ်ဆိုလို့ရှိရင်အမွှေးစီနည်းနည်းနဲ့ရေနဲ့ရောထားတာဖြစ်တယ်အမွှေးနဲ့လည်းအရင်မပြင်းတော့အမွှေးနဲ့တင်းတင်းလေးနဲ့ရေနွေးငွေလေးနဲ့ you know air con ပိတ်ဖွင့်ပြီးတော့မှန်ပိတ်မောင်းမယ်ဆိုလို့ရှိရင်အထဲမှာအမွှေးနဲ့တင်းတင်းလေးနဲ့လုံးဝအဆင်ပြေမယ်ရေငွေလေးကလည်းကိုယ့်ရဲ့ကျန်းမာရေးအတွက်လည်းအဆင်ပြေစက်ရှူလမ်းကြောင်းဆိုင်ရာကိုယ့်ရဲ့အသားရည်ပိုင်းဆိုင်ရာမှာပါရေငွေလေးကအဆင်ပြေရဲ့နော်အထောက်ကူဖြစ်တယ် okay ကွာကားလေးမှမတုံးတော့ဘူးဘယ်လိုလုပ်မလဲဆိုလို့ရှိရင်ဒါလေးကိုဖြောက်လိုက်ဒီကောင်လေးကိုခြာခြာအနေနဲ့ကားမှာထားခဲ့လိုက်လို့ရတယ်ကိုသွားလိုက်ရဒီကောင်တယ်သွားလို့ရမယ်ကိုကအိမ်ရောက်သွားမယ်ယုံရောက်သွားမယ်ထားနော်အိမ်မှာသုံးမယ်ယုံမှာသုံးမယ်ကိုယုံမယ်ထားရင်ဆိုအခုယုံရောက်နေယုံမဲ့စပွဲပေါ်မှာဒါလေးကိုတင်ထားလိုက်မယ်ဒီကောင်လေးကိုခြာချင်းသုံးတယ် join လိုက်မယ်ပြီးရင်ပလက်ပေါက်မှာတက်လိုက်မယ်ဖွင့်လို့ရပြီအဆင်ပြေဟုတ်တယ်နော် okay ကွာနော်ဒါတော့ယုံပလက်ပေါက်မရှိတဲ့အတွက်ယုံ power bank နဲ့သွဲသုံးပြမယ်နော်မ power bank နဲ့သွဲသုံးပြပေးမယ်ဒီမှာနော်ဒါဆိုလို့ရှိရင်မီးအနီလေးလေးနဲ့သွက်လာမြင်ရအောင်ဒီပြရမယ်နော်နှာလေးပါမျက်မှန်ရအောင်မယ်ရအောင်မယ်ယူမယ်ဆိုရင်ဖုန်းဆက်ပေးဖုန်းနံပါတ်ချန်ပြီးပြောတာဖုန်းဆက်ပေးတော့ဖြစ်တယ်မျက်မှန်ရအောင်မယ်တလက်ရအောင်မယ်ယူမယ်ဆိုဖုန်းနံပါတ်ချန်ပြီးမျက်မှန်နှစ်လက်ပဲရအောင်ပါတလက်ရအောင်ထွက်သွားတယ်တလက်ပဲထည့်ရမယ်နော်ကဲဒီမှာကြည့်မီးအနီလေးလေးနဲ့သွက်လာမီးအနီလေးနဲ့ဒါပါဝါပိတ်ထားတာဖွင့်မယ်ဆိုရင်ဒီမှာမီးအပြလေးဖြစ်သွားရင်ရင်ွယ်လေးထွက်လာပြီသွက်လာဒီမှာကြည့်မနော်ရေငွေလေးတော့အင်းညာပဲကားထဲမှာတောင်းမယ်ဆိုလို့ရှိရင်ဒီထဲမှာအမွှေးစီလေးဒါထည့်တောင်းမယ်ဆိုလို့ရှိရင်အမွှေးနဲ့တင်းတင်းလေးနဲ့လောကရေနွေးငွေလေးတွေထွက်နေမှာနော်ဟိုဒီတိုင်း air fresher ဆိုလို့ရှိရင်ညို့ကုံလဲကုံနေအဲ air fresher လဲကုံနေပြီးလို့ရှိရင်အရန်လဲအနံ့ပြင်းနေညို့စီးရလွေဆိုခေါင်းတော်ကြိုက်တယ်အဲ့လိုမျိုးဖြစ်တယ်နော်ညို့ဆိုလောကမကြိုက်ဘူးပြီးရှိရင်အမွှေးရေတွေထားမယ်ဆိုလို့ရှိရင်ဒီတိုင်းထားထားလိုက်လို့ရှိရင် aircon ရှေ့မှာထားမယ်ဆိုလို့ရှိရင်အဲ fan ပေါ့နော်ရှေ့မှာထားမယ်ဆိုလို့ရှိရင်ကုံတာမြန်နေလေကားထဲမှာဆိုလို့ရှိရင်ညို့ဒီကောင်လေးအမွှေးစီကားရဲ့အမွှေးစီလေးပါထည့်တောင်းမယ်ဆိုလို့ရှိရင်အမွှေးနဲ့တင်းတင်းနဲ့ရေနွေးငွေလေးလိုလေးထွက်လိုက်မယ်နော်ညို့ရုံးကမ်းမှာဆိုလို့ရှိရင်သုံးမယ်ဆိုလို့ရှိရင်ဒီလိုလေးထားပြီးတော့တောင်းရုံမယ်ကို့ရုံစပွဲမှာဒီလိုလေးတင်ထားလိုက်မယ်ဆိုလို့ရှိရင်ကျွန်တော်ရေနွေးငွေလေးထွက်နေတော့ဒါဖုန်းထဲမှာမလို့သိချာမမြင်ရအပြစ်မအငွေ့ပို့ထွက်တယ်နော်ဒီမှာ
ဒါဆိုရင်ရေနွေးငွေလေးထွက်ပြီးတော့ကိုဟာနဲ့ကိုအသုံးပြုလို့ရမယ်နော်အဲပြောပြပေးမယ်ဒါ2 in 1ကားမှာလည်းသုံးလို့ရတယ်အိမ်နေရုံးနေမှာလည်းသုံးပြုလို့ရတယ်2 in 1လေးနော်ကားမှာဆိုလို့ရှိရင်ဒီမှာချာဂျင်လုံးလေးနဲ့တွဲသုံးရမယ်ယူလို့ secret lighter မှာ join ရမယ်ချာဂျင်မှာတက်မယ်ဒါဆိုဖုန်းအားသွင်းဖို့တစ်ပေါက်တောင်ထည့်ရသေးတယ်ကိုကအိမ်နေပိုင်းမှာသုံးမယ်ကားရက်လိုက်ပြီးကိုရုံးရောက်သွားပြီ okay နေဒါလေးကိုဖြုတ်လိုက်မယ်ဒီဟာလေးကိုကားမှာတက်ထားခဲ့မယ် secret ဟိုကားအားသွင်းဖို့တည်းလည်းသုံးပြုလို့ရတယ်တက်မယ်ဆိုလို့မှဒီကောင်တက်သုံးလို့ရတယ်ဒါရုံးမိန်မှာဆိုလို့ရှိရင်ယူကနာပြောလို့ချာဂျင်လုံးနဲ့တွဲသုံးလို့ရမယ်အခုလို့ power bank နဲ့တွဲသုံးလို့ရတယ်ဒါဆိုရင်ဒီလိုမီးရက်ပြာလေးလင်းနေမယ်ဆိုလို့ရှိရင်အငွေ့ရဒီလိုတောက်လျှောက်ထွက်နေမှာနော်အငွေရဒီလိုမျိုးတောက်လျှောက်ထွက်နေလိမ့်မယ်ပြီးလို့ရှိရင်နောက်တစ်ချက်ထပ်နေလိုက်တက်ရှင်နဲ့သွားတာနော်ဒီမှာအပြာနဲ့အနီလေးနဲ့လင်းသွားပြီအပြာနဲ့အနီနဲ့နေမယ်ဆိုလို့ရှိရင်အငွေလေးကထွက်လိုက်ရက်သွားလိုက်ထွက်လာလိုက်ရက်သွားဆိုရက်သွားပြီးသွားလာမရက်သွားပြီးပြီးနည်းနည်းကြာတော့မှပြန်ထွက်လာလိမ့်မယ်အဲ့လိုမျိုးပေါ့နော်အငွေထွက်နှုံးလေးကိုထိန်းပေးတာပေါ့ယူနော်အမွှေးနဲ့လည်းအများကြီးခဏလေးနဲ့ကုံသွားမှဆိုလို့ရှိရင်သူအပြာနဲ့အနီနဲ့လင်းတဲ့ဟာလေးလှုပ်ထားလိုက်လို့ရှိရင်အငွေကမရက်သွားပြီးသွားလာရက်လိုက်ထွက်လာလိုက်ရက်လိုက်ထွက်လာလိုက်ဖြစ်နေမယ်เนาะပြပေးမယ်တေချာလေးပြပေးမယ်เนาะတေချာရှင်းပြပေးမယ်မှပြန်ထွက်လာပြီလားအဲ့လိုမျိုးလေးအဲအနီလေးစဲလင်းမယ်ဆိုလို့ရှိရင်เนาะဒါကပါဝါပိတ်သွားတာပေါ့เนาะဒါကတော့အပြာနဲ့အနီလေးနဲ့လင်းတာเนาะထိုင်နေလိုက်မယ်ဆိုလို့ရှိရင်အနီလေးပဲလင်းနေမယ်အနီလေးပဲလင်းတာဆိုလို့ရှိရင်ပါဝါပိတ်သွားပြီဈေးနှောင်းလေးပြောပြပေးမယ်เนาะအငွေးစီထဲမတော့ရေပဲထည့်တော့မယ်ဆိုလို့ရှိရင်ရေငွေးထုတ်ဆက်အနေနဲ့အသုံးပြုလို့ရမယ်เนาะပြီးလို့ရှိရင်အထဲမှာရေတော့ဆွတ်လိုက်မှာဆိုဖင်စီကန်ခေါ်တာပေါ့အဲ့လိုမျိုးပုံစံမျိုးလေးသူ့ရဲ့အထဲမှာဒီမှာဆိုသူကပါပြီးသားเนาะအဲ့ဒါလေးလဲချင်တယ်ဆိုလို့ရှိရင်လဲဖို့အတွက်အပေါ်တစ်ခုထပ်ပါသေးရဲ့เนาะဈေးနှောင်းလေးပြောပြပေးပါမယ်ဒီရေငွေးထုတ်ဆက်ဈေးလေးပြောပြပေးမယ်เนาะ2 in 1လေးပါကားရေငွေးထုတ်ဆက်ဆိုမြန်ကားအတွက်ကောရုံးကန်းနေအိမ်နေအတွက်ပါအဆင်ပြေရဲ့เนาะဒီတော့ဟိုရုပ်ရှင်ထဲမှာတော့မြင်ပါပါလူမမာရေနေမကောင်းတဲ့လူရင်းသားမှာဆိုရင်ငွေထုတ်ဆက်လေးထားကြတယ်ကလင်းငယ်ရင်းသားမှာရင်ငွေထုတ်ဆက်ထားတယ်။ဘာဖြစ်လို့လဲသူတို့ရဲ့ကျမ်းမာရေးအတွက်ကသူတို့ရဲ့အသက်ရှူလမ်းကြောင်းဆိုင်ရာလေတဲ့ရရှိပိုးမွှားရပဲဒီရင်ငွေထုတ်ဆက်လေးကအသုံးသေးတဲ့အတွက်ရင်ငွေထုတ်ဆက်လေးဒီကူတကောက်ထားပေးထားတာနော်။အဲ့ဒါလေးရုပ်ဆေးပြော့ပေးပါမယ်။ဈေးနှောင်းလေးကတော့15000ကျပ်ပါရှင်15000ကျပ်ကိုဒီနေ့ဝယ်မယ်ဆိုလို့ရှိရင် 12000 ကျပ်နဲ့ရမှာဖြစ်ပါတယ်။တွေ့ရင်မလားပုတူပူလေးနော်ဒီမှာဒီဒီရခွင့်မယ်အမွှေးရေလေးထည့်မယ်ရေလေးရောထည့်ပြီးအောင်သုံးပြရတယ်เนาะကားထဲမှာလည်းသုံးလို့ရတယ်အိမ်နေရုံးကန်းနေမှာလည်းသုံးမယ်ရုံးကန်းနေဆိုလို့ရှိရင်တို့ကြိုးလေးထားပြီးကိုယ်ရုံးကန်းကိုယ်စပွဲလေးမှာတင်ပြီးသုံးလို့ရတယ်12000ကျပ်ပါရှင့်ဘောခန္တာအားသရုပ်ပေးနေတာဒီကောင်လေး15000ကျပ်ကို12000ကျပ်နဲ့ရမှာဖြစ်ပါတယ်ယူမယ်ဆိုလို့ရှိရင်ရေငွေးထုတ်ဆက်ဆိုဖုန်းနံပါတ်ချမ်းမှာတစ်ယောက်ပဲရောင်းမိမှာပါတခုပဲရမယ်မှာပါရှင်ယူမယ်ဆိုလို့ရှိရင်ရေငွေးထုတ်ဆက်ဆိုဖုန်းနံပါတ်လေးချမ်းခဲ့ပြီနော်ဒီမှာနော်ရေငွေးထုတ်ဆက်လေးယူမယ်ဆိုဖုန်းနံပါတ်လေးချမ်းခဲ့ပြီပါရေငွေးထုတ်ဆက်ဆိုဖုန်းနံပါတ်လေးချမ်းခဲ့ပြီပါရှင်အပြင်မှာအငွေးပို့ထွက်တယ်နော်အရန်လိုက်တယ်ကဲရေငွေးထုတ်ဆက်ယူမယ်ဒီမှာရေငွေးထုတ်ဆက်ဆိုဖုန်းနံပါတ်လေးချမ်းခဲ့ပြီပါရှင်တယောက်ပဲရောင်းမိမှာပါဒီလိုလေးနော်တွဲရက်ကလေးအကုန်ပါတာဒါရောဒါရောဒါရောအကုန်ပါနော်ဒါအပူထည့်ပေးထားတာလဲကျင်နေလို့ရအောင်ဒါဆိုလို့ရှိရင်ကားထဲမှာသုံးမယ်ဆိုဒါလေးကိုအရင်တက်မယ်ပြီးလို့ရှိရင်ဒီကောင်က USB ဂျိုးလေးနဲ့တက်ပြီးသုံးမယ်အကယ်လို့ကကားရက်လိုက်ပြီးရုံရောက်ပြီးဆိုင်ရောက်ပြီးအိမ်ရောက်ပြီးဒါအိမ်မှာထပ်သုံးမယ်ရုံမှာဆက်သုံးမယ်ဆိုဒါလေးကိုဖြုတ်လိုက်ဖြုတ်ဒီကနေဖြုတ်လိုက်ဖြုတ်ပြီးလို့ယူလို့အခုလိုပေါ့ပါဘက်နဲ့သုံးလိုက်ရတယ် USB ဂျိုးနဲ့သုံးလိုက်ရတယ်နော်ကဲဈေးနှောင်းလေးရတော့15000ကျပ်ကို live မှာအပြင်12000ကျပ်နဲ့ရမှာဖြစ်ပါတယ်တယောက်ပဲရောင်းမိမှာမှာနော်ယူမယ်ဆိုလို့ရှိရင်ရင်ဝဲထုတ်ဆက်ဆိုဖုန်းနံပါတ်လေးချမ်းခဲ့ပေးပါရင်ဝဲထုတ်ဆက်ဆိုဖုန်းနံပါတ်လေးချန်ခဲ့ပြီเนาะအပြာလေးအခုလိုမျိုးအပြာလေးလင်းနေမယ်ဆိုလို့ရှိရင်ယူနိုအငွေရတောက်လျှောက်ထွက်နေလိမ့်မယ်เนาะအဲနောက်တစ်ချက် touch လေးကိုထပ်နှိပ်လိုက်လို့အပြာနဲ့အနီလေးနဲ့လိုလင်းနေမယ်ဆိုလို့ရှိရင်အငွေလေးကဟိုထွက်လိုက်ခဏရက်သွားလိုက်ဖြစ်မယ်ဒီလိုလေးအနီလင်းမယ်ဆိုလို့ရှိရင်နှလုံးကပိတ်သွားမယ်เนาะအဲ့ဒါမျိုးလေးအသုံးပြုတာ2 in 1လေးပါเนาะယူမယ်ဆိုလို့ရှိရင်ရင်ဝဲထုတ်ဆက်ဆိုဖုန်းနံပါတ်ချန်ပေးပါခုနကခုနကဖြိုးဝေဖုန်းလားထုတ်ဆက်လာမှာဟုတ်နှစ်ခုယူဆိုင်လာမဲ့လူတွေကလေ12000နဲ့မရအောင်เนาะ15000နဲ့ပဲဝယ်လို့ရပါမယ်เนาะ12000ကျန်နေမရပါဘူးရှင်ရောဒီ live မှာအားပေးပြီးတော့ဟိုချက်ချင်း order သင်မှသာ12000နဲ့ရမှာပါเนาะအောင်ဆောက်ကအဲ့ကိုအကောင်ဖတ်ရတာ sorry เนาะနည်းနည်းဖတ်ရတာကိုလိုကံဖြစ်အကိုအောင်ရဲ့နော်အကိုအောင်ကယူမယ်ဆိုဖုန်းနံပါတ်ထက်ချန်ပြီးခုနပါဝါဘက်ယူထားတာเนาะ you know ဖုန်းဆက်ပေးပါမယ်ဖုန်းလေးချက်တော့ကန်ပေးပါเนาะဒီမှာဒါလေးရင်ငွေးထုတ်ဆက်လေးပါရှင့်သုံးမျိုးပါเนาะ charging တော့လေညီတို့မသုံးတော့ဆိုကားမှာဒီကောင်ကို charging နဲ့သုံးပြလို့ရမယ်ရင်ငွေးထုတ်ဆက်သုံးလို့ရမယ်ဟိုအမွှေးစီထည့်ပြီးအောင်အမွှေးနဲ့နေတင်းတဲ့ဟာမျိုးတွေထွက်လို့ရမယ်เนาะ
ရတယ်ရတယ်အမွှေးစီထည့်လို့ရတယ်เนาะဒီလိုရင်ခွေးထောက်ဆက်ကားထဲမှာသုံးမယ်ဆိုလို့ရှိရင်ဒီရေလေးနဲ့အမွှေးစီနဲ့ရောသုံးမယ်ဆိုအမွှေးနဲ့သင်းသင်းလေးရတာပေါ့အမွှေးစီပဲထည့်သုံးမယ်ဆိုလို့ရှိရင်ကုန်တယ်လေအကြအနက်လည်းပြင်းမယ်အဲ့လိုမျိုးစိတ်ကူလဲ air pressure အဲ့လိုပေါ့အမွှေးကား pressure ကြီးပြင်းမယ်ဆိုတော့မှအမွှေးနဲ့အရန်ပြင်းတယ်ဒါမျိုးလေးနဲ့တွဲသုံးမယ်ဆိုလို့ရှိရင်တို့ကားထဲမှာ echo မဲ့ဖွင့်မမော echo ဟာမှန်ပဲဖွင့်မမောလောကဆင်ပြီးကိုယ်ကျမ်းမာရေးအတွက်ကောအမွှေးနဲ့အတွက်ကောဆင်ပြီးအမွှေးစီထည့်သုံးလို့ရအမွှေးစီနည်းနည်းနဲ့ရေနဲ့နည်းနည်းနဲ့သုံးတွဲသုံးမယ်ဆိုလို့ရှိရင်တို့အမွှေးစီကုန်တယ်တက်တာမယ်ဈေးနှောင်းလေးက live မှာအပင်1200နဲ့ရမှာပါအကိုပြောမယ်တော့အကိုဆိုင်လာဝင်ဆိုင်လာဝင်စင်းမရအောင်နော်အကိုဝင်အကိုမှာနေတော့လက်ရှင်လာတာဟုတ်ကဲ့ဟုတ်ကဲ့ပါနော်အကိုအော်ရလေလောက confirm ဖြစ်တယ်ဆိုလို့ရှိရင်တော့1200လောက်ပေးမယ်နော်မနေ့ပြန်ဆိုင်လာယူမယ်တေချာရင်ဆိုလို့ရှိရင်တော့အော်လေး confirm လေးတခြားလေးလုပ်ပေးနော်အဲ့ဆိုလို့ရှိရင်လည်းလုပ်ပေးပါမယ်နော်ပုံမှန်တော့ယူလို့အဲ့လိုမျိုးလုပ်ပေးလို့တော့မရှိဘူးယူလို့ confirm ဖြစ်ဖို့တော့ဟိုအဲ့ဆိုလို့ရှိရင်လေကိုညီမဖက်ကနေကြိုးကြိုးကနေပေါင်းစားဖွင့်နေတာပဲဆိုရှင်ကိုဗလန်းနဲ့ကြောက်ရှင်ရရရှင်အမွေးစီထည့်လို့ရရနော်ကိုသွင်ပိုင်ဦးအကုံမွေးစီလေးထည့်လို့ရရနော်ယူရှင်းပြပေးပြီးပြီနော်1200ချက်ပါရှင်ကိုပြောဝင်ထွက်ရင်တော့ဘောင်ချဖြတ်ပေးထားမယ်เนาะအကိုနောက်နေ့လာဝယ်လို့ရရင်တော့ဘောင်ချလေးဖြတ်ပေးထားမယ်เนาะ Aura confirm ဖြစ်တယ်ဆိုရင်1200နဲ့လုပ်ပေးထားပါမယ်အောင်ဆောက်တော့အောင်ဆောက်อ่ะဆောက်နေပြောတာသူအကောင့်နံပါတ်အကြောင်းသိချောင်းမေးလိုက်တာအကောင့်အတန်းထွက်တယ်သူမေးပြင်လို့เนาะ Sorry ပါမရလို့ရှင်လဲ Sorry ပါเนาะမှန်တယ်လို့တော့ပြောတယ်ကဲရင်ငွေထောက်ဆက်စိုးအောင်ပါပြီဖဲပါပြီเนาะစီစီက3ခလောက်ရှိနေပြီဗာရောင်းတော့ရအောင်မယ်တော့မသိတော့ live ကြည့်နေငါဘာများရတယ်လဲဆို live share နေပစ္စည်းကရောင်းတာ3ခလောက်ဖြစ်နေပြီเนาะပေးမယ်ပြီးလို့ရှိရင်ရောအခုဆက်ပြီးမိတ်ဆက်မဲ့ဟာပေးမယ်နော်
比如没有有有有老师来了都没有有人家三样为难为你有老师来了都没有比开的哈利有比如要没有吧然后你来包嘛为什么包来就有他吧然后你必须来嘛来包嘛然后你来上比上几遍然后今天要来上比哈利比来是笑来哈利笑来他会笑来就笑来笑来就他会笑来来上来比来我这不来说东西这不来为难呢风这路来上他比来比然后按路里路比来今天路里先在嘛给你们拉比失败恰恰失败恰恰拉吧比失败阿尊东拉吧比他会没说人他要没别没其他会你要别没失败恰恰的吧谁能力啊要是你啊那当那他就把戏来吧今天来给你们阿别没说东西呢那当阿尊的呀没比如你不要送阿尊就的就来送呀吧没送阿尊就呢阿龙那边呢今天嘛阿尊就的吧呢送阿尊就阿谢呗呢brand 呀，秘书 brand 呀，别打吧，打了就是上台面嘛，别办了喏。放哪一点？有必须的，别没要回路吧，必须要有他台面面喏。必须要弄我手表哇，有放哪一路是放哪个？哎呀呀，我的妈，我表不露哪个面面？哎呀呀，我的妈，把表是别个，哎那里讲了，有必须别做的么路吧喏。没要路吧，要的还是直接没事办呢，直接老小为他老直接他是面都干呗。谁没信任喏？比如伢在海高头有天比他嘞，比如伢在海有没天比他喏？俺俩讲不如吧？谁小比他吧？他不讲小比他的好喏？给哪里喏？失败差价对吧？你失败差价六阿斌没说的行？那当那他结果那当那伢没？比如行嘛？风阿尊就的就的上伢没？秘书 brand 阿斌没？那风阿尊就的哪里呀？哎呀，我那鱼板我没收，那上边呀记录，阿身边的杨的天比没喏？阿身边的杨天比没吧？喏，你刚刚不落东就话嘞，说落去你嘛只，然后你嘛喏，哦 ，memory 卡 ，memory 卡嘞，你嘛塞不呀吧没 ，memory 卡塞没，比 camera 嘛个，阿个阿尼卡拉比阿没喏，阿尼卡拉比阿没吧没，喏，阿爷我说都我的嘛 ，memory stick 嘞，喏 ，memory 卡嘞塞不呀没，比落去，喏。memory 卡嘞塞不比，比 camera 不嘛巴嘞说起嘛，这这里面啦，都咩？ตัวนี้เลยที่มาเราไม่เข้าเดี๋ยวกล้องเราเบาเลยเนาะบีบีส่วนเนี่ยยูนุก็ยังมันมีก็ใส่ไหมใส่บีบีส่วนเนี่ยก็ยังโหชาติอาตัวนี้มันเปล่าเปล่าเนาะเปล่าเปล่าเสียเนี่ยมันเปล่าเปล่ามันที่รู้ตั้งไหมยูนุดีมาสโลเชียนเปล่าเปล่าเนาะที่รู้เปล่าเปล่าไปเนี่ยแกเปล่าเปล่าเดี๋ยวยูนุเจอเจน่าเนี่ยแกไปด่าส่วนเนี่ยแกเปล่าเปล่าไปท่าที่รู้มันตั้งไหมบีส่วนเนี่ยโอ้ที่เขาว่าจะร้ายใจบีบีฉันรู้เปล่าว่าที่ใครอ่อนเนี่ยเสียมาลูเปล่าเปล่ามาตั้งไหมพี่พี่ส่วนนั้นเปล่าเปล่ามีอยู่ on ฮะเลย on ฮะเลยพี่ส่วนนั้นที่ยานี่เท้าเช่าก็ประกอบพันธุ์ไปทำไปประกอบพันธุ์ไปทำไปเนาะอยู่ในเท้าเช่าก็ย้ายกูไปทำมาลู่ย้อลู่ไอ้เจ้าก็อัดแต่งอ๋อประกอบพันธุ์ไปทำไปพี่รู้สิที่มาใส่ถ่ายมาโมริกาการนี่ save ลงไปเลยไหมไอ้เจ้าอยู่ที่มาใส่ก็ใส่มาอยู่ในตัดถ่ายไป CCTV ก็ถ่ายแม่เนี่ยตะโก้ไปเลยตะโก้ CCTV มีอะไรเช่ามาไหม CCTV มีอะไรเนี่ยนี่โค้งมาไหมเข้าใจมั้ยล่ะอยู่ถ้าสมมติอาจจะน้องเอ้ไอ้อาตัวเนี่ยปลาเป่ามาตัดทาอะไรไหมมีพ่นทาอะไรไหมดีอันนี้เราชอบใหญ่ทามาสบายนี่เนี่ยเนาะกล้องเราปลาเลยเราชอบใหญ่ทามั้ยตัวซีดีวีโอโคซีดีวีชอบมีโคไหมตัวเด็ดจริงเนี่ยมาด่าใหญ่ทามั้ยแกตู้ปองมีบีไหมเดี๋ยวแกเราฟงอ่ะด่ากล้องเราไม่มาเข้าหูเนาะอาตัวเนี่ยใหญ่เนาะตัดทามั้ยฟงอาตัวทามั้ยดีอันเนี่ยใหญ่ทามั้ยฟงอาเลยตัวเนี่ยใหญ่เนาะฟงอาเลยตัวทาเลยใหญ่ที่กล้องเราเลยใหญ่เราชอบใหญ่ทามาแกเราก็ฟงโออาตัวเนี่ยชอบสุดไซส์เนี่ยมาฟงอาตัวเนี่ยตะโคโคขันอะไรดีเข้าใจมั้ยอ่าเดี๋ยวสรุปให้หนูดีกว่านี้เนี่ยถ้าทําไอ้อ้าตวยน่ะมันฟ้องทุกคู่อ่ะฟ้องคู่อ่ะมั้ยเว้ยค่ะดีอ่ะนี่ตุ๊บป๋องย้ายทาบิดีอ้าตวยน้องนี่ย้ายทาบิสรุปแล้วยูโนอล่วยตะกูไอ้ตะโคพันลงยามั้ยเข้าใจมั้ยล่ะอ่ะจ้ะดา CCTV ตะบอเมียวแล้วหอกเลยสปายโซแล้วหอกเลยยูโนไอ้นี่บายมาสรุปให้ตัดทําไอ้มาบ่บ่รู้ยามั้ยโกไอ้มาตะไซ้ทาแกยาเลยกูอ่ะอเปลี่ยนตัวนี่ตรุ๊ดทาโออ้าตวยน้องแม่ทีมมาดิမတည့်ရင်ကြတာအားသွင်းတော့မှချင်မှာကိုတက်ထားပြီးပလက်ပေါက်တော့မီးဖွင့်ခဲ့မီးဖွင့်ခဲ့မယ်ဆိုလို့ရှိရင်ဒီကင်မရာလေးကနေတောက်လျှောက်ရိုက်ကူးပြီးဒီ memory card မှာ save လုပ်ပေးထားမှာကိုပြန်လာလို့ရှိရင် memory card လေးဖြုတ်ပြီးပြန်ကြည့်အောင်မကိုအိမ်မှာထားခဲ့တဲ့ဒီဇိုင်းကလုံခြုံမှုရှိရလားသူအိမ်မှာဖိုင်လုံနေတယ်ကိုပြန်ကြည့်လို့ရတယ် CCTV မတက်ထားအောင်ဆိုလို့ရှိရင်ပြောပြတာနော်ကဲ CCTV တက်ထားတယ်သူတော့မဟုတ်ကောက်တော့လို့ရှိရင် CCTV ကွယ်ရမှာသွားလုံပါမယ်လေဒါ CCTV ကွယ်ရရဲ့ပလက်ပေါက်ဒီမှာဒီကောင်လေးတက်ထားလိုက်ပါနော်ဒီလို site နေမှာဆိုလို့ရှိရင်လည်းဖုန်းအားသွင်းခြင်းနဲ့ဒီအတောင်းလေးတော့ဝယ်ထားလိုက်မယ်ဆိုလို့ရှိရင် memory card site မှာအတောင်းလေးတက်ထားပြီးမီးဖွင့်မယ်ဒီကဒီအတောင်းအနဲ့ပဲအားသွင်းမယ်ဆိုလို့ရှိရင်ဖုန်းနေပါလေဖိုးခံရရင်တော့မှဒီကင်မရာလေးကနေရိုက်ကူးပေးထားတာဖြစ်တဲ့အတွက်ဖုန်းကတစ်ခါဖုန်းကိုပဲယူရမှာဒီအတောင်းလေးတော့ပဲသူကယူရမှာလေဟုတ်တယ်မလားဖုန်းပြုတ်ပြီးခိုးရမယ်ဆိုလို့ရှိရင်
ไอ้ตะกูไอ้ปอมเองกาทีมายายกูไปทาบิเนาะอะไรตะกูพั้นลุยามิดาวตะไรชิโอปอมมาเว้ยเนาะแต่มะเนาะอ้ามาตื้นจิงโซโลชินะดีกองเลโอบะตัดทาไลปะละปอกขวนน่ะดีอ่ะนี่ยกปองอกงยายกูไปทามาเนาะร็อกก็พั้นเมทามั้ยเมมโมรี่การ์ดเล็กเผ็ดไปเปลี่ยนจิยอมมั้ยสไปอาร์ทวินน้องเลยบะอาร์ทวินน้องนี่เลยอะต้องมีรู้ยาเลยกล้องบောက်เลยปาราဖြစ်တဲ့အတွက်အသုံးပြုလို့ရင်တော့အိမ်မှာဆိုလို့ရှိရင်လေလင်းမရနေပေါ့နော်လင်းမရနေပဲထားနော်ကိုဖုန်းကိုကိုညီမမင်းခလေးဖြစ်တဲ့အတွက်ပေါ့မင်းခလေးများပြောမယ်ကိုဖုန်းကိုကိုယောက်ကြာကန်ပြန်မကြိုက်ဘူးသူပါလို့ယူကြည့်သူကြည့်လာမကြည့်လာကိုကသိချင်တယ်ကိုဖုန်းကကန်ကြည့်လာမကြည့်လာကြည့်လာသိချင်တယ်ဒါလေးနဲ့အားသွင်းလာမယ်ပလက်ပေါက်ခွင်လာမယ်ကိုဖုန်းအားသွင်းလာမယ်ตัวกูไม่ติดเอาฟังอยู่จิกูลิฟต์ไปทีมีกูฟังลาไก่จิเมเลยだแม้กูอ่ะตูจิลาไม่จิลาดีอ่ะเมมโมรี่การ์ดแล้วเผ่าไปเปลี่ยนจิโลชิงตูง้าฟังลาไก่ลาไม่ไก่ลาดีอ่ะนี่ไม่มีเว้ยตูอ่ะดีอ่ะโชว์ชินตรงแม้ที่มาแคมเราปาราไม่ติดอูเลยหอดมั้ยล่ะกูเว้ยติดอ่ะดีแคมเราปาราปิ้วเป็ดจิมาเมียนอ่ะแคมเราสอตะเตเลยสปายชาร์จินตรงยาวเสียอ่ะ2,000จับป่ะยาวเสียอ่ะ2,000ดีไลฟ์ตัวจิเอหลูเว้ยติดมาไม่จิเอหลูดีอ่ะจ้าอ๋อไม่ติดอูยาวเสีย2,000จับกูจีนี่ไลฟ์ไปมาอัพเป็น2,000จับตีเนี่ยยามเลยพี่รู้สิฟงอาจ้วยหมดจูจูแล้วส่งยามเลยแกจ้ะเหรอยูโนอาจ้วยน้องเล่หวยยงเนี่ยอาจ้วยจูบาแล้วส่งยามเลยตะคู่เว่ยเนี่ยดูยามเลยพี่ฟงอาจ้วยยงเว่ยเนี่ยอาจ้วยยกถ่ายมาเนี่ยเสียไม่รู้တော့อูเนาะแฟนเนี่ยมีคนเนี่ยไม่มีบาเนี่ยเนาะปาเซ่เนี่ยมีคนเนี่ยไม่มีบาเนี่ยชูโตโตดิเนาะซอรี่ยาวจ้าสิล่ะไม่ใช่บาอูမကားရအောင်နော်ရောလိုက်မှာကလည်းမကားပြအောင်ချင်းလည်းမဆိုပြအောင်နော်ရောဈေးပဲကိုတာကက်ထားပြီးဈေးရောက်အောင်ပဲရောဈေးအဓိကထားရအောင်လေနော်ကဲ2,000ချက်ကို2,000အတိနဲ့ရပါမယ်ပြီးလို့ရှိရင်အာသွင်းကျိုးတစ်ချို့လည်းလက်ဆောင်ရပါမယ်အာသွင်းနှောင်းဝယ်ယူနေအာသွင်းကျိုးလည်းလက်ဆောင်ရမယ်ရောအာသွင်းယူမယ်အာသွင်းကျိုးဝယ်နေစရာလည်းမလိုတော့ဘူးရောဒီမှာမီစုနော် brand နဲ့အာသွင်းကျိုးလည်းလက်ဆောင်ပေးအောင်မယ်ဒါလေးကလည်း2,000တက်တာအောင်မယ်အရန်တက်တာပါရင်နော်အာသွင်းကျိုးလည်းဝယ်စရာမလိုတော့ဘူးလက်ဆောင်လည်းရမယ်ကဲဒီမှာနော်အရန်တန်တယ်နော်2,000အစီနဲ့ရမှာပါသူမြတ်ဟောဖြိုးကိုကိုဖြိုးဝေထွန်းနေတယ်ဟောဟောအပန်းဆက်ကြလေးမှယူလာကိုဟောကဲအခုကျိုးရတိုက်စီโยงอ่ะเอาเลยโยงไลฟ์ก็ลาจิเอลุยเนี่ยอเมยน่ะคิงๆเมๆปอบๆบาๆเว้ยซีเปียวเปียวชวนสกาเปียวเลยซียองเนี่ยมันตะคะเลยแย่ๆไลฟ์ลาแม้เนี่ยหนูล่ะยงใส่ซูบิเปลี่ยนพี่ก็เปียวด่าเปลี่ยนเปียวด่ายังใส่ไม่เปียวบ่าวยังใส่ซูมาตาเปลี่ยนเปียวด่าเว้ยชื่อตองตองมันเปียวอเมยน่ะเปียวชวนพี่ก็เนาะสะเซียนเนี่ยเว้ยชื่ออาเปียด่าတော့ตีขันมีนโกเรอาเปียโลเนาะอาเปียใส่โลเราขอจ่าล่ะนโกเรอาเปียโลเนาะမြစ်ကြီးနားပို့ပေးတယ်မြန်မာတနိုင်ငံလုံးအနှံ့ပို့ဆောင်ပေးတယ်ပစ္စည်းရောက်မှငွေရှင်စနစ်ပါငွေကြိုလဲစားလုံးဝမလိုပါဘူးရင်တို့အိမ်ရောက်ပို့လို့မရတဲ့မျိုးတွေဒါနော်ရင်တို့အိမ်ရောက်ပို့လို့မရတဲ့မျိုးတွေကိုဒါငွေကြိုလဲခိုင်းတာပါရှင်အိမ်ရောက်ပို့လို့ရတဲ့မျိုးတွေကောင်ပစ္စည်းရောက်ငွေရှင်စနစ်ပါနော်ဒါစွာနော်စွာဖြစ်သွားပြီခြေတော်ကောင်ပြီပြောတယ်တယောက်ပဲရောက်မိမယ်လို့ပြောရနော်စွာပါมาอยู่อ่ะกวยเจซุนายติมาเลยเนาะชีลาเมียต้องย่ามาเลยมั้ยชีลาอูย่าเลยเมใจหลอมเมไม่ชีอูเอาจ้าไม่ชีอูท่านเยอะเหรอชีเหรอเนาะชีเหรอไม่ชีอูล่ะบลูย่ามันไม่ดีหรอกเยอะหรอเนาะကျန်ကောင်းနဲ့38လမ်းနဲ့ပို့ပေးတယ်38လမ်းပို့ပေးပါတယ်ပို့ပေးပါရင်းကြီးလေးเนาะပို့ဆောင်က2000လောက်ပဲကြာတင်မယ်เนาะ2000လောက်ပဲကြာတင်မယ်38လမ်းဆို2000ပဲကြာမှာပို့ဆောင်ကပြည့်ရတဲ့ပူချောလာပူဝလာမဟုတ်လားပူချောလာရဲ့လားဟုတ်လားပူဝလာလို့ထင်တာပဲကိုကကိုတော့ကဲဟောက်ပြီးရန်ကောင်းဆိုလို့ရှိရင်မျိုးနယ်လိုက်ပို့ဆောင်ကလေးရှိပါတယ်နယ်ဆိုလို့ရှိရင်အိမ်ရောက်ပို့ပေးပါတယ်အိမ်ရောက်ပို့ကလေး3000ကျပ်ပဲယူပါတယ်ရှင်ပစ္စည်းရောက်မှငွေချစ်စနစ်ပါငွေကြိုလဲစက်လုံးဝမလိုပါဘူးเนาะအဲဒီတော့ပစ္စည်းနည်းနည်းလေးတန်ချိန်များတဲ့ဟာမျိုးလေးဆိုမှဒါငွေကြိုလဲထိုင်ပါတယ်ပြီးတော့အိမ်ရောက်ပို့လို့မရတဲ့ကျေးရွာဘက်တွေကိုဒါငွေကြိုလဲထိုင်ပါတယ်လောငွေကြိုလဲစရာလုံးဝမလိုပါဘူးကဲပစ္စည်းဟာကောင်းသလားပြေ
ในนี้ดาเว้ยจันนอเนาะตะคู่2คู่3คู่4คู่เว้ยจันนอเมจันนากองซูอ่ะดาเลยดาเลยอ่ะฟอนสแตนลีย์อลูมิเนียมสแตนลีย์เนาะอลูมิเนียมน้าเนี่ยเลิกทาราบาแล้วตันเนี่ยเลิกทาราไม่ห่อได้ด้วยตันเนี่ยเลิกทาราไม่ห่อได้ด้วยยูโนจาลาเนี่ยอะเมียตันจี้ตัดตัวมาให้เสิบปูนี่เสียไม่หลบพี่แล้วกองเนี่ยเลิกทาราไม่ห่อได้ด้วยพี่เมียคาမျိုးมาโจ้วมาให้เสิบปูนี่เสียไม่หลบเนาะပါရေးစားလေပါစေးမတော့မစားဘူးအမေချက်တွေနဲ့ထမင်းတွေဖြင်းနေပဲစားပြီးတော့ပုံပြောဝါလာရယ်နော်စေးစားပြီးတော့ချောလာတာမဖြစ်နိုင်ဘူးအမေချက်တွေနဲ့ထမင်းဖြင်းနေစားတော့ပြီးတော့ဝါလာရယ်ဆိုတော့ဖြစ်နိုင်ရင်သေချာရယ်နော်စားတော့ပြီးဝါလာနော်ကဲဒီမှာပါဒါလေးရတော့ဒီမှာအလူမီနီယမ်စတန်လေးဖြစ်ပါတယ်ဖုန်းတင်ပိုအတွက်စတန်လေးပြပေးမယ်နော်ဒီဖုန်းတင်ပိုအတွက်ဆိုလို့ရှိရင်ဒီလိုမျိုးလေးထောင်လိုက်တင်လို့ရှိရင်လည်းအဆင်ပြေတယ်ရုပ်ရှင်ကြည့်မယ်ဆိုလို့ရှိရင်ဒီလိုအလျားလိုက်ထောင်ကြည့်မယ် you know live stream မယ်နော် live stream မယ်အခုလိုမျိုး comment တွေဖတ်မယ် facebook သုံးမယ်ဆိုလို့ရှိရင်ဒီလိုလေးထောင်လို့ရမယ်အဲကိုကရုပ်ရှင်ကြည့်တော့မယ်ဆိုလို့လေးထောင်လိုက်ပေါ့နော်လုံးဝအဆင်ပြေတယ်နော်စတန်လေးပါပြီးတော့ဒီစတန်လေးကအလူမီနီယမ်သားနဲ့လုပ်ထားတာပါကော်သားနဲ့လုံးဝမဟုတ်ပါဘူးအလူမီနီယမ်သားနဲ့ပါနော်အလူမီနီယမ်သားနဲ့ဖြစ်တဲ့အတွက်ရွံ့လို့ကြာလာတဲ့အများတန်ကြီးတက်သွားမှလေစိတ်ပူစရာမလိုတလို့ကော်လည်းမဟုတ်တဲ့အတွက်ကျိုးသွားမှလေပါစိတ်ပူနေစရာလုံးဝမလိုဘူးပြီးလို့ရှိရင်သူ့ကိုသိမ်းဖို့အတွက်ဒီမှာအိတ်ကလေးလည်းတည်တံ့ပါပြီးသားအိတ်ကလေးနဲ့သိမ်းလိုက်ရုံပဲပြီးတော့သူ့ရဲ့ဘာများကပ်ပေါ်ပြီးခတ်ပြီးကောင်းသွားသေးလဲဆိုလို့ရှိရင်ဒီမှာကြည့်မလို့လောထောင်မယ်ဆိုလို့ရှင်ဒီအောက်မှာတွေ့လာဒီမြန်မာအပေါက်ကလေးချန်ပေးထားတယ်ရေတော့တချို့စတန်တွေဆိုရင်ထောင်လိုက်ရင်အောက်မှာအပိတ်တယ်အကြောက်လို့ရှင်ဖုန်းမတွေ့တဲ့ခါမှာကျိုးရင်းနဲ့အရန်ထောက်တယ်ဒီကောင်ဆိုအဲ့လိုမဖြစ်ဘူးဒီအပေါက်ကလေးနဲ့ရောအာသွင်းကျိုးကိုတက်လိုက်မယ်လောထောင်မယ်ဆိုရင်တော့မအာသွင်းကျိုးကမခောက်ဘူးနော်မခောက်ဘဲနဲ့အစင်ပြေပြေရောအာသွင်းလို့ရမယ်ဈေးနှောင်းလေးရဆိုလို့ရှင်လည်းရေတော့ဒီအလူမီနီယံသားကိုကော်တွေတန်နေတဲ့ရောင်းတဲ့စတန်စင်းလေးပါနဲ့ပဲရမယ်ရောင်းစင်းလေးကတော့ရေတော့8500ချက်ပါပထမကတည်းကဒီနေ့ live လေးမှာအားပေးမယ်ဆိုလို့ရှိရင်เนาะပြပြမယ်เนาะ9000ကျက်နဲ့ရမှာဖြစ်ပါတယ်ကဲရောတော့အပြည့်မှာ stand stand နဲ့ cost stand နဲ့ဝယ်မယ်ဆိုရင်တော့မှ4500 9000ပြေးမယ်လို့ဘူးကဲဒီမှာ aluminum stand ရမယ်ထည့်ဖို့ဆိုရင်အိတ်လည်းပါမယ် aluminum သားဖြစ်တဲ့အတွက်ကျိုးမာတယ်တန်ချီတက်မာတယ်စိတ်ပူနေစရာမလို့9000ကျက်နဲ့ရမယ်တစ်ယောက်ပဲရောင်းမိမှာပဲယူမယ်ဆိုလို့ရှိရင် phone stand ဆိုပြီးဖုန်းနံပါတ်လေးချန်ခဲ့ပြီပါ9000ကျက်ပဲကြာတင်မှာပါကျိုးမာတယ်တန်ချီတက်မာတယ်လုံးဝစိတ်ပူနေစရာမလိုဘူးเนาะ quality အရန်ကောင်းပါတယ်မနော်ကိုလည်းအရှမ်းလိုက်တယ်ပိမ့်မယ်ဆိုလို့ရှိရင်လည်းကိုခကြီးရဲ့ဘိုင်းတိုင်းနဲ့တဲဝါချင်တာမျိုးပဲဖြစ်ဖြစ်တင်းချင်တာပဲဖြစ်ဖြစ်တိမ့်မယ်ဆိုလို့ရှိရင်ဒီမှာသူ့အိတ်ကလေးနဲ့သူပိမ့်လိုက်ရုံပဲဈေးနှုန်းလေးက9000ကျက်နဲ့ရမှာဖြစ်ပါတယ်ရှင့်9000ကျက်ထဲပါကဲတန်းလေးကော်လေးရောင်းတဲ့ဈေးနည်းနည်းပဲရှိရယ်နော်အလူမီနီယံသားနဲ့လုပ်ထားတဲ့စတန်လေးပါရှင့်ကဲယူမယ်ဆိုလို့ရှိရင်ဖုန်းစတန်ဆိုပြီးမှတ်ပေးပါတစ်ယောက်ပဲရမယ်တစ်ခုပဲရောင်းမင်းမှာဖြစ်ပါတယ်ဖုန်းစတန်လေးပါโอเคจีนนี่ยามเลยဆိုလို့ရှင်ဈေးလည်းဟုတ်သွားပါရှင်ဈေးนี่တော့ဒီမှာမရပါဘူးเนาะဈေးလည်းမရအောင်မိတ်တယ်လည်းမရအောင်ငရုပ်သီးလည်းမရအောင်เนาะဒီမှာပစ္စည်းတွေအမှန်ကန်နေပဲရောင်းပါတယ်ဈေးนี่ยามเลยဆိုလို့ရှင်တော့ကိုတို့ဈေးလည်းသွားလိုက်ပါเนาะဈေးလည်းမှတော့ရပါမယ်ညို့လို့ဆိုင်နဲ့နီးရဆိုသုံးလောက်ဈေးနီးပါတယ်ရှင်အမှန်တော့ဈေးนี่ရပါလိမ့်မယ်เนาะအရင်မောနေတယ်เนาะငမိုက်တွေမတွင်းလာနေထွက်သွားပြတ်တော့အားမရှိဘူးသတော်မောနေတယ်အတန်လည်းဝင်နေပြီเนาะကျင်းလာမကျင်းလာသိကျင်လို့ရှိရင်အမှတ်39 53လမ်းအလေလမ်းပစွန်တော်မြို့နယ်ရန်ကုန်မြို့မှာဆိုင်အကြီးဖွင့်ထားပါတယ်ရှင်ဆိုင်ပစ္စည်းတွေလည်းမဟုတ်ပါဘူးလာခဲ့ပါဆိုင်ဖွင့်လာရင်နှစ်တရာလည်းမနည်းတော့ပါဘူးဆိုင်ကိုလည်းလာကြည့်လို့ရတယ်ပစ္စည်းအမျိုးအစားပေါင်းအများကြီးရှိတယ် live မှာပြရတဲ့ပစ္စည်းရဲ့ပြနောက်ထပ်ပစ္စည်းလည်းအများကြီးရှိပါတယ်ဖွင့်ချိန်တွေကတော့မနက်9:00နဲ့ည10:00အထိဆိုင်လေးဖွင့်ပါတယ်နော်နော်မနက်ကိုယ်တိုင်ညစနေကြီးဆိုင်ခွင့်ပါလေလာခဲ့ပါဆိုင်မျိုးလည်းဖိတ်ခေါ်ပါရဲ့ရှင်ဂျင်းနေမိတ်တယ်နေသိချင်တယ်ဆိုလို့ရှင်လာခဲ့ပါဂျင်းလာမိတ်တယ်လာသိရတာပေါ့နော်လာခဲ့ဖို့တော့ဖိတ်ခေါ်ပါလေမနက်ကိုယ်ကနေည10:00ကြီးဆိုင်ခွင့်ပါရဲ့ရှင်ဆိုင်ရလည်းပစ္စည်းတွေမဟုတ်ဘူးနော်ဆိုင်ကြီးဖွင့်ထားတာပါလာကြည့်ပါဖိတ်ခေါ်ပါလေပစ္စည်းတော်များဆိုဆော့တော့ပြတ်နေပြီညတို့မှဆရာကိုပြောရတယ်ဆရာအေးဆော့ပြတ်နေမှာဆော့ပြတ်နေမှာကိုယ့်ရဲ့ customer လည်းမေးနေပြီလေဟုတ်တယ်မလားအကြမ်းမလို့ပစ္စည်းတွေဆိုလို့ရှင်ဆော့တော့ပြတ်နေကြတယ်အမြန်အမှန်ကန်တွေကိုအားပေးကြတယ်တကယ်ကျေးဇူးအများကြီးတင်ပါရယ်နော်ဟုတ်ကဲ့ကိုရင်းမြစ်ဆိုအကောဖုန်းစတန်ယူမယ်ဖုန်းနဲ့မချန်နဲ့နော်ယူတော့အခုဖုန်းဆက်ပေးမယ်ဖုန်းကန်ပြီနော်ယူမယ်လိုက်ပြီအချိန်ကအမှန်ဆို55 65မိနစ်ပဲလို့ရတယ်ဒီ5မိနစ်ပြင်ပြီးပြီဒီ5မိနစ်ပြင်ဒီဈေးတွေလုံးဝမရတော့ဘူးအမရဲ့ live ကိုမျှော်နေတာဆိုင်ပြီးမျှော်နေလို့ရှိရင်ဒီ live mass online shopping ကို like and follow လေးလုပ်ထားလိုက်လေညွန် live winner နဲ့ကိုတန်းပြီးတိုးပြီးပဲကဲ discount တွေရပြီလက်ဆောင်တွေရပြီဟုတ်တယ်မလား
No, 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 line อ่ะอม้าเนี่ยตุยมาอม้าเนี่ยอม้าชื่อเฉยไลน์เนาะอม้าเนี่ยตุยมาวะเนาะอม้าไม่ชื่อเฉยไลน์เนาะอม้าเนี่ยไม่ตุยอ่ะอม้าชื่อเฉยไลน์แล้วฉะนั้นอม้าเนี่ยตุยมาทีนี้อโกยี้เปี่ยวตองมาลาวะสปีกเอาไว้วะจิสุไงติมาเลยเนาะไลฟ์ก็ยังมีอัพไปอ่ะส่วนแม้ไลฟ์ก็ปิสิยะลงไว้ปิสิกုံไว้อ้าเล่นอ้าหน่าอเวยะนี่ลาพี่แล้วอ่ะอัพไปอ่ะだใบแม้ยูโนไลฟ์มาเปียวไว้โหลจินะสปีกเอาเลยปิสิกုံมาတော့だใบแม้နောက်ထပ်ยูโนไซมาชื่อเฉยปิสิโอเวยวะတယ်တကယ်จิสุไงติมายูโนအဲ့ဒါကိုပြောချင်တာဆိုင်မှာကရုပ်ပစ္စည်းကုန်တာလည်းမြန်တယ် live card ပစ္စည်းဆိုကုန်တာပုံမြန်တယ်အဲကြတော့ဆိုင်ကိုလာခဲ့မှုတက်ဖိတ်ခေါ်တယ်ဆိုတော့နောက်ထပ်ပစ္စည်းအများကြီးထရှိတယ်ညို့ live မှာမရောင်းတဲ့ပစ္စည်းဆိုလည်းရှိတယ်အဲကြောင့်ဆိုင်ကိုလာခဲ့ပါဆိုင်မှာကိုလိုချင်တဲ့ပစ္စည်းတွေရှိလို့ရှင်ဝယ်သွားလို့ရတာပေါ့နော်အဲ့အကိုဆိုလို့ရှိရင်ညို့သူလိုချင်တာ speaker တစ်မျိုးဟမ်ဘာမှ600ဟမ်ဖရန်ဟောင်းမရောင်းဟမ်အော်ဟုတ်ကဲ့နော်သူတို့ကျင်းလား speaker တစ်မျိုးရောက်ဟိုဒီရောက်တော့သူနောက်ထပ် speaker တစ်မျိုးတော့သူကြိုက်ပြီးဝယ်သွားတယ်အဲ့လိုမျိုးပါဆိုင်ကိုလာခဲ့ဖို့ဖိတ်ခေါ်တယ်ဆိုအဲ့ဒါကိုပြောချင်တာဆိုင်မှာနောက်ထပ်ပစ္စည်းအများကြီးထရှိပါသေးဆိုင်ကိုလည်းလာခဲ့ဖို့တော့ဖိတ်ခေါ်ပါရနော်အဲ့ဒီကိုဆိုရင် live ကနေတွေ့ပြီးလာတာပါဒါပေမဲ့ live ကပစ္စည်းတွေကုန်သွားတယ်အဲ့တော့ sorry ပါကလာချင်တဲ့လူတွေလာခဲ့ပါညောရှိရချင်ညောနဲ့တွေ့ပါမယ်ညောမရှိရချင်တော့မတွေ့ဘူးပေါ့နော်အဲ့ညောရှိလို့ဆိုပြီးဈေးတော့မလျှော့ခိုင်းနဲ့ပေါ့နော်အဲ့ဒါပြောတော့ညောနဲ့လျှော့ပေးလို့မရဘူးနော်ညောဒီမှာအများကြီးထပ်လျှော့ပေးထားတယ်နော် live မှာညောအများကြီးဈေးလျှော့ပေးတယ်နော်ကဲဟုတ်ပြီ phone study ကโซอ่ะบาเคบาบีแกดีมาดีแน่မျိုးပဲจันတော့มั้ยสายเอามาคอมมาปิสิอเป่เว้ยอกูรออกองกองมีแน่မျိုးပဲจันတော့มั้ยเนาะแน่မျိုးอ่ะแล้วตะမျိုးตะหยอดสีไปย่ามาซะ2หยอดไปย่าတော့มั้ยอิงอู้เนี่ยหนูไปอิงย่าတော့มั้ยเนาะแกดาเต็งดิสแทโซอ่ะบาเต็งมาบีဒီ5မိနစ်တွေမှာအပင်းမှလာဒီလိုမျိုး promotion ဆေးနဲ့လည်းရမယ်လက်ဆောင်လည်းရမှာဖြစ်ပါတယ်ဒီ5မိနစ်ပြည့်သွားပြီ live ပြီးတော့မှ messenger မှာလာမှာမျိုးဖုန်းဆက်ပြီးမှလာမျိုးဆိုလို့ရှင်ဒီဈေးလုံးဝမရတော့ပါဘူးပြီးတော့ဒီလက်ဆောင်တွေလည်းလုံးဝမရတော့ပါဘူးရှင် you know ရခင် page မှာရောင်းတဲ့ဈေး site မှာရောင်းတဲ့ဈေးတွေပဲဝယ်လို့ရပါတော့မယ် live က short ဈေးတွေလက်ဆောင်တွေလုံးဝမရပါဘူး live က short ဈေးဆိုတော့ live နဲ့ချိန်2နာရီအတွင်းလေးပဲပေးတာပါနော်အဲ့ကြောင့်လို့ you know ရဲ့ mass online shopping page လေးကို like and follow လေးလုပ်ပေးထားပါရှင်။အဲ့ဒါ live trainer နဲ့ tag me ကိုရဲ့ note မှာပေါ်တာပေါ့နော်။အဲ့ကြောင့် like and follow လေးလုပ်ပေးထားပါ။ဒီပတ်ကို3ရက် live trainer လေးပါရဲ့။တနင်္လာအင်္ဂါဗုဒ္ဓဟူ3ရက်ညနေ9:00နာရီကနေပြီးတော့4နာရီအထိ live လေးလွှင့်ပေးပါရဲ့ရှင်။စောင့်ကြည့်ပြီးမဟုတ်တယ်လေ။ဖိတ်ခေါ်ပါရဲ။အဲ့3ရက်ပဲ sale shop ပေးရနော်။3ရက်မှာမှ1ရက်ကို2နာရီပဲ sale shop ပေးတာ။အဲ့ကြောင့်မို့ like and follow လေးလုပ်ထားနော်။ကိုတန်တန်လေးနဲ့ရအောင်လို့แกฮอบีดาลีก็တော့บาลีเลยสุดတော့มามีล่ะบาลีแหละตีล่ะจิจิไลน์เนาะกูมาเลยป่ะเนาะดาတော့ you know I'm mask เลย I'm mask ก็บาลีဆိုရင် you know ခยีตั้วไอ้คามาตะชู่ extra guy ပုံมาတော့ပေးတယ်ตะชู่ guy ကြောင့်လည်းမပေးဘူးလင်းပုံมาတော့ပေးတယ်ထင်တယ်လင်းပုံมาဆိုရင်တော့ပေးရเนาะလင်းပုံมาဆိုလို့ရှိရင်တော့ပေးတယ်เนาะဒီကောင်လေးဆိုလို့ရှိရင် I'm mask လေးပါဒါပေါ့ရပါ95% 90% cotton น่ะ 90% ဒါလေးอ่ะဆိုလို့ရှိရင် cotton น่ะ you know 90 cotton น่ะเนาะ cotton น่ะ 90% နဲ့လုတ်ပေးထားဆိုတော့ cotton နဲ့ရှိတဲ့အတွက် you know လောင်းဟာအသာအစ်ဆက်ညညောပဲเนาะလောင်းဟာ share ပဲဒီမှာဒီ cotton น่ะ 90% နဲ့လုတ်ထားတယ်ပြီးလို့ရှိရင် तू อ่ะဒီမှာဒါဘာလေးပါနေရလဲဆိုလို့ရှိရင်ဒါ bluetooth set ကလေး bluetooth set ကလေးပါလဲပြီး speaker box ကနှစ်ဖက်ပါလဲဒီဘက်မှာတစ်ဖက်ကဲဒီဘက်မှာတစ်ဖက်ကဲနှစ်ဖက်ပါတယ်ရုံးတို့ဒီမှာเนาะညာဘက်အိတ်တော့မယ်ဆိုလို့ရှိရင်နှစ်ချက်ကြီးတက်ပြီးတော့ phone နဲ့ drive me တစ်ချင်းလားထောင်ပြီးအိတ်တက်တဲ့လူတွေ Facebook မှာအားလုံးလည်းမြင်ပါပါမနဲ့ဆိုလို့ရှိရင်တက်လိုက်ပြီးတော့送သွားတာရရှိတယ်မီးလောင်ပြီး送သွားတာရရှိတယ်
အဲ့လိုမျိုးပေါ့နော်ဒီကောင်လေးရဆိုလို့ရှိရင်သူ့ရဲ့ဒီ i mask လေးမှာ bluetooth set လေးလဲပါတာဖြစ်တဲ့အတွက်ကျွန်တော်ညာဘက်လေးဆိုလို့ရှိရင်အလင်းအားနဲ့ပေါ့နော်မျက်လုံးကဒီလိုမျိုးပဲ့ပြီးတော့မှအမှောင်ထဲမှာအိတ်တက်တဲ့လူတွေအတွက်ဆိုလို့ရှိရင်ဒီ i mask လေးကလောကအဆင်ပြေတယ်ပြီးလို့ရှိရင် public နဲ့ခရီးသွားတဲ့လူတွေကျွန်တော် express car နဲ့ခရီးသွားတဲ့လူတွေလိန်နဲ့ခရီးသွားတဲ့လူတွေဆိုလို့ရှိရင်လူအများနဲ့သွားရတယ် express car တချို့ဆိုလို့ရှိရင်ဟိုကားပေါ်မှာမီးမပိတ်ဘူးဒါပေမဲ့ကိုကမီးအမှောင်ချမှာအိတ်တက်တဲ့လူတွေအတွက်ဆိုလို့ရှိရင်ဒီ mask လေးကလောကမရှိမဖြစ်လိုအပ်တယ်ပြီးလိန်ပေါ်မှာဆိုလို့ရှိရင်လည်းမီးမပိတ်တာရရှိတယ်အကြလို့ရှိရင်ကိုကနဲ့ကိုဒီ i mask လေးရှိရင်အဆင်ပြေတယ်ဟုတ်တယ်မလားပြီးတော့ bluetooth set ကလေးလည်းပါဖြစ်တယ်ဒီ speaker နှစ်ဖက်အပေါက်ကနေသချင်းနားထောင်လို့ရတယ်သချင်းနားလည်းအကျယ်ကြီးထွက်တာမဟုတ်ဘူးသချင်းနားညင်းကြီးနဲ့ကျွန်တော်ညာအိတ်တက်ချိန်မှာနားထောင်ဆိုတော့သချင်းနားညင်းကြီးနဲ့ပဲဖွင့်ပြရဖြစ်တဲ့အတွက်လောကကိုညာအိတ်ခံသချင်းနားထောင်နဲ့အိတ်ချိန်နဲ့ဆိုလို့ရှိရင်လောကအဆင်ပြေတယ်နော်လုံးဝနားထောင်လို့ရမယ်ကျွန်တော်ညာဘက်အိတ်တက်ခါမျိုးဆိုလို့ရှိရင်လက်ချက်ကြီးတက်ပြီးအိတ်မယ်ဆိုလို့ရှိရင်မထက်ကြငါဓာတ်လိုက်ပြီးများရှော့နေမလားနော်မီးများလာနေလားဓာတ်ပဲလိုက်မလားလုံးဝစိတ်ကူနေစရာမလိုတော့ဘူးသူ့ရဲ့ဒီစပီကာနှစ်ဖက်လေးနဲ့ချင်းနားထောင်လို့ရမယ်တက်မယ်ဆိုရင်တော့တက်လိုက်မယ်ဆိုရင်ညဘာမှမမြင်ရတော့ကွန်မန့်တွေမမြင်ရတော့အဲ့ချိန်မှာမန့်နေနိုင်မမန့်နေနော်ခဏလေးတက်လိုက်အောင်မယ်နော်ဒီလိုမျိုးလေးတက်လိုက်မယ်ဆိုလို့ရှိရင်လုံးဝကိုယ့်မျက်လုံးမှာပိတ်ပြီးသားလေးဖြစ်သွားနိုင်မယ်နော်ပြီးပြီဆိုလို့ရှိရင်ယူလို့ဒီမှာဘလူးတူးချိတ်ဆက်ပြီးတော့ဒီဆက်ကလေးကနေယူလို့တချင်းနေလားဟောင်းလို့ရမယ်ပွင့်တာပိတ်တာဒီအောင်ယူလို့ရမယ်အတန်တိုးလျှော့လို့ရမယ်ပြီးလို့ရှိရင်လက်ချက်နှစ်ဖက်ကဒီနေရာနဲ့ဒီနေရာမှာပါတာဖြစ်တဲ့အတွက်ယူလို့နားနဲ့လည်းလုံးဝကွက်ကြည့်နေရမှာကြာရဲ့တချင်းနားလည်းညီညီလေးပဲထွက်တာဖြစ်တဲ့အတွက်ယူလို့အိတ်တဲ့ခါမှာတချင်းနားထောင်ပြီးအိတ်တဲ့လူတွေအတွက်ဆိုလို့ရှိရင်အဆင်ပြေတယ်ပြီးလို့ရှိရင်ကော်တန်သားနဲ့လုပ်ထားဖြစ်တဲ့လုံးဝအသားလည်းလုံးဝအိဆက်နေရောယူလို့ပြန်လျှော့ခြင်းနဲ့ဆိုလို့ရှိရင်လည်းယူလို့အဆင်ပြေရနော်ဒီမှာဒီစက်ကလေးကိုဖွင့်လိုက်ပါဖွင့်လိုက်မယ်ဆိုလို့ရှိရင်ဒီစက်ကလေးကိုလည်းတခုထုတ်ပြီးလျှော့လို့ရမယ်အားသွင်းမယ်ဆိုလို့ရှိရင်လည်းဒီမှာနော်အားသွင်းဖို့အတွက်ဒီထဲမှာထည့်ပေးထားရယ်နော်အားသွင်းဖို့အတွက်အားလည်းသွင်းလို့ရမယ်95% cotton သားနဲ့လုပ်ပေးထားတာပါဒါလေးမှယူချင်တယ်ဆိုလို့ရှိရင်နော် eye mask လို့ပြီးတော့မှန်ပြီပါနော် eye mask ဆိုပြီးတော့ဖုန်းနံပါတ်လေးခြံခဲ့ပေးပါရောင်စင်းလေးရတော့ယူတို့ဒီကောင်လေးရဲ့ရောင်စင်းလေးကဒီကောင်လေးရောင်စင်းလေးကဟမ်ောင်းရှိတာဘယ်လောက်နေမလဲဟောင်းရှိတာဘယ်လောက်နေမလဲမတွေ့ဘူးနော်ဟောင်းရှိတာမချစ်မစ်အိုင်မက်18000ကျပ်ပါနော်ရောင်စင်းလေးက18000ကျပ်ပါရှင်18000ကျပ်ကိုဒီ live လေးမှာအားပေးမယ်ဆိုလို့ရှိရင်နော်ဒီလို12000ကျပ်နဲ့ရမှာဖြစ်တဲ့အပြင်ဟောဒီကအားသွင်းကြိုးတကြိုးလက်ဆောင်ရမှာဖြစ်ပါတယ်မီဆူအားတညတို့လည်းဆောင်ရပါမယ်နော်ဒီကောင်လေးရောင်စရ18000ကျပ်ပါ18000ကျပ်ကိုဒီနေ့ live လေးမှာအားပေးမယ်ဆိုလို့ရှိရင်ယူနိုရရှိမယ်စရင်တော့12000ကျပ်ပါရှင်12000ကျပ်အပြင်ကိုမှဒီမှာနော်ဖုန်းအားတညတို့လည်းဆောင်ရပါမယ် eye mask လေးပါကဲ18000ဆိုတော့6000ကျပ်တာမယ်ပြီးလို့ရှိရင်ဖုန်းအားတညတို့လည်းဆောင်ရမီဆူရက်ပေးမှာနော်ယူမယ်ဆိုလို့ရှိရင်တော့ eye mask ဆိုပြီးမှန်နေပါ live လေးကခဏနေကြလို့ရှိရင်ပြီးပါတော့မယ် live လေးပြီးသွားဆိုလို့ရှိရင်ဒီစင်းနဲ့ဒီလက်ဆောင်နဲ့လုံးဝမရတော့ပါဘူးနော် feel feel လေးရေမင်္ဂလာပါမတွေ့ရကြပြီလောင်းတိုင်းလို့စီးပါလောင်းမှမနေဘူးဆိုလို့ရှိရင် feel feel ကမမဝင်အဲ့ဒါရောဒီအလုပ်ကိုစရောက်ပြီးတော့ live စတွင်ကလေးသူတို့ညကအမကန်ထိုင်แชร์ပြီးအမကန်ထိုင်စကားပြောတဲ့နေ့ကလုံးဝမမမီရေသူတို့ညကိုနော်မင်္ဂလာပါမတွေ့ရကြပြီနော်လောင်းတိုင်းလို့စီးပါကိုယ့်ရဲ့အမကန်နဲ့အကောင်တော့မမမီရေကိုလိုက်ကိုလာပြီးတော့နဆနာဘီမွေနောင်းနဲ့တွေ့ကောင်းလို့မှတ်မိရယ်နော်ကဲဟာပြီးဒါနောက်ဆုံးလေးရတော့ရမိတ်ဆက်ပြီးမှလေဒါကားဘက်ကက်လေးပါနော်ဒါဘယ်လိုမျိုးလဲဆိုရင်ကားဖုန်းစတန်လေးပါကားပေါ်မှာအသုံးပြုမှုတဲ့ဖုန်းစတန်ဒီတချို့ဖုန်းစတန်နေဆိုလို့ရှင်ကော်ရီနဲ့လောက်ထားတယ်ကျိုးအားမှာစိတ်ပူရတယ်ပြီးတော့ဘာဖြစ်လဲကားရဲ့မှန်မှာဆုတ်ခွက်နဲ့အသုံးပြုရတယ်ဖုန်းစတန်နေအဲ့ကြောင့်အဲ့ဆုတ်ခွက်အားသာမကားအောင်ဆိုလို့ရှင်နေအရန်ပူတယ်အဲ့ဆုတ်ခွက်ကကွာပြီးတော့ပြုတ်ကြမယ်ဖုန်းစတန်ပြုတ်ကြမယ်ကျိုးမယ်ဖုန်းတွေထိခိုက်တာဖြစ်တယ်ဒီဖုန်းစတန်ကကြာအဲ့လိုမဟုတ်ဘူး quality လုံးဝအကောင်စားတဲ့လာတယ်အသုံးပြုမယ်ဆိုလို့ရှင်ဒီနောက်က plastic လေးကိုခွာခွာပြီးဆိုဒီမှာကတ်တာလေးပါတယ်အဲ့ဒါလေး dashboard ပေါ်မှာရင်းလို့တင်လိုက်ရုံပဲကတ်လိုက်ရုံပဲလုံးဝကွက်တီးကတ်နေမယ်ပြီးရင်ဒီမှာဒီတန်းလေးပါတော့လားဒီတန်းလေးပါပြီဒီစာလေးကဘာလို့ထည့်ပေးထားရလဲဆိုလို့ရှင်ဟုတ်ကဲ့ဘလို့မှာယူရမလဲဆိုလို့ရှင်မှာယူချင်တာလေးကိုဖုန်းနံပါတ်လေးခြံခဲ့ပေးပါဒီဟာလေးမှာယူချင်တာဆိုလို့ရှင်เนาะ i mask ဆိုပြီးတော့ဖုန်းနံပါတ်လေးခြံခဲ့ပေးပါ e y e i m a s k mask ညလုံးကတ်တဲ့ဟာညလုံးကတ်တဲ့မျက်မှန်အဲ့ဘာလို့မျိုးပေါ့เนาะ i mask ဆိုပြီးဖုန်းနံပါတ်လေးခြံခဲ့ပေးပါဒါလေးယူမယ်ဆိုလို့ရှင်เนาะ car stand ဆိုပြီးဖုန်းနံပါတ်လေးပဲခြံခဲ့ပြီเนาะကဲဒီမှာကားဘာလို့ထည့်ပေးထားတာလဲဒီစတန်လေးကဘာလဲဆိုလို့ရှင်ကားရဲ့ဖုန်းနံပါတ်
ကားပါမှာရင်းလို့ကတ်မယ်ဆိုလို့ရှင်ဒီဟာလေးကိုအောက်ကနေခွာမယ်ကား dashboard ပေါ်မှာတက်မယ်ဒီနေရာမှာကိုယ့်ရဲ့ဖုန်းနံပါတ် 09 ပါလားပေါ့နော် 09 ဆိုပြီးတော့ dash လေးနဲ့ကိုယ့်ရဲ့ဖုန်းနံပါတ်ကလေးဒီနေရာမှာအစင်လိုက်ကလေးလို့ကတ်ခဲ့မယ်ဆိုလို့ရှင်ကိုကကားပိတ်ပြီးရက်ခဲ့တာတော့၎င်းပေါ့နော်အဲ့လိုမျိုးလေးရှိရဆိုလို့ရှင်ဒီကနေဖုန်းလေးနံပါတ်လေးမြင်ပြီးတော့အဲ့လိုကိုယ့်စီဖုန်းဆက်လို့ရတယ် you know ဟို plastic ဟိုဆာရွက်ပေါ်မှာဘောပင်နဲ့ရေးနေရရအစင်မပြေဘူးလို့ဟုတ်တယ်မလားညာဘက်ဆိုလို့ရှင်ညာဘက်ဆိုလို့ရှိရင်အိမ်ဘောပင်နဲ့ရေးထားတဲ့ဟာလည်းမှိန်နေဖတ်မရရှိဒါဆိုလို့ရှိရင်နီယွန်ကာလာလေးနဲ့လုပ်ပေးထားတာဖြစ်တဲ့အတွက်ညာဘက်ကကားပိတ်ရက်မိထားဆိုလို့ရှိရင်တော့မကိုယ့်ရဲ့ဖုန်းနံပါတ်ကိုလင်းလင်းထင်းထင်းလေးမြင်ရပြီးတော့ကိုယ့်စီဖုန်းအလွယ်တကူဆက်သွယ်ပေးလို့ရတယ်ဒီကားထဲမှာပဲเนาะပြီးလို့ရှိရင်ဖုန်းထောင်မယ်ဆိုလို့ရှိရင်ဒီမှာကြည့်ဒါလေးကိုဒီလိုလေးလှန်လိုက်လှန်ပြီးပြီဆိုလို့ရှိရင်ဖုန်းကိုဒီလိုမျိုးလေးထောင်မလားအဆင်ပြေတယ်ပြီးလို့ရှိရင်ဒီလိုပဲเนาะထောင်မလားဒီလိုရုံးဆိုကားရဲ့တက်စီဆရာရဲ့ကောင်များဆိုလို့ရှိရင်လေGPS ထောက်ရင်းလို့လည်း GPS ထောက်ပြီးသွားရတယ်လမ်းမတည်ဘူးဆိုလို့ရှိရင်ဖုန်းနဲ့ GPS ထောက်ရပြီလေနော်ဖုန်းနဲ့ GPS ထောက်ရတယ်ရှာရဖုန်းဆက်ကောင်းအောင်မရှိမဖြစ်လိုအပ်တယ်တချို့ဖုန်းဆက်တွေဆိုလို့ရှိရင်ကော်ရီနဲ့လုပ်ထားတယ်ပြီးတော့ဆုပ်ခွက်တွေနဲ့ကားရဲ့မှန်မှာကတ်ရတယ်ကြာလာရဲ့များဖုန်းရဲ့ weight ကဲနော်ဖုန်းရဲ့ weight ဆိုတာရှိရပြီးနေရအလင်းရောင်နေရောင်ကြီးတန်းဆိုတာရှိရအဲ့ဒါနေရအရန်ပြင်းတဲ့ခါမှာဆုပ်ခွက်ကကွာကြတာရှိရပြီးဖုန်း weight ကအရန်လေးလေဆိုလို့ရှိရင်နော်ဖုန်း weight အရန်လေးရဆိုလို့ရှိရင်အစမ်းရပြုတ်ကြတာရတို့မျိုးရှိရဖုန်းလဲနားရစတန်လဲနားဒါဆိုလို့ရှိရင်ဒီအော့ဂတ်စတစ်ကာလေးခွာပြီး dashboard ပေါ်မှာကတ်လိုက်ရုံပဲပြီးရင်ဒီမှာကိုယ့်ရဲ့ဖုန်းနံပါတ်လဲဒီမှာကတ်ဖို့အတွက်နေရရောဒီ neon ကာလိုင်းလောက်ထားတဲ့နံပါတ်ကလေးတွေအကုန်ပါမယ်เนาะပြီးလို့ရှိရင်ဖုန်းထောင်မယ်ဆိုလို့ရှိရင်ဒီမှာဒီလိုမျိုးလေးထောင်လိုက်လဲထောင်လို့အဆင်ပြေတယ်ဒီလိုမျိုးလေးအလျားလိုက်လဲထောင်ဖို့အတွက်လုံးဝအဆင်ပြေတယ်ပြီးလို့ရှိရင်အာသွင်းကျိုးတွေရှုပ်ရှက်ခတ်မနေအောင်အာသွင်းကျိုးတွေထဲဖို့အတွက်နေရလေးလဲပါပြီးသားဈေးနှုန်းလေးပြောပြပေးပါမယ်တစ်ခုပဲရောင်းပေးပါပါရှင်တစ်ခုပဲရောင်းပေးပါပါเนาะဒီလိုလဲထောင်လို့ရပါမယ်เนาะဒီလိုလဲထောင်လို့ရပါမယ်ပြီးရင်ဟောဒီလိုလဲထောင်လို့ရပါမယ်ကဲဈေးနှုန်းလေးရုပ်ပြပေးမယ်เนาะ IMAX လေးယူမယ်เนาะဖုန်းနဲ့မချန်ခဲ့ပေးတယ်ဟုတ်ကဲ့ရုံးလို့ဖုန်းလေးဆက်ပေးပါမယ်เนาะဖုန်းလေးတစ်ချက်တော့ကင်ပေးပါကဲရုံးရဲ့ live လေးကတော့5မိနစ်စွန်းနေပါပြီအမှန်တော့ရုံး5မိနစ်မစွန်းဘူး2နာရီအထိဆိုရင်ရုံးရက်တယ်ဒါပေမဲ့အခုစောင့်ပေးမယ်เนาะဒီဈေးလေးနဲ့ရောင်းဆောင်ပေးပါမယ်။ကဲဟုတ်ပြီ။ဒါလေးကတော့ထောက်ပဲ့ဈေးရှောင်းမှာဖြစ်ပါရဲ့ရှင်။ရောင်းဈေးက15000ကျပ်ချက်ပါ။ဒီနေ့ live မှာအားပေးမယ်ဆိုလို့ရှိရင် 9500 နဲ့ရမှာပါ။ကဲ။ကျွန်တော်ကော်ရီနဲ့လောက်ထားတယ်စတန်နော်။ကားစတန်ဈေးနီးပါးနဲ့ရမယ်။ဒီအရန်ကောင်းတဲ့ဟာတစ်ခါမှဈေးကိုအဲ့လောက်ကြီးမလျှော့ပေးဘူး။ဒီနေ့လျှော့ပါပြီ။ကားစတန်လေးပါ။ကားစတန်ဆိုရင်အရန် quality ကောင်းတဲ့ဟာလေးပါဒီမှာနော်။သူ့ရဲ့တစ်စိတ်လေး။ရှာကြည့်နော်။ရှာကြည့်လို့ရတယ်။ကဲယူမယ်ဆိုလို့ရှိရင်ဖုန်းနံပါတ်ချန်ခဲ့ပြီ15000 9500နဲ့ရောင်းပေးမှာထောက်မဲ့လျှော့ပြီနော်ကဲဒီမှာကြည့်ဒီဟာလေးကိုခွာမယ်ကားရဲ့ dashboard ပေါ်မှာဒီလိုမျိုးလေးကတ်လိုက်မယ်ပြီးရင်ကိုယ့်ရဲ့ဒီမှာဖုန်းနံပါတ်ပေးထားတယ်နော်ဒီဖုန်းနံပါတ်ကလေးကို09ဘလောက်ပေါ့နော်အဲ့ဒါလေးအကောင်လုံး neon color လေးနဲ့လုပ်ပေးထားရင်ညဘက်တွေပဲဖြစ်နေဘက်တွေပဲဖြစ်ဖြစ်ကားပဲ့ရထားမိရင်ကိုယ့်ရဲ့ဒီဖုန်းနံပါတ်ကလေးကိုကြည့်ပြီးအလွယ်တကူဆက်လို့ရမယ်ကိုယ့်စီကိုနော်ညဘက်ဆိုလို့ရှိရင် neon color လေးလောက်ထားပြီးတဲ့ဖုန်းနံပါတ်ကိုအလွယ်တကူနော်ဖုန်းနံပါတ်ကိုအလွယ်တကူကြည့်ပြီးညာဘက်ဆိုလို့ရှိရင်ဆက်လို့ရမယ်ဒီလိုလေးနော်နီယွန်ကာလာနဲ့ဆိုအဆင်ပြေတယ်ဖုန်းထောင်မယ်ဆိုလို့ရှိရင်လည်းဒီလိုမျိုးထောင်လိုက်ပဲထောင်ထောင်ဒီလိုမျိုးအလျားလိုက်လည်းထောင်ထောင်လုံးဝအဆင်ပြေတယ်ဒါလေးကိုလှန်ပေးထားလိုက်နော်ကားစတန်လေးဖြစ်တဲ့အတွက်သူ့ရဲ့စတန်ပုံစံလေးကိုကားပုံစံလေးလုပ်ပေးထားတယ်နော်ပြီးရင်ဖုန်းအားသွင်းကြိုးတွေပါရှုပ်ရှက်ခတ်မယ်နော်ဖုန်းအားသွင်းကြိုးချိတ်ဖို့အတွက်ဒီမှာနေရာလေးတွေစီစမ်းထည့်ပေးပြီးကြနော်ဈေးနှုန်းလေးကထောက်မဲ့ဈေးနဲ့ရပါမယ်9500ကျပ်နဲ့ရပါမယ်15000ကျပ်ကို9500နဲ့ရမှာပါယူမယ်ဆိုလို့ရှိရင်ကားစတန်ဆိုရင်ဖုန်းနံပါတ်ချန်ခဲ့ပြီပါเนาะตะหยอกไปยอมไปมา15000ยอมน่ะ quality เนาะบาละ15000ดันเนี่ย quality อะยันเนี่ยโนเนาะยูโนกอรีตันนี่เนี่ยลุกทาได้โหซ้อขั่วจีเนี่ยก้านมันกัดไปตองมาได้ quality เนี่ยลงมาไม่ถูกเนาะဖုန်းရဲ့ weight ကြောင့်ပြုတ်ကျမှာရေစိတ်ပူစရာမလိုဘူးနေရန်ပြင်းတော့ဆော့ဖွက်မကောင်းတော့ပဲကွာကျမှာရေစိတ်ပူနေစရာမလို stand နေကျိုးမှာလည်းမပူရတော့ဖုန်းနဲ့ထိကိုက်မှာလည်းမပူရတော့เนาะဖုန်းနဲ့မကတ်ဖို့ရဆအကုန်ပါရယ်เนาะ okay you know ဖုန်းဆက်ပေးမယ်ဖုန်းလေးကင်ပြီเนาะ young life ရဲ့ဒီဟာနဲ့ဆိုပြီးပါပြီစီလက်ကုန်ပါပြီဘာမှလည်းရှိတော့ပါအောင်เนาะဒီနေ့အကောင်လုံးအားပေးကြရတော့တကယ်ကျေးဇူးအများကြီးတင်ပါတယ်ရှိရှိသမျှအကောင်ကုန်ပါပဲဘာမှအောင်မရှိတော့တာပါဟုတ်ကဲ့ရှင်ဟောပါတယ်ကဲဖုန်းဆက်ပေးမယ်ကိုင်းမင်းနော်ရောင်းလိုက်ကရက်လိုက်ပြီးဆို
န်နဲ့ဒီစေးတွေလုံးဝမရတော့ဘူးเนาะကျွန်တော် operator ရဲ့လုံးဝဒီစေးနဲ့မရောင်းမေးတော့ဘူးเนาะကျွန်တော် live ကဒီဘက်က pause ဆိုပြီးဖြစ်တာနဲ့ဟိုဘက်ကနေ finish ဆိုပြီးနှိပ်လိုက်ပြီးဆိုတာနဲ့ post ရောက်သွားပြီးဆိုတာနဲ့ကိုဒီစေးနဲ့လုံးဝမရတော့ပါဘူးเนาะ5 3 5 6 7 8ဖြည်းဖြည်းပြောလိုက်ပါတော့မမဖြည်းဖြည်းပဲပြောတာမြန်နေလို့လားเย็นนี่ลูกล่ะๆ sorry ว่ะแกคุณน่ะ IMAX มาแล้วอกูไอ้ IMAX เนี่ยดีมาเนาะยูโนโหอ่ะไอ้คลิปแล้วป่ะเนาะพอคลิปตัวนี้เราตั้งขึ้นเนี่ยဆိုလို့ရှင်เนี่ยลွယ်แค่ใต้แค่เสียไม่รู้ดีล่ะဒီ IMAX เนี่ยโตไอ้คลิปเนี่ยยูโนโหลเล่แท้ပြီးတော့โหลเล่ตั้งหน้าลงได้เนาะဒီมาไม่อยากล่ะพี่อ่ะ IMAX ล่ะ IMAX กับล่ะ2000ပြောอัพยูโนโหลละ2000อ่ะ2000อัพยูโนโหลอ่ะไอ้แมสเลมาแล้วกูอ่ะไอ้คลิปอ่ะแล้วส่งยามเลยเนาะไอ้คลิปอ่ะปาพี่ตาเนาะรู้ရှင်อัพเลมโบได้ USB จูเลยแล้วปาบามั้ยก๊าซแล้วส่งบ่าวเลยก๊าซแล้วส่งบ่าวก๊าซ1,000ตองช็อตไปหา1,900 9,000เนี่ยช็อตไปหาแล้วส่งบ่าวเนาะลาซีเนี่ยเลยยงอตันมาเข้ามาสุดอ่อๆพี่เปียวเนี่ยยงอตันเลยเพิ่นๆเนี่ยเจ๊ๆได้ตีเลยกูอ่ะกูเลยตีเลยအဲ့မဲ့တိခိုက်မီနားထောင်ပေးပါလို့နော်တိခိုက်မီနားထောင်ပေးရတဲ့ကျေးဇူးများကြီးတင်ပါတယ် live ပြီးတဲ့အချိန်ကိုတိခိုက်မီနားထောင်ပြီးတော့အပိတ်ကြားကြတဲ့ customer တိုင်းကိုကျေးဇူးများကြီးတင်ပါတယ်ညွန် live စတော့ကတော့ဒီချိန်မှာပစ္စည်းကအပြည့်ပဲအခုတော့ပစ္စည်းကအကုန်ပဲဘာမှမရှိတော့ဘူးနော်ပါယူရတဲ့အကိုတွေအမတွေအကုန်ကျေးဇူးများကြီးတင်ပါတယ်6,000နဲ့ tablet ကစားအပိတ်ကြရတဲ့တော့တကယ်ကျေးဇူးအများကြီးတင်ပါ tablet ကိုနှလုံးမယောင်ပေးမယ်ပြောနှလုံးလုံးဝယ်သွားတယ်လည်းကျေးဇူးတင်ပါတယ်ရှင့်ဒီတော့ပျော်ကြီးပျော်နော်အများကြီးရောင်းလိုက်အရန်ပျော်ပါတယ်အပိကြတယ်ကျေးဇူးများတယ်ဒီမှာ live နဲ့လာကြတော့မေ့နေပြီတောင်ထင်တာ live နဲ့လာကြတော့ပေးတဲ့ဟာကြီးပေးတယ်လေမပေးရဟာရစေးအများကြီး short ပေးထားမှလို့မပေးရနော်ပေးတဲ့ဟာကြီးလည်းပေးပါတယ်လက်ဆောင်မပေးဘဲနေတာမဟုတ်ဘူးနော်ပေးတဲ့ဟာကြီးထည့်ပေးတယ် short တဲ့ဟာကြီး short ပေးရတချို့ကဆို short လဲ short ပေးရလက်ဆောင်လည်းပေးရလည်းပါတယ်နော်ပစ္စည်းတစ်ခုနဲ့တစ်ခုကမတူလို့နော်ဒါဆောင်ထည့်ပေးရဆိုပေးရဆိုရင်ခိုင်းထည့်ပြောပေးရနော်ဒါဆိုးအောင်ပါရောင်းမိတာပစ္စည်းသိမ်းနေတာဟုတ်ကဲ့ပါအပေးတော့ကိုယ်ကျေစုအများကြီးတယ်တကယ်ကျေစုများကြီးတယ်ကိုယ်အများကြီးအပေးထားရုံးသိရကျေစုများကြီးတယ်မှာနော်နောက်မေးနေလဲလာပြီးတော့အပေးကြပါဦးလို့ဟိုဒါလေးက Android ဂျိုးလေးเนาะယွန်းပြောခြင်းတယ်เนาะဒီလက်ဆောင်ပေးမဲ့ဟာလေးက Android ဂျိုးလေးတွေပါဟို iPhone နဲ့ Type C တမားဆိုလို့ရှိရင်တခြား brand တွေကယွန်းထည့်ပေးမယ်เนาะဒီအလုံးလေးတွေကမရဘူးဒီအလုံးလေးက Android ဂျိုးပဲလာလို့เนาะဟို iPhone တမားနဲ့ Type C တမားကိုတော့ယွန်းတခြား brand တွေကထည့်ပေးပါမယ်เนาะအသွင်းကျိုးကတော့လက်ဆောင်ပါတဲ့ဟာကိုယွန်းအကုန်လုံးထည့်ပေးမယ်ဒါပေမဲ့ brand လေးပဲပေါ့ပါမယ်ဒီပုံလိုက်ယွန်းမှားထားတဲ့ဟာက Android ဂျိုးလေးဖြစ်နေလို့เนาะမီဆူလေးက Android ပဲရမယ်เนาะဒါဆိုအောင်နော်ဆိုတော့ဒီ IMAX လေးဆိုအောင်ပါဟာဘယ်ဟာလေးဝယ်ထားလဲလက်ဆောင်ပါတဲ့ဟာဘယ်နှမျိုးလဲဆိုတာပုံမူတီဗီကိုထည့်ပေးပါမယ်เนาะ
ကျွန်တော်ပို့ပြီးတော့ထည့်ပေးပါဝင်မရှိလို့ပါကျွန်တော်လည်းဒီမှာဝန်တန်းရမယ်ဆိုတာလေကျွန်တော်လုံးချင်တဲ့ဘောနဲ့လုံးပေးလို့မရလို့ပါနောက်ဒီမှာဈေးတွေအရဆိုလည်းအများကြီးရှော့ပေးထားပါတယ်ဒီနေ့ဆိုရင်အားလုံးအသိပဲเนาะကျွန်တော် page ထဲမှာဝင်ကြည့်လို့ရတယ်ဒီဈေးတွေနဲ့ page ထဲမှာဘလို့မှမရတဲ့ဈေးတွေနဲ့ကျွန်တော်ရှော့ပေးထားတာเนาะ your life အခုပြီးပြီဆိုရင်ဒီဈေးတွေလုံးဝမရတော့ပါဘူးဒီလက်ဆောင်တွေလုံးဝမပေးတော့ပါဘူးเนาะအဲ့ဒါချုပ်ပြောထားပါတယ်မှားချင်တယ်ဆိုလို့ရှိရင်ကျွန်တော် page မှာတင်တဲ့ဈေးဆိုင်မှာရောင်းတဲ့ဈေးတွေပဲဝယ်လို့ရပါတော့မယ်ဒီဈေးတွေဒီလက်ဆောင်တွေလုံးဝမရတော့ပါဘူးเนาะသူများဒါဈာဆိုးပါဘူးအောင်ဆောက်ကနိုင်ပါတယ်ကနာတော့ဒီနေ့ရောင်းနေရသမျှပစ္စည်းအကုန်ပါပဲ။ကျေးဇူးတင်ပါတယ်အကိုရေဒီကကျေးဇူးများတင်ပါတယ်နော်အများကြီးအပေးဝါအတွက်ဒီကကျေးဇူးအများကြီးတင်ပါတယ်နော်။ဒီကဒီနေ့အကုန်လုံးကျေးဇူးတင်ပါတယ်။ကဲဒီနေ့ရောင်းခဲ့သမျှပစ္စည်းလေးတွေအကုန်ပါအကုန်လုံးဆိုးအောင်ပါဆက်စားရောင်းခြင်းတော့စပွဲပေါ်မှာပစ္စည်းရတော့အပြည့်ပဲ။ဒါပေမဲ့ပြီးလဲပြီးရောစပွဲပေါ်မှာပါမှမကြံတော့အကုန်ဆိုးအောင်ပါကဲအကုန်လုံးအကောင်တော့ပါယူပါဘာဘာဘာကားကားဟိုလေပန်းဝဲနေပန်းထောင်ပန်းထောင်ပန်းပါပဲရေအကောကကားစတန်ရေနောက်တစ်ခုကဘာလဲမျက်မှန်ဟာဝဲရမယ်ကားရင်ကားရင်ဝဲထုတ်ဆက်ကြနော်၃မျိုးမှထားတာနော်ကျွန်တော်ပို့ပေးပါမယ်ကဲဒီနေ့ဒီဖုန်းစတန်လေးအလူမီနီယံဖုန်းစတန်လေးအပေးပါကြတယ်ကျေးဇူးများကြီးတင်ပါတယ်ကားရင်ဝေးထုတ်ဆက်နှစ်ခုအပေးတယ်ကျေးဇူးများကြီးတင်ပါတယ်ဆက်ဖီရင်လာတစ်ခုအပေးတယ်ကျေးဇူးများကြီးတင်ပါတယ်ဒီကားစတန်လေးတစ်ခုအပေးတယ်ကျေးဇူးများကြီးတင်ပါတယ်ရှစ်ပြီးတော့ eye mask လေးတစ်ခုအပေးတယ်ကျေးဇူးများကြီးတင်ပါတယ်ပြီးတော့ဒီမှာနော်ဒါလေး headphone တစ်ခုအပေးတယ်ကျေးဇူးအများကြီးတင်ပါတယ်ရှစ်ပြီးတော့ဒီမှာစပိုင်လေးကမျက်မှန်တစ်လက်နှစ်လက်လာပြီးအပေးတယ်ကျေးဇူးအများကြီးတင်ပါတယ်နော်ပြီးလို့ရှိရင်ဒီမှာစပိုင်ချာဂျာတစ်ခုအားပေးတယ်ကျေးဇူးတင်ပါတယ်ပါဝါဘက်ကောပါဝါဘက်ဒီတစ်လုံးရောင်းထွက်တယ်ကျေးဇူးအများကြီးတင်ပါတယ်ရှင့်ပြီးတော့ဟောဒီခုနလမစိုက်တဲ့ plan 6000နဲ့နှလုံးရောင်းရတဲ့ကျေးဇူးအများကြီးတင်ပါတယ်ရှင့်ပြီးတော့ဟောဒီ9000နဲ့ shop ပေးတဲ့ဟာတွေရောင်းထွက်တယ်ကျေးဇူးတင်ပါတယ်ပြီးတော့ socket ရောင်းထွက်တယ်ကျေးဇူးတင်ပါတယ်ရှင့်ကဲပစ္စည်းအကုန်လုံးဒီနေ့အများကြီးရောင်းရတဲ့အတွက်အားလုံးကျေးဇူးအများကြီးတင်ပါတယ်ရောကြီးကြီး share ကြတာမလိုတာဘူးเนาะYV share ပေးကြတယ် YV လည်းအားပေးကြတယ်အတွက်တကယ်ကျေးဇူးများကြီးတင်ပါတယ်မနက်ပြန်ည9:00နာရီမှာရုပ်ပစ္စည်းတစ်ကလေးပြောလကောက်ဈေးနှုန်းတစ်သေးတော့လကောက်နဲ့เนาะ live တွေမှာလက်ဆောင်တွေ short ဈေးတွေနဲ့ပြန်လာခဲ့ပါအောင်မယ်မနက်ပြန်9:00နာရီမှာပြန်ဆောင်ခြင်းပါတယ်เนาะဒီနေ့လောင်းနေမယ်နှုတ်ဆက်လိုက်ပါတယ်ပိုင်ပါဟောဟုတ်ကဲ့ရှင်